မေကွန်မေပါရှိသေးလားမသိဘူးမေကွန်နေရှိစမ်းကွန်နာမေကွန်အများတော့မပြတ်လိုက်ဘူးမေကွန်မေမရှိသေးရမိုက်ပေးလိုက်ပါဦးနားမယ်ဟုတ်တယ်သူကတိန်နှုတ်တယ်ဆိုတာဒီလိုပါตัวไต่นึกตึงตะมุ๊กที่เราขอเนาะตวยอ่ะไต่นึกอ่ะจริงอาจารย์ก็เต็งตะมุ๊กได้คามาตัวตะมุ๊กแม่ณามาเต็งอะฮ้องตะคู่ชี้แค่ดีชื่อตอนอกตะมุ๊กได้เต็งนี่ไม่อ๋องตัวพอเต็งอะฮ้องตะคู่อปอมานอกเต็งตะลงแทบไปตะมุ๊กขึ้นไม่ชื่ออูตะมุ๊กรู้จริงอะฮ้องเต็งก็บ่มาผิดปูอะติตะมุ๊กได้เต็งก็ไม่อ๋องเป็ดตัวอ่ะอะนั้นจังมิมิตะมุ๊กได้เต็งออนเซชั่นได้ด้วยจังออกมาเต็งชี้แค่ดีชื่อตอဆိုอยู่จังเนี่ยเต็งเปลี่ยนนึกไปละအဲ့ဘာလို့လဲဆိုတော့မြန်မာနိုင်ငံမှာသာသနာထွန်းကားခဲ့တဲ့နိုင်ငံဆိုတော့လေဟိုဘယ်နေရာမှာတင်ရှိတယ်မရှိတယ်မသိနိုင်တော့ဘူးပေါ့အဲကြောင့်တင်ရှိနိုင်ခဲ့ပဲဆိုတော့တန်တရားစိတ်ကလေးနဲ့နှုတ်ကြတာပေါ့နော်တင်တော့အဲကြောင့်တင်အရင်နှုတ်ရတယ်နှုတ်ပြီးခါမှာသမုတ်ရတယ်နောက်တစ်ခုတည်ကျင်တာကဒါဘယ်လိုဟိုရေတိန်ဆိုရင်ဒီဘယ်လိုနားလဲထားတာဟိုရေထဲမှာပေါ့ပဋိတ္တရာမှာဒေါစကမှာじゃရေတိန်ရှိတယ်ဒါပေမဲ့တော့ရှိုးကြီးထဲမှာဆိုတော့ရေပုံမှာပေါ့အခုဟိုကုန်းပေါ်မှာရောရေမရှိတဲ့နေရာမှာရောရေတိန်ဖြစ်နေတယ်ตัวยีเต็งก็ตัวที่โลตบาวะยีเนี่ยဖြစ်ရမယ်ตัวမြင်းแท้มาช้างแท้มาตมุฏฐราแท้มาနောက်ไอ๋ပေါ့ตบาวะไอ๋လူတူးတဲ့ไอ๋မဟုတ်ရအောင်ตบาวะအတိုင်းဖြစ်နေတဲ့ฉู่ပေါ့เนาะအဲ့လိုไอ๋ကြီးနေဆိုရင်ยีเต็งလုတ်လို့ရတယ်အဲ့ยีကအ ਨੇ ဆုံးဥစဉ်လို့စာထဲမှာပါတာကဒီသင်းပိုင်ဝတ်ထားတယ်ပေါ့เนาะသင်းပိုင်ဒူအောက်ကိုလက်ချစ်သိရှိတယ်အဲ့ဒီသင်းပိုင်အဖျားကလေးဆိုလောက်အောင်ยีနဲ့ရမယ်လို့ဆိုတာပေါ့အဲ့တော့ဥစဉ်ဆိုရင်တိတ်တော့မများတော့တွားကြောကြောလောက်တော့ရှိမှာတယ်เนาะအဲ့လောက်ยีရှိတယ်ဆိုရင်ยีเต็งလုတ်လို့ရပြီဒါยีရှိရမယ်ပမာဏပေါ့ရေတင်လုပ်လို့ရတဲ့ရေသည်နံပါတ်1ကတဘာဝအင်းအိုင်ချောင်းဖြစ်ရမယ်เนาะတဘာဝဖြစ်ရမယ်နောက်ရေရဲ့အနက်သည်တထွားကြွကြွလောက်နဲ့ရမယ်ပေါ့เนาะတပေးလောက်ပေါ့အဲ့လောက်အနည်းဆုံးပေါ့အဲ့လောက်နဲ့ရမယ်အဲနောက်တစ်ခါဦးဇင်းတို့ဘာလဲဆိုတော့ဒီရေသည်မိုးလေးလာရှိရမယ်နောက်တစ်ခုကเนาะနည်းနည်းလေးခဏလေးရှိလို့မရအောင်လေးလာတိတိရှိရမယ်အဲ့ဒီ၃ချက်ညီတယ်ဆိုရင်ရေတင်လုပ်လို့ရပြီရင်တော့လို့ရပြီဆိုတာကန်ဆောင်လို့ရပြီလို့ပြောတာအစာအုပ်ရှိရှိမရှိရှိတန်ဃာတော်တွေကရေထဲမှာဆင်းပြီးတော့ကန်ဆောင်ရင်လည်းရပြီနော်ဒီတိုင်းမတက်ရက်ပြီးတော့ရမ်းခိုင်လည်းရတယ်ဖောင်တဲ့ရမ်းခိုင်လည်းရတယ်အစာအုပ်ဆောက်လိုက်လည်းရတယ်အဲ့တော့အစာအုပ်ကတိမ်မဟုတ်ဘူးဒီရေကရေပဲသူတိမ်ပဲရေကိုယ်တိုင်ကတိမ်ဖြစ်နေတာ तू ကနော်ရေကိုယ်တိုင်ကတိမ်ဖြစ်နေတာအဲ့တော့တဘာဝဖြစ်ရမယ်ရေသည်ခုနကဒီရှစ်သလုံးလောက်နှိပါပေါ့နော်နဲ့ရမယ်နောက်မိုးလေးလာရှိရမယ်ဒီသုံးချက်ညင်ရေသည်ဖြစ်သွားပြီအဲ့မှာတန်ဃာတော်တွေကန်ဆောင်လွယ်အောင်ဆိုပြီးတော့အစာအုပ်ဆောက်ကြတာလေအဲ့တော့ရေထဲမှာဆောက်တဲ့အစာအုပ်ဖြစ်တော့ဒီစာအုပ်ကိုလည်းရေသိင်းလို့ခေါ်လိုက်တာတကယ်သိင်းကအစာအုပ်မဟုတ်ဘူးရေပဲအဲ့တော့ဒီကရေနေအောင်ဆိုပြီးတော့ twin 2လိုက်တယ်နောက်ဘောင်းဆယ်ပလိုက်တယ်ဟိုဆယ်ကန်ကြီးနေရှိတယ်လေဒီဆယ်ကန်တွေကရေသိင်းလို့မရဘူးဆယ်ကန်တွေကျတော့ तू ကတဘာဝမဟုတ်ဘူး तू ပိတ်ပလိုက်လို့ရေနေတာအဲ့ပိတ်ပလိုက်တော့ရေနေတာဖြစ်တဲ့ကြောင့် तू ကဆယ်မပြုတ်ဘူးရေကန်ရေသိင်းမလုံးလို့မရတော့ဘူးနော်အဲ့တဘာဝဖြစ်ရမှာရေသိင်းကยืนรอก่อนอาจารย์อุราคุณเตียะณัฐตรงอ่ะရှင်ดาริพุทธราบายาสุตะปุโลงเต็งตะมุกเลยอ่ะสออู้จ่ารอไล่มาจองสอนไม่ได้หรอกครับอาจารย์ตัวนี่เลยญาติโยมမျိုးတစ်မျိုးလုံးကိုတိမ်သမုတ်ခဲ့တယ်အဲ့တော့နောက်လူကတိမ်သမုတ်ခြင်းနဲ့ဆိုရင်အဲ့ဒီမူလတိမ်ကိုနှုတ်ပလိုက်ရမှာဖြတ်ပလိုက်ရမှာအဲ့တော့ကမ္မဝါစာဖတ်ပြီးတော့နှုတ်ပလိုက်အဲ့ဆိုရင်တစ်မျိုးလုံးကျွတ်သွားပြီအကုန်လုံးသူကတစ်မျိုးလုံးကိုလိုက်နှုတ်ကြမလို့တနည်းအားမှာကမ္မဝါစာဖတ်လိုက်တာနဲ့တိမ်သခိုးလုံးကပြတ်သွားတယ်သူကဥပမာဆိုရပါတော့ဒီအစာအုပ်တစ်ခုလုံးကတိမ်ပဲဒါဥစဉ်ကဒီနေရာနဲ့ကမ္မဝါစာဖတ်လိုက်တစ်ခုလုံးပြတ်သွားတယ်သူကအဲ့တော့နေရာအနှံ့လိုက်နှုတ်ကြမလို့ပေါ့အခုမြန်မာနိုင်ငံမှာနေသားအကောင်လုံးအကွက်လေးအကွက်လေးတွေလိုက်ဆွဲပြီးနှုတ်ကြတွေးပူးလိုက်မယ်လေအဲ့ဒီအကွက်လေးလိုက်ဆွဲရဲဆိုတာကဘယ်နေရာမှာတင်ရှိမှမသိလို့နေရာထောင်းစင်အောင်လိုက်နှုတ်နေတာ
ဟိုအရှိမရှိတာလားအနောက်မှာရှိတာလားအလဲမှာရှိတာလားမသိဘူးမသိတော့ချစ်သမီးနေရအကုန်လိုက်ပတ်နှုတ်နေတာအကင်းတိတိကျကျတိခဲ့တယ်ဆိုရင်တနေရာမှာနှုတ်လိုက်ပြီးသွားပြီကိုကျွတ်သွားပြီနော်အဲ့လိုမျိုးအဲ့တော့ရာသီကျော်မှာဆိုရင်အခုကြောင်းနိုင်တွေဆောက်ထားတယ်ပေါ့ဆိုတော့သူတို့တိမ်အသစ်တစ်လုံးသမုတ်တယ်ဆိုလို့ရှိရင်အရင်မူလတိမ်ဟောင်းကိုကမ္ဘာသားနဲ့နှုတ်ပလိုက်ရမယ်မနှုတ်ဘဲနဲ့သမုတ်ရင်အဲ့တိမ်မအောင်တော့ဘူးအဲကြောင့်နောက်သွားပြင်းတော့အကြောင်းဒီနေ့မြန်မာဆရာတော်ကြီးတွေကတော့တိမ်သမုတ်ရင်တိမ်နှုတ်တာအရင်လုပ်ပါတယ်နော်အဲ့လိုပါကောင်းခဏခဏနှုတ်ဒီပူကောင်းတယ်ပြောမဟုတ်ပါဘူးခဏခဏနှုတ်ကောင်းတယ်မဟုတ်ပါဘူး तू ကဒီလိုပါခုနကပြောသလိုလေဒီဘယ်နေရာမှာတိမ်ရှိမဲမသိလို့ तू ကနှုတ်ရတာအဲ့တော့တိမ်နှုတ်တဲ့အင်္ဂါအများကြီးမရှိပါဘူး तू ကတိမ်နှုတ်မယ်လို့နှလုံးသွင်းရမယ်နောက်တစ်ခါကမ္ဘာစာကိုထိုင်ကတိုင်းပြေအောင်ဖတ်ရမယ်ပင်တိမ်မူလတိမ်အဟောင်းပေါ်မှာလည်းကမ္ဘာသာဖတ်တဲ့ရဟန်းရှိနေရမယ်ဆိုတော့ကမ္ဘာဖတ်တဲ့ပုဂ္ဂိုလ်ကမူလတိမ်နေရာမှာမရှိဘူးတခြားနေရာရောက်နေလဲဆိုရင်အဲ့တိမ်ရမကျွတ်ဘူးအဲ့တော့တိမ်ပေါ်မှာအဲ့ဒီယဟန်နေမိသားဖြစ်နေရမယ်နော်အဲ့ဒီကမ္ဘာဖတ်တဲ့ယဟန်ဒီတိမ်အဟောင်းပေါ်မှာရှိရမယ်ပေကမ္ဘာတယ်လည်းပြရမယ်တိမ်နှုတ်မယ်လို့လည်းနှလုံးသွင်းရမယ်အဲ့ဆိုအဲ့တိမ်ကျွတ်သွားကုန်အဲ့တော့အဲ့ဒီကမ္ဘာဖတ်တဲ့ယဟန်ဒီသူအောက်မှာတိမ်ရှိတာသူလည်းမသိဘူးမသိတော့ဟိုနေရာသွားနှုတ်ဒီနေရာသွားနှုတ်တာပေါ့အကြောင်းသူကနေရာမကြင်ရအောင်အကွက်တွေ၆ဆွဲပလိုက်တယ်အကွက်တွေအများကြီးဆွဲပလိုက်တယ်အကွက်စတဲ့တော့အမျိုးမျိုးရှိတာပေါ့နော်တချို့ကဟိုညောင်ဆောင်ကွက်ဆိုပြီးတော့ဟို6ပေ3ပေလို့ဆွဲတဲ့အကွက်တွေလည်းရှိတယ်။နှစ်ပေပတ်လည်းအကွက်တွေလည်းရှိတယ်ပေါ့ဆွဲကြတယ်ဘလို့ပဲဆွဲဆွဲနေရာအနှက်တနေရာမှမကြက်အောင်ပေါ့အကုန်လိုက်ပြီးတော့ကမ္ဘာ6ဖက်ပလိုက်တယ်။တမင်းမြေပြင်တစ်ခုလုံးကိုအကုန်လုံးကမ္ဘာလိုက်ဖက်ပလိုက်တစ်ခုလုံးမကြက်အဲ့ဒါဆိုလုံးဝရှင်းသွားတာပေါ့ဥပမာဒီဘကိုးမှာကလျာဏီတိန်ဆိုတာရှိတယ်နော်အရင်တုန်းကအခုချိန်နေလည်းရှိပါတယ်ဟိုတီဟိုရဟန်းတော်တွေလာပြီးသမုတ်သွားတဲ့တိန်တမဲစီဒီမင်းနဲ့ထက်တုန်းကယနေ့ချိန်ကြီးရှိတယ်ကလျာဏီတိန်ဆိုတာအဲ့ဒီကလျာဏီတိမ်သမုံတော့ဆိုရင်တိမ်နှုတ်တာကအကွက်မဆွဲဘူးသူကဘယ်လိုလဲဆိုတော့သူကပေ40ဆိုပါဆိုနော်ပေ40ဆိုလို့ရှိရင်သူကဒီဂွင်းသူက7ပေပတ်လဲ7ပေပတ်လဲအကွက်တွေဆွဲပလိုက်တယ်သူကအဲ7ပေပတ်လဲ7ပေပတ်လဲအကွက်မှာတန်ခါးတွေအကုန်လုံးဝိုင်းစုပြီးတော့နှုတ်ပြီးနောက်7ပေပတ်လဲထွက်ရွှေ့နှုတ်ပြီးနောက်7ပေပတ်လဲထွက်ရွှေ့အဲ့တော့7ပေတခု7ပေတစု7ပေလိုက်နှုတ်တာသူကတိတိလေးမလုံးတော့ဘူးပေါ့အဲ့လိုမျိုးရှိတယ်အဲ့တိမ်နှုတ်နေရတော့မျိုးစုံရှိတယ်ဥပမာငါးဌာနနှုတ်နေကိုထာနာနှုတ်နီးငါထာနာဆိုတာကအလဲမအရင်နှုတ်ပင်ဒေါင်လေးတောင်းလိုက်နှုတ်ပြီးသွားပြီဒါဆိုရင်လည်းမကြံတော့ဘူးပေါ့နော်အလဲမတစ်ချက်နှုတ်လိုက်တယ်ဒေါင်လေးတောင်းမှနှုတ်လိုက်တယ်ဆိုရင်ဒါပြီးသွားပြီမနေမှမကြံတော့ဘူးတချို့ကလည်း9နေရအရက်ချက်မျက်နှာရဲ့အလဲတနေရ9နေရနှုတ်ကြတယ်ဒါဆိုလည်းပြီးသွားတာပဲအခုစလုံးပြန်သွားပြင်ဒီမဟာဝိသရောင်ဆရာတို့ကြီးတို့နှုတ်တဲ့နီးစနစ်ကတော့ရေမောင်တန်းနီးခေါ်တယ်မတ်တဲ့ရက်တန်းစီပြီးနှုတ်တဲ့နီးအဲ့ဒါရေမောင်တန်းနီးလို့ခေါ်တယ်အဲ့တော့အပားစီသူကတန်းစီလိုက်တယ်ပင်ကမွာသာဖတ်တယ်ပြီးပြီဆိုရင်နောက်တလန်းရှိဦးတလန်းထက်တူကမ္ဘာသာဖတ်တလန်းချက်တူကမ္ဘာသာဖတ်အဲ့လိုနှုတ်တာအဲ့ဒါရေမောင်တန်းနီးလို့ခေါ်တာအဲ့ဒါတော့နည်းနည်းတတ်တာလည်းမြန်တယ်ပေါ့အစားနေရတော့နည်းနည်းနေတယ်ကြားတယ်ခုနကနေရတော့တန်ခါမြန်မြန်နဲ့နှုတ်လိုက်ပြီးသွားပြီဘလောက်ကြဲကြဲတန်ခါအများကြီးတန်းစီပလိုက်တယ်သူကပြင်အကုန်လုံးကမ္ဘာသာဖတ်အကုန်လုံးကမ္ဘာသာဖတ်ပြီးတလန်းချက်တူသွားလိုက်ပြီးသွားပြီဆိုတော့ဆိုလိုတာကတော့တိမ်နှုတ်တယ်ဆိုတာဟိုအောက်မှာတိမ်အဟောင်းရှိခဲ့သည်ရှိတော့ဆိုရွေးချက်နှုတ်တာအဲကြောင့်ဘယ်နေရာမှာရှိမှမသိတဲ့တော့ကြောင့်နေရာအားလုံးတစ်ခုမကြဲကိုလိုက်နှုတ်လိုက်တဲ့သဘောအဲ့လိုမျိုးပါတန်ကြီးနေဆိုရင်တန်ကများတော့အခုစောစောကဆရာချင်းပြပြောတို့လည်းတော့တလန်းတလန်းတို့တော့ပို့ပြီးတော့မြန်တာမြန်တယ်မြန်တယ်တိန်အကဲကြီးခဲ့တယ်ဆိုတော့တန်ကများများနဲ့နှုတ်တဲ့နီးစနစ်ကမြန်တယ်တန်ကများများနဲ့တန်းစီလိုက်ပြီးတလန်းတိုးသွားပြီးနှုတ်မြန်တယ်မြန်တယ်ကိုယ်ကပုံပေါ်မှာရေတန်းလုံးလို့ရတာအော်မရအောင်သူကခုနတဘာဝရေရှိမှနော်ချောင်းမှာမြင့်မှာချောင်းမှာဆိုလို့ချင်းသူတို့ဖောင်တို့သင်းမောတို့နဲ့ရမ်းခံလို့ရတယ်အာရေသိမ့်ပဲသူကရေသိမ့်ရဲ့သဘောတရားကယဟန်ခံတဲ့ဒီတန်ဃာတွေစုနေတယ်ပေါ့ရေထဲမှာအဲယဟန်နေရဲ့ဒီ15ပေပတ်လဲပေါ့ခမန်းကြီးပေါ့နော်သူကရေတကြလို့ခေါ်တယ်သူကလမ်းရဲ့အဲတန်ဃာတွေကနေအစွန်ဆုံးတယဟန်ကရေတကြလှမ်းပတ်လိုက်အဲ့ဒီတပတ်ပတ်လဲဟာတိမ့်ပဲသူကတခြားတန်ဃာအဲ့ဒီထဲလုံးဝဝင်ခွင့်မရှိဘူးဘာဥပမာဖောင်တဲ့ယဟန်နေကန်ဆောင်တယ်မြစ်ထဲမှာဆင်းသွားတယ်ဖောင်တဲ့ယဟန်နေစုပြီးတော့ယဟန်ခံတယ်အဲ့ဒါအဲ့ဖောင်ရဲ့15ပေပတ်လဲအဝန်းကျင်ကိုဘယ်ယဟန်မှဝင်ခွင့်မရှိဘူးအဲ့စံကားပဲပတ်လိုက်တိမ်မဲ့သူကဒီမြစ်တစ်ခုလုံးတိမ်မဟုတ်ဘူးသူကမြစ်တစ်ခုလုံးတိမ်မဟုတ်ဘူးကန်ဆောင်နေတဲ့ယဟန်ရဲ့15ပေပတ်ပဲလဲဟာတိမ်အဲ့ပတ်ပဲလဲကိုဘယ်ယဟန်မှမဝင်စေရအောင်အဲ့လိုမျိုးဘာသာသူကယဟန်ခံနေတဲ့ယဟန်ရဲ့ရေတကြလို့အသက်မဲ့တစားတဲ့ကရေတကြကိုခံမန်းကြီးကတော့15ပေပတ်လဲပေါ့အဲ့15ပေပတ်လဲဟာတိမ်မဲ့တချို့ကလည်းဟိုရေပတ်မှတိမ်ထင်ပြီးတော့တချို့ကရေပတ်ကြတာရေပတ်စရာမလိုပါဘူးသူကခံမန်းကြီး15ပေပတ်လဲလောက်ဆိုရင်ဒါတိမ်ဖြစ်သွားပြီအဲ့ဒါရေနမိတ်လို့ခေါ်တယ်။ရေသိမ့်မဟုတ်ဘူး။ရေသိမ့်နဲ့ရေနမိတ်မတူ။ရေသိမ့်ဆိုတာကရေသည်အော်တိုမက်တစ်သိမ့်ဖြစ်နေတာ။ကမ္ဘာသာဖတ်စရာမလိုဘူး။ကုန်းသိမ့်ကြလို့ချင်းခုနကဒကမကြီးပြောတာကကုန်းသိမ့်။ကုန်းသိမ့်မှာသိမ့်သမုတ်တဲ့အခါမှာသူကနမိတ်ထားတာ။နမိတ်ဆိုတာကအမှတ်သားပေါ့။အ
အမတ်သားမှာကြောက်တယ်အမတ်သားထားလို့လည်းရတယ်ရေတွင်းတူးပြီးတော့အမတ်သားထားလို့လည်းရတယ်အဲ့ဒါကိုပြောတာဟိုအဲ့ဒါတိမ်မဟုတ်ဘူးနမိတ်ဟိုကတိမ်ရေကြတော့တိမ်တွင်းကြတော့နမိတ်မတူတူပါဘူးတော့ဘယ်ရှင်သမမုတ်ရညတကောင်လုပ်တယ်ဆိုတာဒီလိုပါညသမုတ်တယ်ဆိုတာကရဟန်းအသွားလာနဲအောင်နဲတဲ့ရှင်ကိုစောက်တာဘာတော့ဟုတ်တယ်ဖြစ်သွားဖြစ်လာနဲတောင်စောက်တာနေကိမကြတော့ကားသွားကားလာတွေများတယ်လူသွားလူလာများတယ်အဲ့ဆိုရင်အဲ့ကားတွေမှာရဟန်းတွေပါခဲ့ရင်တိမ်သမုတ်လို့မရအောင်ဘာတော့ဒီဥစ္စလို့ဒီရွာမှာတိမ်သမုတ်တယ်ဆိုရင်အဲ့ဒီရွာထဲကိုဘယ်ရဟန်းမှဝင်ခွင့်မရှိဘူးအငယ်တိမ်သမုတ်နေတဲ့အချိန်ရဟန်းတစ်ပါးဝင်လာရင်အဲ့တိမ်ပြတ်သွားအောင်အဲကြောင့်ဥစ္စလို့အဆောင်ထားရတယ်မိသက်တို့ရဲတို့ခေါ်ပြီးတော့လူကြီးတွေနဲ့ခိတ်တွေမှာအားလုံးမှာစောက်မိထားရတယ်အဲ့တော့ရဟန်းတွေရောက်လာပြီဆိုတော့ရှင်ဒီရွာမှာတင်သမုတ်နေတဲ့အတွက်ကြောင့်အရှင်များတို့မဝင်ပါနဲ့အော်ခဏဆောင့်ပေးပါဆောင့်မေးထားခိုင်းရတယ်အဲ့တော့တို့အဖျော်ရည်ပါတယ်ကက်ထားပါနော်ဆောင့်ခိုင်းထားရတယ်အဲ့တော့နေခင်းဘက်ဆိုရင်အဲ့တော့လုံခိုင်းမယ်ဆိုတော့တော်တော်ပင်မဲတာတို့လည်းခရီးဖက်နေတင်သမုတ်နေတဲ့နောက်ချက်ဖြစ်တယ်အဲ့ကြောင့်နေခင်းဘက်မှာသမုတ်ကြအောင်ညဘက်ဆိုတော့နည်းနည်းလူသွားလူလာနေတယ်လူသွားပြဿနာမရှိရဟန်းကပြဿနာတတ်တာအဲ့တော့ရဟန်းတွေကတင်သမုတ်တဲ့ရွာထဲကိုဝင်ခွင့်မရှိဘူးနော်အဲ့တော့ရွာထဲမှာရှိတဲ့ရဟန်းတွေလည်းတင်သမုတ်နေတဲ့နေရာကိုကြွပေးရတယ်မကြွနိုင်ဘူးဆိုရင်လည်းသဘောတူပါတယ်ဆိုတော့ကြောင့်ဆန္ဒပေးရမယ်နော်အဲ့တော့ဦးဇင်းတို့တိမ်သမုတ်တဲ့ခါမှာအဲ့ဒီအတွေ့အကြုံတွေနည်းနည်းပြောချင်နေတာနည်းတော့ကြာပြီဒီထက်တော့ပြောရတော့မှာပဲ။ဘာလို့တနိုင်ငံလုံးတော်တော်လေးအဲနည်းနည်းသတိထားစရာကိစ္စပေါ့။တိမ်သမုတ်တဲ့ခါမှာဦးဇင်းတို့ဆန္ဒယူတယ်ဆိုတော့ပြဿနာရှိတယ်။ဒီရွာမှာတိမ်သမုတ်မယ်ဟိုဒီမဆုံးပေါ့နော်။ဒီရန်ကုန်မြို့ဆိုရင်တော့ရက်ွက်ဒီပေါ့။အဲ့တော့ရွာမှာတိမ်သမုတ်မယ်ဆိုရင်အဲ့ဒီရွာမှာကျောင်းပဏ္ဍကျောင်းရှိတယ်လေစည်ရင်တိကျဖို့တိဖို့လိုတယ်။ကျောင်းဆယ်ကျောင်းဆိုဆယ်ကျောင်းတန်ခါစည်ရင်တိကျတိဖို့လိုတယ်။အဲ့ဒီဆယ်ကျောင်းစီဆယ်ကျောင်းတန်ခါစီကဆန္ဒယူရမယ်။တို့တိမ်သမုတ်တဲ့နေရာကိုကြွချင်လဲကြွမကြွနိုင်ဘူးမအားဘူးဆိုရင်လည်းတို့စီကသဘောတူပါတယ်ဆိုတော့ဆန္ဒယူရမယ်ယူတဲ့ခါမှာတပားချင်းယူရမှာပေါင်းပေါင်းယူလို့မရဘူးတချို့ကကျောင်းနေဖုန်းကြီးသဘောတူရပြီထင်တာလေအရင်မှတယ်တိမ်မအောင်ဘူးတော့အဲ့ဒါသူကကျောင်းမှာ10ပါးရှိတယ်ပေါ့10ပါးရှိတယ်ဆိုတော့အဲ့ဒါကျောင်းနေဆရာတော်ကြီးသွားပြီးတော့ဒီပြတော်ဖရာဒီပြတော်ကျောင်းမှာတိမ်သမုတ်ဖို့အတွက်လာလျှောက်တာပါတယ်ဖရာအေးငါသဘောတူတယ်ငါသဘောတူတယ်ဆိုတော့မရဘူးကျန်တဲ့6ပါးကလည်းသဘောတူပါတယ်တပားချင်းပေးရမှာသူတို့ဖုန်းနံပါတ်မှာမှတ်ရမှာပြင်ဟိုမှာပြန်ချောက်အောင်မှာဘယ်ကြောင့်လဲကဘယ်ဥစဉ်ဒီဆန္ဒပြပါလဲဆိုတော့တန်ခါလည်းမပြန်ချောက်အောင်မှာအဲ့တဘာချင်းယူရမှာဟုတ်ပြီနော်ယနေ့ခေတ်တော်တော်များများအဲ့ဒါမှားနေတာတိမ်မအောင်ဘူးနော်သူကတဘာတွေကပေးခွင့်မရှိဘူးဥစဉ်ကြုံတဲ့တခါတုန်းကဘလို့ကြုံလဲဆိုတော့ဘယ်ဥစဉ်လို့ကြောင်းစားတီထောင်ခါစားကအဲ့လိုပဲဆရာတော်ကြီးတပါးဥဆောင်ပြီးတော့အဲ့ဒီဒေသမှာတိမ်သမုတ်ကြရတယ်ဆိုတော့ဥစဉ်တို့ကြောင်းနိုင်ကိုဆန္ဒလာယူတယ်လာယူတဲ့ခါကျတော့သူကဥစဉ်ကကြောင်းနိုင်ဘုန်းကြီးဆိုတော့ဥစဉ်စီလာတယ်ရှင်မတိမ်သမုတ်ကိုဆန္ဒလာယူတာပါဆိုတော့ဘဘူးတပြည့်တော်ကြောင်းနေမှာလို့တန်ခါဦးစင်းနဲ့အဲ့တော့ဦးစင်းအပ50ရှိတယ်ပေါ့ဦးစင်း50ရှိတယ်လို့အဲ့တော့ဦးစင်း50စီရရှင်မဆန္ဒယူရမှာဆိုတော့အရှင်မပေးလိုက်လို့မရဘူးလားတဲ့ဆိုတော့တပြည့်တော်ပေးလိုက်တပြည့်တော်ရဲ့ဆန္ဒပဲပေးမှာလေလို့ဟိုအပ50ဆန္ဒကြံသေးတယ်လို့ဆိုတော့အရှင်မကြောင်းနေဘုန်းကြီးပဲလေကြောင်းနေဘုန်းကြီးသဘောတူရတာပေါ့ဆိုတော့မရဘူးရှင်ဗျာလို့အပစိတ်ပေးရမယ်တပြည့်တော်စီစဉ်ပေးမယ်ကြွားခဲ့ပါတော့ဓမ္မယုံကိုခေါ်ရတယ်ဓမ္မယုံမှာဦးစင်းနဲ့ကုန်စုပြီးတော့တပားချင်းအဲ့ဒီစီရတော်ကိုဆန္ဒပေးပေါ့ဟိုပါဠိလိုပြောရင်တော့ဆန္ဒဓမ္မီပေါ့နော်မြန်မာလိုပြောရင်တော့တပည့်တော်ဆန္ဒပေးပါတယ်တပည့်တော်ရဲ့ဆန္ဒကိုဆောင်ယူသွားပေးပါတပည့်တော်ရဲ့ဆန္ဒကိုတန်ခါကိုချောက်ထားပေးပါဆိုပြီးတော့သုံးခုပြောရတယ်အဲ့လိုပေးရမှာဆန္ဒဓမ္မီဆန္ဒမေဟရဆန္ဒမေအရောစီတပည့်တော်ဆန္ဒပေးပါတယ်တပည့်တော်ရဲ့ဆန္ဒကိုဆောင်သွားပါတပည့်တော်ရဲ့ဆန္ဒကိုတန်ခါကိုပြောပေးပါအဲ့စကားသုံးခုပြောရတယ်တပားချင်းတပားချင်းပြောရတာ तू ကဘွဲ့နာမနဲ့မှတ်ဘယ်ဦးစင်းဘယ်ဦးစင်း तू ဘွဲ့နာမမှတ်ပြီးရင်အဲ့ဦးစင်းအဲ့ဆရာတော်ကဟိုတင်တမဘွဲ့ကြလို့ရှိရင်ဒီကြောင့်လိုက်ကဘယ်ဦးစင်းဘယ်ဦးစင်း तू ဦးစင်းတပားချင်းနာမည်ရွတ်ပြီးတော့ဆန္ဒပေးပါတယ်ဆိုတော့ပြန်ချောက်အောင်အဲ့လိုလောက်အောင်ပါအဲကြောင့်နေဘုန်းကြီးတပါးလည်းမရအောင်ဟောဒီနေ့ခေတ်တချို့ကနားမလဲတော့တောင်းနေဘုန်းကြီးသဘောတွင်ရပြီဆိုပြီးတော့လုံနေကြတာမအောင်ဘူးတော့တိမ်မအောင်ဘူးသူကအဲ့ဒါကံပြတ်သွားတယ်ခြံနေရအရေးကြီးတယ်ဒါအဲ့တော့အဲ့ဒါကလည်းလူကသွားယူလို့မရအောင်ဘုန်းကြီးပဲယူရမှာအဲ့လိုဆန္ဒသွားယူတဲ့ခါမှာလေတချို့ကဒဂါကြီးသွားယူလိုက်ဒဂါကြီးသွားပြောလိုက်ဆိုတော့နော်ဟိုအတိပေးသွားချောက်တဲ့သဘောဖြစ်သွားတာပေါ့ဒဂါကြီးကနေပြီးတော့အရှင်မကြီးကတပြည့်တို့ဘယ်ကြောင့်နေမှာတင်သမို့မပြအေးဒဂါကြီးချုပ်သဘောတူတယ်ဆိုတော့မရဘူးတော့ဘုန်းကြီးကိုယ်တိုင်သွားပါတာကဦးစင်းတပါးကိုယ်တိုင်သွားအောင်မှာတကားရီလွတ်လို့မရအောင်ဘာလို့ဦးစင်းကြုံဘူးလို့အဲ့ဒါ ਨੇ တနေမှာတင်သမုတ်ပွဲမှာအဲ့လိုသွားကြုံတာအဲ့တော့ဦးစင်းတို့ကအဲ့လိုမျိုးကိုယ်တိုင်ပေါ့နော်ဦးစင်းတို့ရဟန်းကိုယ်တိုင်ဆန္ဒတွေလိုက်ယူတယ်ကြောင်းတစ်ချောင်းချင်းတစ်ချောင်းချင်းလိုက်ပြီးတော့ပွဲနာမယ်နဲ့တိတိကျဆန္ဒယူတယ်ယူတဲ့အခါကျတော့တကားရီကဦးစင်းတို့အဲ့ဒီဒေသဦးစင်းတို့ဒေသမဟုတ်ဘူးအဲ့တော့နေရာတွေမသိဘူးကျောင်းတွေမသိဘူးလေမသိတော့ဒေသခံတကားရီခေါ်ရတာပေါ့တကားရီတို့ဒီနားမှာကျောင်းနေချင်းလိုက်ပြပေးပါလိုက်ပို့ပါဆိုတော့လိုက်ပို့ခိုင်းတာလိုက်ပို့ခိုင်းတော့အရှင်များတို့တဲ့ပင်မဲပါတယ်ဗျာတပည့်တို့လွှတ်သွားလိုက်မယ်ဆိုတော့ဟာတခါကြီးသွားလို့မရဘူးလို့ဦးစင်းတို့ကိုယ်တိုင်သွားမှရမှာဆိုတော့ဟာအရှင်များတဲ့တပည့်တို့ဒေသမှာဒီလိုပဲသွားနေကြပဲတပည့်တို့ရွာတယ်ဆိုတာတခါလို့ပြောတာတပည့်တို့ကိုယ်တိုင်သွားပြီးလုံနေကြရတယ်ဆိုတော့ဟာတခါကြီးသိချလာဟုတ်တယ်တပည့်တို့တို့ဘယ်သိမ့်ဘယ်သိမ့်တော့ကတပည့်တို့ကိုယ်တိုင်သွားတာဟာတပြောတော့ဟာတခါကြီးမရဘူးလို့တခါကြီးလုံးလို့မရဒါရဟန်းကိုယ်တိုင်လောရတဲ့အလုံးတို့တခါကြီးကလိုက်ဖို့လို့ပဲရတာလို့တကယ်တကယ်ဆန္ဒသဘောတူချက်ယူတာကရဟန်းကိုယ်တိုင်ပဲယူရမှာလူယူလို့မရဘူးဆိုတော့အဲ့လိုလားတဲ့သူကအဲ့လိုပြောတာနော်ဒါတွေသိရအဲ့တော့တော်တော်ရေးကြည့်တဲ့သိရ
အဲ့တော့ဆန္ဒကယဟန်ကိုယ်တိုင်အဲ့လိုတွားကြည့်ရတာတပားချင်းယူရမှာနော်တချို့ကအဲ့လိုမျိုးဟိုချို့ဆဲတော့တဲ့လည်းနားမလဲတော့ကြီးဝတ်တွေကြတော့နားမလဲဘူးမင်းတို့အရှင်မရရပါတယ်တပိတော့သဘောတူတယ်တွားလိုက်တွားလိုက်ဆိုတော့အဲ့လိုလည်းမရအောင်နော်တချို့ကလည်းတပိတော့လက်မထိုးမဲ့ဖျားလက်မထိုးတယ်မရပါဇက်ကပေးရမှာဆန္ဒပေးပါတယ်ဆန္ဒပေးပါဆိုပေးရမှာနော်အဲ့တော့တပားချင်းပေးရမှာအဲ့ဒါလေအရေးကြီးတယ်အဲ့လိုမဟုတ်ရင်အဲ့တိမ်မအောင်တော့ဘူးတိမ်မဖြစ်ဘူးအဲ့တိမ်ကံပြတ်သွားတယ်အကြောင်းဆန္ဒယူတာစိတ်မချတော့ကိုတိုင်းယူတာအကောင်းဆုံးပဲ။ဥစ္စာကြောင့်ပြေခဲ့တဲ့နေရာတင်တမောဝဲမှာလည်းပဲကိုတိုင်းသွားလိုက်တာပဲ။ဒေသအဲဒီကြောင်းထိုင်ဆရာတော်ကိုမေးကြည့်တယ်။ယူပြီလားယူပြီဆိုတော့မေးကြည့်လိုက်တော့အဆင်မပြေဘူး။သူယူတဲ့ပုံစံကလွဲနေတယ်။ကဲမဖြစ်ဘူးချင်းများလိုက်ဖို့တပြေတော့ကိုတိုင်းသွားယူမယ်ဆိုတော့ကိုတိုင်းသွားယူပေးလိုက်တယ်။အဲ့တော့အဲ့လိုကိုတိုင်းသမုတ်ပေးလိုက်တာပြီးတာပဲပေါ့နော်။အဆင်ပြေသွားတယ်ပေါ့။အဲ့အဲ့လိုမျိုးပေါ့။တချို့ကတော့နားမလဲတော့အပြစ်တင်ချင်းတယ်။ဟာခုနကပေးပြီးပြီလေဘာတော့တစ်ခေါက်လာသေးလဲချွာလဲပေါ့နော်။မဟုတ်ဘူးချင်းများခုနကမှားသွားတယ်ပေါ့နော်။ခုနကဟိုဦးစင်းလေးကနားမလဲလို့ပါပေါ့။အခုတပြေတော့ကဒီလိုယူရမှာပါဆိုတော့တော်သေးတယ်နည်းနည်းတော့ပြောလို့ရသွားတာပေါ့နော်။တချို့ကအဲ့လိုမျိုးမပေးချင်ဘူးနည်းနည်းလုချင်တာမျိုးတွေရှိတယ်။အဲ့တော့တိမ်တလုံးသမုတ်တာကိုဝိုင်းကူညီရမှာပေါ့နော်။အနောက်ချက်မပေးရပါဘူး။အစင်းပြောင်းတိလုပေးကူညီပေးရမှာပေါ့။အဲ့တော့အဲ့ဒါဆန္ဒယူတဲ့အပိုင်းပေါ့။အဲ့တော့အဲ့ဒီတိုင်းမှာရှိတယ်ယဟန်တွေရဲ့သဘောညွှန်ချက်အလုံးယူရမှာ။တပားတလေကမပေးဘူးခကြီးသွားနေတယ်။ဆိုသူပြန်လာရင်ပေးရမှာသူကတကယ်ငါတို့တိမ်မသမုတ်တဲ့ချိန်မဝင်လာဘူးဆိုတော့ပြဿနာမရှိဘူးသမုတ်တဲ့ချိန်သူမရှိရင်ရတယ်နော်အဲပြဿနာအဆုံးဆုံးတစ်ခုကတော့ဗာလဲကြုံမှုတာကပေါ်ပြီးမပေါ်ပြီးမတင်သမုတ်ဝဲတစ်ခုမှလေအဲ့လိုပဲဥစ္စာကတိမ်သမုတ်မယ်ဆိုတော့ဖြစ်ချင်တော့အဲ့ဒီယွာနည်းနည်းကြီးတယ်ယွာကြီးတဲ့အခါကျတော့အဲ့ဒီယွာကိုဥစ္စာတို့ဒကာဒကာမတွေကိုကျွလင်းပြောရတာကနည်းနည်းမိုက်နဲ့လိုက်អော်ခိုင်းတယ်ဒီယွာထဲမှာအာကန်တို့ရဟန်းနေရှိနေသလားပေါ့ပြဿနာအဲ့ဒါပဲတခါတလေဟိုတိမ်သမုတ်တဲ့အခါမှာအာကန်တို့ရဟန်းနေရောက်နေတဲ့ယွာထဲမှာရှိတယ်သူတို့စီကသဘောတူတဲ့ဆန္ဒမယူလိုက်ရင်မရဘူးသူကဒီနေထဲမှာရှိသမျှရဟန်းတွေစီအကုန်ယူရမှာအာဂန်တို့ဖြစ်ဖြစ်တောင်းနိုင်ဖြစ်ဖြစ်ရှိတဲ့ရဟန်းတွေအကုန်ဆန္ဒယူရမှာအဲ့တော့အဲ့တဲ့ညောကြောင့်ကျွန်တော်ယွာထဲမှာလိုက်ကြော်ညာခိုင်းတယ်ညမှာပဲအချိန်မှတင်တော့ဝတ်ရှိတယ်ယွာထဲမှာအာဂန်တို့ရဟန်းတွေချင်းစရင်ပြောပါဆန္ဒယူလို့ရအောင်ပေါ့ဆိုတော့ဖြစ်ကျင်တော့ဘာဖြစ်လဲဆိုတော့ရဟန်းတစ်ပါးကလူဝဲလဲပြီးရောက်နေတယ်ပြဿနာအဲ့ဒါပဲတခါတလေဘုန်းကြီးတွေကဟိုလူထွက်တာလည်းမဟုတ်ဘူးသူကလူဝဲလဲထားတာသူကဘောနော်တခါတလေမပွဲကြည့်ဖို့အတွက်အဲ့ဒါမျိုးတွေပေါ့ပြဿနာအဆိုးဆုံးအဲ့ပြဿနာပဲဆိုပြီးတူတွေတက်ထားတယ်ตั้วอยู่อ่ะแล้วพ่อยิงเนี่ยลูกแม่ไม่กวยတော့ပြဿနာအဲ့ရင်တက်တာအဲ့တော့ဖုန်းကြီးတွေကအဲ့ဒီရွာမှာအဲ့လိုအင်းကြီးပူပြီးနဲ့ရောက်နေတဲ့ရွာတဲဘူးဘသူမှဖုန်းကြီးလို့မသိဘူးသူကဒါပေမဲ့ကာယကံကြီးဖုန်းကြီးနဲ့တိတဲ့ပုဂ္ဂိုလ်ကလူကတော့သိတယ်တော့သူကလည်းဖုံးပြထားတယ်မပြောဘူးသူကတော့တိတ်ခါကြမှာဆိုလို့မပြောဘူးအဲ့တော့တိမ်သမုတ်တော့မအောင်ဘူးလေဖုန်းကြီးရှိနေတယ်ရွာတဲမှာအင်းကြီးဝတ်ထားမှလည်းသူကဖုန်းကြီးကဖုန်းကြီးပဲလေတော့အင်းကြီးဝတ်ထားမှလည်းသူကလူမှမဟုတ်တာဖုန်းကြီးပဲအဲ့တော့တိမ်သမုတ်ကပြတ်သွားမအောင်ကမ္ဘာဆယ်တော်ကြီးတွေအောင်နေစည်းပြန်သွားကြပြီပေါ့မနဲ့မိုးလင်းမှသိတာမလုံးမလုံးကသူကပြောတယ်ညကဘုန်းကြီးတွေကလူကြီးနဲ့ရွာထဲမှာရောက်နေတယ်ဆိုတော့အဲ့ဒါပြန်သဘောရတယ်တင်ရအဲ့လိုမျိုးတွေရှိတယ်အဲ့တော့စရနာကတိမ်သမုတ်တဲ့ခါမှာရှိသမျှရွာထဲမှာရှိတဲ့တန်ခါစီကဆန္ဒယူရမယ်မဟုတ်ရင်တန်ခါအလယ်ကိုကြွပေးရမယ်အဲ့ဒါခါကျတော့တခြားရဟန်းတွေဝင်ခွင့်မရှိဘူးညနေစားမှာစောင့်ပေးရတယ်ဒီနေထဲကိုဒီရွာထဲကိုဘယ်သူမှမဝင်ရအောင်အဲ့ကြောင့်ညဘက်သမုတ်တယ်ဆိုတာကလူဝင်တွေထွက်နေအောင်စောင့်လိုက်တာအကင်းဟိုရွာကလမ်းမရှိဘူးလူဝင်ထွက်လဲနေတယ်ဆိုရင်နေခင်းကြောင့်တော့သမုတ်လို့ရပါတယ်ဒါတော့ပြင်ရဟိုညာပိုင်းသမုတ်မှာထင်းနေကြတာမဟုတ်ဘူးနေကင်းသမုတ်လို့လည်းရတယ်။ဦးစင်းတို့တချို့တိုင်နေဆိုနေကင်းမသမုတ်တာရှိတယ်။တချို့တော့အရန်ခေါင်တဲ့နေရာတွေဆိုရင်နေကင်းမသမုတ်လိုက်တာပဲ။ညာဘက်မလို့ပါဘူးနော်။အဲ့တော့လူသားလူလာအရန်များတဲ့နေရာတွေဆိုရင်တော့အမြန်လမ်းမနဲ့နေတဲ့နေရာတွေဆိုရင်ဒါညတစ်ခေါင်သမုတ်မှာကိစ္စဖြစ်သွားပြီ။ဒီအဝေးကြီးဟိုင်းဝေးကားတွေအသွားလာနေတဲ့အချိန်ပေါ့7နိုင်7နိုင်သမုတ်ရတယ်။အဲ့မျိုးရှိတယ်။နောက်ပြောရစမ်းနည်းနည်းပြောလိုက်မသိင်ကအဲ့တော့နောက်တစ်ခုဦးစင်းတို့ဝိတုံကာမအသိဆိုတာရှိတယ်။ဦးစင်းအဲ့ဒါစာနဲ့တစောင်ရေးဖို့ကမရေးဖြစ်သေးဘူးပေါ့နော်တချို့ဘာပြဿနာတက်လဲဆိုတော့ဝိတုံကာမဆိုတာကအမတန်ကောင်းပါတယ်သမုတ်စရာမလိုဘူးသူကနိုင်ငံတော်အစိုးရကသတ်မှတ်ပေးတာအဲ့ဒါကတချို့အကြောင်းလိုက်တွေမှာလဲဆယ်တော်အကြောင်းလိုက်တွေမှာလဲရှိပါတယ်ဝိတုံကာမတိတ်ဆိုတချို့ရေးထားတာရှိတယ်ဝိတုံကာမဆိုတာအစိုးရနေပြီးတော့သတ်မှတ်ပေးလိုက်တာဒါကိုတိချမြေဖြစ်စေဆိုတော့တိချမြေဆိုတာဒီယွာနဲ့မဆိုင်တော့ဘူးဒီရက်ွက်နဲ့မဆိုင်တော့ဘူးဒီရက်ွက်ထဲကနေတိချအလွတ်မြေသူအခွန်လွတ်မြေနဲ့မတူသေးဘူးနော်သူကတိချမြေဖြစ်သတ်မှတ်လိုက်တာသူကမပေဘုတ်ကမှာမောင်ရဲထုံးအားဒီမြေကိုအမပေတရားပတ်လည်မြေခွက်ကိုအပိုင်စားပေးလိုက်တီထားပဲအစိုးရနေပြီအမိထုတ်လိုက်တာသူကမောင်ရဲထုံးကိုဒါရွာစားခန့်လိုက်တယ်ဒီမြေဥက္ကဋ္ဌဒါကြည့်ကြည့်ပါအချုပ်ရင်မူပဲဒါမောင်ရဲထုံးကဒီပေတရားပတ်လည်ကိုမောင်ရဲထုံးကိုအပိုင်စားပေးလိုက်တီဆိုတော့တိချားရွာတစ်ခုအနေနဲ့တီပေးလိုက်တဲ့သဘောအဲ့ဒါကိုဝိတုံကာမလို့ခေါ်တယ်နိုင်ငံတော်ဆိုရလုတ်ခွင့်ခဲ့တာအဲ့ဒါဆိုရင်တိမ်သမုတ်ရမလို့ဘူးနိုင်ငံတော်ဆိုရအဲ့လိုလုတ်ပေးလို့ရလုတ်လဲလို့ရှိရင်တိမ်သမုတ်ရမလို့ဘူးဟိုလိုမျိုးတဘာတဲ့စီတဘာချင်းစီကဆန္ဒနဲ့တောင်းစီကမလို့တော့အမတန်ကောင်းတယ်နိုင်ငံတော်ဆိုရသန္တနာပြုကူညီလို့ရတဲ့ကိစ္စဒါကတကယ်တော့ပြီးရင်ပြန်သိမ်းလိုက်လို့ရနိုင်ငံတော်ဆိုရကဘာမှမဖြစ်ဘူးအဲ့တော့ဒီလိုလေဦးဇင်းတို့ကအခုလက်ရှိအခက်အခဲတွေကခုနကလိုဆန္ဒယူရတဲ့ပြဿနာရှိတယ်တချို့ကမပေးချင်တာတွေရှိတယ်မပေးဘူးချစ်ကံငက်လောက်တာတွေဦးဇင်းတွေ့ဘူးတယ်မပေးဘူးတချို့ကအဲ့လိုမျိုးကြုံမှုတယ်မပေးဘူးမရဘူးမပေးရင်တမောက်လို့မရအောင်
တချို့အဲ့လိုညှို့ထားတယ်တွေ့မယ်ငါတို့နဲ့တွေ့မယ်မင်းတို့လည်းကြာရင်ဘာဖြစ်မလဲအဲ့ဒါလာခဲ့တိမ်တမိုးရဲ့ချင်းတမိုးကြီးတမိုးရင်ငါတို့လုံးဝမပေးဘူးတော့မတူဘူးဆိုအဲ့လိုမျိုးတွေရှိတယ်အဲ့တော့အဲ့ဆိုရင်တော်တော်နစ်နာတာပေါ့နော်အဲ့တော့အဲ့လိုတိမ်တမိုးရတာခက်ခဲတာတွေရှိတယ်အဲ့သူတို့သဘောမတူရင်လုံးဝတိမ်တမိုးလို့မရအောင်ဆန္ဒယူလို့မရအောင်ဆိုရင်မရအောင်အဲ့တော့ခက်ခဲတာပေါ့နော်အဲ့တော့ဝိတုံကာမအစိုးရတော့အစိုးရနေပြီးတော့တရားဝင်တိတန့်တိမ်အမြေဖြစ်တိတန့်တတ်မပေးလိုက်လို့ရှိရင်တမိုးကြံမလို့ပဲနဲ့အော်တိုတိမ်ဖြစ်သွားအဲ့ဒီဥစားကဘာကမောင်းတော့ဖတ်ကြမလို့ဘုသူကြီးမှသဘောတူကြမလို့တော့အစိုးရကပေးခွင့်ခွင့်ရှိတယ်။နော်အဲ့လိုပေးပိုင်ခွင့်ရှိတယ်။အဲ့တော့အဲ့လိုအစိုးရနေပြီနော်မပေးတရားပတ်လည်ကိုဟိုတိချာတိမ်ဖြစ်သတ်မှတ်ပေးလိုက်တယ်ပေါ့နော်တိချာဝိတုံဃာမဆိုပြီးတော့တိချာသတ်မှတ်ပေးလိုက်တယ်။အဲ့လိုပေးလိုက်ပြီဆိုလို့ချင်းဦးဇနုကတိမ်သမုတ်မယ်ဆိုတဲ့သမုတ်လို့ရတယ်။မသမုတ်ပဲထားရင်လည်းရတယ်။အဲသမုတ်လိုက်တာကဘာအကျိုးရှိလဲဆိုတော့နိုင်ငံတော်အစိုးရအဲ့ဒီဝိမြေကိုပြန်သိမ်းလိုက်ရင်လည်းတိမ်ပဲပြတ်သွားတော့တိမ်ကြံခဲ့ရတယ်သူက။အဲ့တော့ဦးဇနုသမုတ်လိုက်တာကောင်းတယ်ပေါ့အဲ့ဝိတုံကမှပီတရာရလိုက်ပြီရပြီဆိုရင်ဦးဇနုကြောက်တိုင်တွေပါထားပြီးတော့သမုတ်လိုက်ဘသူကမပင့်စရာမလိုတော့ဘူးဘာတော့တိချမြည်ဖြစ်လို့သူကနိုင်ငံတော်ဆွေရကတိချမြည်ဖြစ်တတ်မှတ်လိုက်တဲ့အတွက်ကြောင့်ဘယ်သူကမှပင့်စရာမလိုပဲနဲ့ကိုယ့်ဘာကိုကြောင်းချစ်တန်က၄၅ပါးနဲ့သမုတ်လိုက်လို့ရတယ်တင်သမုတ်လိုက်လို့ရတယ်ဘသူကကန့်ကလို့လည်းမရဘူးသူကအဲကန့်ဝင်လည်းကောက်ကန့်ရမရောက်တော့ဘူးသူကအဲ့ဒါအမတန်ကောင်းတဲ့ကိစ္စနိုင်ငံတော်ဆွေရအနေနဲ့တာသနာပြုကူညီလို့ရတဲ့ကိစ္စတင်သမုတ်တာလေအဲ့တော့ဝိတုံကမှတင်လို့ခေါ်တယ်အဲ့ဒါကိုအစိုးရအနေနဲ့တတ်မှတ်ပေးလိုက်တဲ့ဥစ္စာပေါ့ဒီနေရာကိုတိချမြည်ဖြစ်စေဆိုပြီးတော့အမိန့်ချပေးလိုက်တာပေါ့အစိုးရအနေပြီးတော့အဲ့လိုမျိုးပေါ့ဆိုတော့အဲ့တော့အစိုးရကဟိုအပိုင်ပေးတယ်လို့ထင်တယ်အပိုင်ပေးတယ်ထင်တော့အစိုးရကတောင်းတန်ဝင်ဒီဝိတုံကမှမပေးပြန်ဘူးအစိုးရနားလည်မှုလွဲနေတဲ့ကိစ္စအဲ့တော့ဝိတုံကမှတချို့ဆရာတော်တွေက၆ကြတယ်တင်ကြတယ်အစိုးရစီစာတင်ကြတယ်ဒါကိုကြောင်းထဲကမြေပဲလေနော်ကိုကြောင်းထဲကမြေကိုပဲဟိုပေ50တပေ50ပတ်လဲပေတရားပတ်လဲပေါ့အဲ့တော့နိုင်ငံတော်အစိုးရစီကိုတင်ကြအစစ်စစ်တင်ရတာပေါ့နော်အစစ်စစ်တင်ဘူးတင်တဲ့ခါမှာတော်တော်ကြန့်ကြတယ်ချုပ်တယ်3-4ငါးနှစ်ကြာတယ်တင်တလုံးရဖို့တော့ကိုအဲ့တော့မကြသင့်ဘူးတန်ကြာတော်တွေမှာဒီအပတ်စဉ်လစဉ်ကန်ဆောင်နေရတဲ့ကိစ္စဒီလောက်ထိမကြသင့်ဘူးတင်ကိစ္စတကယ်ဆိုမြန်မြန်ရောက်မြန်မြန်ချပေးတာအကောင်းဆုံးပဲနော်အဲ့တော့ကြန့်ကြာနေတဲ့မြို့နယ်မှာကြာလိုက်အတိုင်းမှာကြာလိုက်ဟိုအထက်မှာကြာလိုက်ကြာနေတယ်လို့မျိုးဖြစ်တယ်အဲ့တော့ဒီတိုင်းတလုံးရဖို့အတွက်ကိုတော်တော်နောက်ကလိုက်ရတာမလွယ်ဘူးဖြစ်တယ်အမှန်ဆုံးလိုလေကူကူချပေးတယ်ပြီးရင်ဆယ်တော်တွေကတင်သမုတ်ပြီးရင်ဒီကောင်ပြန်သိမ်းမလိုက်လို့ရတယ်ဘာမှဖြစ်ဘူးနော်မဘနရက်အတွင်းပေးလိုက်တယ်မောင်ရဲထွန်းကိုတပတ်အတွင်းဝိတုံကာမနေစားဖြင့်တတ်မှတ်လိုက်ပြီးဆိုမောင်ရဲထွန်းတတ်မှတ်ပေးလိုက်တယ်ပြီးတပတ်အတွင်းတင်သမုတ်ပြန်တပည့်ပြည်တာနဲ့အဲ့ဒီအောင်ပြန်သိမ်းလိုက်နိုင်ငံတော်ဆွေးပြန်ယုံသိမ်းလိုက်လို့ရတယ်ဘာမှမဖြစ်ဘူးတိတ်ကြံခဲ့နေတာဆိုရင်လို့ရှိရင်အဲ့တော့အမတန်လွယ်တဲ့ကိစ္စဒါပေမဲ့အစိုးရကနားမလည်တဲ့ခါကျတော့အစိုးရကလည်းဘာမှအကြံမပေးဘူးနဲ့တူပါတယ်အဲ့ခါကျတော့ तू အပိုင်ပေးရတဲ့ထင်တော့မပေးဘူးဖြစ်နေကြောက်နေတာဆိုရငါမြေမပေးမြေကိုအပိုင်ပေးရတဲ့ထင်တယ် तू ကနော်အဲ့တော့အမြေကိုအပိုင်ပေးရတာမဟုတ်ဘူး तू ကတီးချမြေအဖြစ်သတ်မှတ်လိုက်တာနော်အဲ့ဒါမျိုးရှိနေဦးစင်အဲ့ဒီဟိုတန်တရာရေးထဏကတခါတည်းရောက်ကအဲ့ဒါစာတန်းတစ်ဆောင်ရေးခိုင်းတယ်ဦးစင်အကျွေးတင်တာမရေးရသေးဘူးချိန်တည်း तू ကဟိုဒါလူကြီးတွေသိအောင်သူကတင်ပေးဖို့ပေါ့နော်ဒါမှတာသနာမှာတန်ခါတော်တွေချမ်းချမ်းသာသာနဲ့တင်တလုံးဖြစ်နိုင်မယ်ပေါ့သူကအဲ့ဒါကျတော့တာသနာတော်ဝိုင်းနဲ့ဆိုင်တာလားဒီအစိုးရဆိုတဲ့အစိုးရနဲ့ပဲအစိုးရနဲ့ပဲဆိုင်တာသူကနိုင်ငံတော်အစိုးရလုပ်ပိုင်ခွင့်ရှိတယ်သူကနိုင်ငံတော်အစိုးရဒီပြည်ပိုင်ခွင့်ရှိတဲ့အစိုးရပေါ့နော်ဘယ်ကိုမြို့နယ်ကောင်စီကပြည်ပိုင်ခွင့်ရှိသလားဟိုလွတ်တော်ကပဲပြည်ပိုင်ခွင့်ရှိဒါတော့ဥပဒေနဲ့ဆိုင်တာပေါ့နော်ယနေ့မြန်မာနိုင်ငံဥပဒေအနေထားအပြင်ဟိုမြို့နယ်ကောင်စီနဲ့ပိုင်ခွင့်ကပေးလို့ရသလားဒါမှမဟုတ်ခုဘကလွတ်တော်ကနေပဲချမှတ်ရမှာလားပေါ့ဒါတော့ဥပဒေနဲ့ဆိုင်တယ်အဲ့တော့တန်ခါနဲ့မဆိုင်တော့ဘူးအဲ့တော့နိုင်ငံတော်အစိုးရပြေးပိုင်ခွင့်ရှိတဲ့ပုဂ္ဂိုလ်ကလည်းလက်မှတ်ထိုးသဘောတူပြီးတော့ဒီမြေကိုဒါတိချမြေဖြစ်နော်တိချရွာအဖြစ်ဒါတတ်မှတ်ပေးလိုက်ပြီးဆိုရင်ပြီးသွားပြီဒါပင်အဲ့ဒါလည်းပြန်သိမ်းလို့ရတယ်မဖြစ်ဘူးနိုင်ငံတော်အစိုးရကလည်းပြန်သိမ်းပြလိုက်သိမ်းသမုတ်ပွဲပြီးသွားရင်ပြန်သိမ်းလိုက်လို့ရတယ်အဓိကတော့သိမ်းသမုတ်တဲ့ခါမှာလွယ်ကူသွားအောင်လို့ဘယ်သူစီကမှဆန္ဒယူစရာမလိုတော့ဘူးဆင်းလို့အဲ့ဒါအရင်လွယ်တယ်အမတန်ကောင်းတဲ့ပိန်ပေါ့နော်အဲ့ဒါဆိုအစိုးရကနေပြီးတော့ဒီဟိုမှာထိတ်လေးနဲ့ဟိုတပည့်တော်ကြောက်တိုက်ဒီမှာဘယ်နည်းဘယ်နည်းတိမ်သမုတ်မယ်ဆိုရင်အဲ့လိုမျိုးစတင်ပြီးတော့အရှင်များပြောဆိုပေါ့အချိန်ကန်ရတယ်ရတယ်ရကရတယ်ပို့စင်ပြရပါပြည်တယ်ပြည်တယ်ဟုတ်တယ်အချိန်ကန်တက်ဖြစ်တယ်မှာဒီနေ့ပေါ့ဘယ်နည်းရနေဘယ်အချိန်ရနေဘယ်အချိန်ထိပေါ့တရက်စာပေါ့တော့လဲတပတ်ဆိုလဲတပတ်ပေါ့ကန်တက်ပြီးပို့လို့ပေးလို့ရတယ်ဘာမှမဖြစ်ဘူးအဲ့ဒီရထိတ်ပြီးတာနဲ့အဲ့ရပြန်ယူသိမ်းလို့ရပြီဒီကနိုင်ငံတော်မှာလုတ်ပိုင်ခွင့်ရှိတဲ့ကိစ္စနိုင်ငံတော်အနေနဲ့ဒါသာသနာပြုကူညီလို့ရတယ်ဒီကိစ္စကိုနော်အပိုင်ပေးတာမဟုတ်ဘူးဘယ်သူမှဒီမြေကြီးကိုအပိုင်ပေးကြမလို့နိုင်ငံတော်အနေနဲ့အေးမသိလို့ဟုတ်တယ်မသိလို့ဖြစ်တာပါဟုတ်တယ်ဟုတ်ပါဗျာဟင်းတင်းသမုတ်တဲ့ခါမှာသူကအနည်းဆုံးတန်ခါ၄ပါးပြင်ရပြီတန်ခါ၄ပါးအဓိကတော့ခုနကဒေသခံရဟန်းနေစီကဆန္ဒယူရမှာအဲဒါပေမဲ့ဒေသခံရဟန်းတွေကလည်းပါဝင်ခြင်းတဲ့ခါကျတော့ပင့်ရတာပေါ့လေမပင့်ရင်လည်းသူကမကောင်းတတ်ဘူးလေအဲ့တော့ပင့်ရတာပေါ့လောကတဘာဝအရတော့ပင့်ပင့်တန်ခါဆိုပြီးတော့ဒေသခံတန်ခါတစ်ဆယ်တော်တွေပင့်ရတာပေါ့အဲ့ကိမသူတို့မကြွရင်လည်းသူတို့စီကသဘောတူဆန္ဒတော့ယူရမှာမယူရင်တော့တင်းသမုတ်လို့မရအောင်တန်ခါတော့၄ပါးချင်းရပြီ၄ပါးချင်းရပြီအဲ့တော့အများကြီးခုနကပြောသလိုအကေဒီ၄ပါးနဲ့သမုတ်မယ်ဆိုရင်၄ပါးထဲမှာတဘာဝက
ရန်ဖြစ်ခဲ့ရင်ပါရာဇိကကြိုက်နေခဲ့ရင်တိမ်မအောင်တော့ဘူးပေါ့အဲကြောင့်များရင်မမအောင်ပေါ့နော်ဘုရားတို့လေးပါးတည်းနဲ့သမုဒ္ဒေတိမ်မြန်မာနိုင်ငံမှာရှိဘူးတဲ့သခိုင်းမှာဥမင်30ရဲ့အဘွားငတ်မနာတိမ်ဆိုတာရှိတယ်ဥမင်30ဘုရားရောက်ဖို့ရင်နောက်ပါဘုရားလေးလာကြည့်လို့ရတယ်ဥစဉ်လဲတခါမှမရောက်ဘူးအဲ့တိမ်ကိုဥမင်30ရဲ့အထက်ဖက်မှာလို့ပြောတယ်အဲ့ဒီငတ်မနာတိမ်ဆိုတာရှိတယ်ဆရာတော်လေးပါးပဲသမုဒ္ဒေခဲ့တာတော်တော်တက်တီကောင်းတဲ့ဆရာတော်ကြီးတွေသူကကုတ်တပဲ့တော့မဟုတ်တန်ငယ်ချင်းလေးပါသူတို့ကသူကြောင်းတဲ့ကဦးစင်းနေတော့မပင့်ဘူးဘာမှမပင့်ဘူးတန်ငယ်ချင်းလေးပါနဲ့တင်တော့ပလိုက်တာအဲ့ရောတော်တော်တက်တိရှိတယ်ကုကုယုံကြည်မှုရှိလို့ပေါ့နော် confidence ဖြစ်တာပေါ့နော်တန်ငယ်ချင်းနေတဲ့သူကယုံနေတာဒါကြီးငါတို့ကလုံးဝရဟန်းဆက်တယ်ဆိုတာယုံကြည်တယ်တကြောင်ဘသူကမှမပင့်ဘူးလေးပါနဲ့တင်တော့ပလိုက်တာမြန်မာနိုင်ငံမှာချက်ချက်ပပပဲတလည်းတလုံးရှိခဲ့ဘူးတဲ့အရင်နှစ်ခေတ်ကျတော့သူ့ကိုကိုမျိုးကိုသူမျိုးဆိုတော့တန်ခါများလေကောင်းလေပေါ့နော်ဟောသူကဘလို့ရဟန်းခံခဲ့လဲမသိဘူးလေပါတိကကြနေလားလဲမသိဘူးနောက်သူရဟန်းခံတော့ရောကမောတာပြီးသလားမသိဘူးသူရဟန်းခံတဲ့တိမ်ကရောအောင်မြဲတိမ်တာဟုတ်ကဲ့လားမသိဘူး။နောက်သူရဟန်းခံတော့ရဟန်းနေကရောစက်ကဲ့လားမသိဘူးဖြစ်နေ။မသိတာတည်းကများနေတော့ရဟန်းများလေကောင်းလေပဲပေါ့နော်။အဲကြောင့်ရဟန်းနေနေနဲ့ရဟန်းခံတာမကောင်း။ရဟန်းများနဲ့ရဟန်းခံတာကောင်းတယ်နော်။ဒီမှာအဲဆိုရင်မန္တလေးလိုမျိုးဆိုတန်ခါအများကြီးပဲလေ။အဲကြောင့်ဆန္ဒခံရတယောက်ချင်းစီမဟုတ်လေတမျိုးလုံးမဟုတ်ဘူးလေ။ခုနကသူရွာဆိုရင်ဒီတရွာပဲပေါ့။နော်ရက်ွက်ဆိုရင်ရက်ွက်ပေါ့။အဲတရွက်ကပဲလို့ပေါ့။သူကအုတ်ချုပ်သူနဲ့ဆိုင်တယ်ဒီအုတ်ချုပ်သူကအုတ်ချုပ်တယ်မဟုတ် sorry နိုင်ငံတော်အစိုးရမြေပုံနဲ့ဆိုင်တယ်ဒီမှာလဲသူတို့မတက်နဲ့နဲတဲ့ဒီကိစ္စကတချို့ဆရာတော်တွေကအုတ်ချုပ်သူနဲ့တတ်မှတ်တယ်တချို့ကဟိုအုတ်ချုပ်ရင်မူတယောက်တည်းကနေပြီးတော့နှစ်ရွာသုံးရွာအုတ်ချုပ်တာရှိတယ်ရွာတွေမှာလေဟိုရွာသုံးရွာကမှတအုပ်စုပေါ့အုပ်စုတတ်မှတ်လိုက်တယ်ပေါ့အုပ်စုတတ်မှတ်ပြီးတော့အုတ်ချုပ်ရင်မူတယောက်တည်းကအုတ်ချုပ်တာတကယ်တော့အဲ့ဒါကိုဆရာတော်ကြီးတွေကအမှတ်မှားပြီးတော့တယောက်တည်းကအုတ်ချုပ်တာဖြစ်တဲ့အတွက်ကြောင့်ဒီ3 4ရွာကိုတရွာအဖြစ်တတ်မှတ်ပြီးတော့ဆန္ဒယူကြတယ်အမှတ်တမ်းမှန်တဲ့အဲ့ကိစ္စကကျွမ်း3ရွာ4ရွာဆိုတော့တော်တော်များရတယ်လေပိတ်ပိတ်ရတဲ့နေရာဆောင်ရတဲ့နေရာလည်းတော်တော်များသွားတယ်တကယ်တော့အဲ့လိုမဟုတ်ဘူးနိုင်ငံတော်ဆွဲရမြေပုံမှာတရွာစီတတ်မှတ်ထားတယ်ဆိုရင်အဲတရွာဆိုရပြီ तू อ่ะအုတ်စုမဟုတ်ဘူး तू อ่ะမနေ့ရောက်ပဲအုတ်ချုပ် तू อ่ะအဓိကမကြဘူးအစိုးရမြေပုံအแทမှာဒီဟာကိုနှွန်ရွာပေါင်းမှာတရွာလားတရွာထက်တရွာလားကြည့်ရမှာမြေပုံထဲမှာလေမြေပုံထဲမှာဥစုံပြီးခဲ့တဲ့ဟိုအပတ်ကဥစုံတိမ်တုံးတမုတ်သွားတယ်လမ်းကြုံလို့ဆိုပြီးတော့ဆရာတော်တစ်ပါးကစာတန်တိုက်တစ်ခုကနေပင့်တယ်သူတို့စီကလည်းဝင်ကြည့်ပါပေါ့နော်သူတို့စီလည်းတင်သမုတ်ရှင်လည်းထောက်ကြည့်ပြပါဆိုတော့သူကယွာမူလကတော့သူကယွာပေါ့ယွာဆိုသူ့အမေချင်ရှင်မင်းတို့ယွာဆိုတော့တောင်းမနေချောင်းရှိတယ်တော့တချောင်းမရှိတယ်လို့ပြောတယ်သူယွာလေတချောင်းမရှိတယ်ဆိုတော့အဲဆိုအရှင်ပြေအရှင်ပြေတင်သမုတ်တာအရှင်ပြေတယ်ပေါ့နော်တချောင်းနဲ့ဆိုတော့လေဘသူစီမှမဆန်းလိုက်ကြတာမလို့တော့ကိုเจ้าနဲ့ကိုပြီးသွားပြီပေါ့ဆိုတော့နောက်ပိုင်းပြန်မတင်ကားလို့ပြန်မနေသမအောင်လို့ရှင်မင်းတို့ယွာတကယ်ပဲတချောင်းရှိလာတယ်ဆိုတော့ဟုတ်တယ်တချောင်းနဲ့ရှိလာပါတယ်ဆိုတော့ဘေးနားမှာတော့ဘေးနားမှာအားလုံး6ချောင်းရှိတယ်ပေါ့ဆိုတော့အဲ့ဒီကဒီယွာထဲမပါဘူးလားဆိုတော့ယွာထဲမှာမပါဘူးတဲ့ဒါပေမဲ့အခုတော့ဒီယွာကယွာမဟုတ်တော့ဘူးလေရုပ်ကဖြစ်သွားပြီလေသူပြောတယ်အစားတော့ကတော့ဒီကယွာယွာဆိုတော့အစိုးရမြေပုံထဲမှာယွာအနေနဲ့ရှိတဲ့အတွက်ကြောင့် तू ကတင်တယ်မို့မယ်ဆိုလို့ရှိရင်ဘု து စီမမဆန္ဒယူတာမလို့ तू တချောင်းနဲ့ပဲပြီးသွားပြီဒါပေမဲ့အခုကျတော့ तू ကယွာစင်းရင်ကဖြတ်လိုက်ပြီဆိုရကရုပ်ကစင်းနဲ့ထက်လိုက်ပြီရုပ်ကစင်းထက်တော့ဟိုဘက်ယွာတွေဟိုဘက်ယွာတွေပါဆိုင်သွားပြီ तू ကဒီယွာ3ယွာ4ယွာကိုပေါင်းလိုက်ပြီတရုတ်ကလို့ဆိုတာတတ်မှတ်လိုက်တယ် तू ကအဲ့ဒါမူလယွာနာမည်ပြတ်သွားပြီ तू ကတော့လာမသိဘူးမူလယွာမဟုတ်တော့ဘူးရုပ်ကစင်းနဲ့ဝင်သွားပြီဒါဆိုရင်အားလုံးဆိုင်သွားပြီ तू ကအဲ့ဒါဘေးနားကကြောင်း6ကြောင်းမှဆိုင်သွားတယ်။ဆိုတာအစိုးရနဲ့ဆိုင်သွားတယ်။အစိုးရကဒီဟာကိုတရွာလို့သတ်မှတ်သလား၊၃ခုပေါင်းမှတရွာသတ်မှတ်သလားကြည့်ရမယ်။အစိုးရကဒီဟာကိုမြေပုံထဲမှာတရွာလို့သတ်မှတ်ပါလို့ဆိုရင်ဒီတရွာနဲ့ကိစ္စပြီးတယ်။တခြားရွာတွေသွားကြမလို့ဆန္ဒယူကြမလို့။အဲ့တော့၃ရွာကိုပေါင်းလိုက်မှတရွာလို့သတ်မှတ်တယ်ဆိုရင်အဲ၃ရွာလုံးကိုယူရမယ်ဆန္ဒက။အစိုးရနဲ့ဆိုင်နေဒါကလည်းနော်။အဲ့ကြောင့်အဲ့ခုနကအစိုးရကဘလို့သတ်မှတ်တယ်လဲပေါ့မူတည်တယ်။အဲ့ခုနကဝိတုံကာမဆိုအဲ့ဒါပဲ။ဒီရွာထဲမှာမှအစိုးရကဒီမြေပေတရာလေးကိုပဲတိချမြေဆိုဆက်တော့အစိုးရခွတ်ထုတ်လိုက်တယ်မြေပုံကနေခွတ်ထုတ်လိုက်တယ်အဲ့ဒါအစိုးရရဲ့မြေပုံထဲမှာအစိမ့်အောင်ချဲထားတယ်သူကအဲ့နေရာကိုလေမြေပုံထဲမှာကြည့်လိုက်လို့ရှိရင်အဲ့နေရာကိုသူကတိချမြေဖြစ်အစိုးရကတတ်မှတ်ပြလိုက်တယ်မြေပုံထဲမှာအဲ့ဆိုရင်အဲ့နေရာဒီဒီရွာနဲ့မဆိုင်တော့ဘူးအဲ့ကြောင့်တိချမြေဖြစ်တဲ့အတွက်ကြောင့်ဘုသူစီမမသဘောတူစရာဆန်းနောက်ယူစရာမလိုတော့တိမ်သမုတ်လို့ညသွားတယ်အဲ့လိုမျိုးသူကပြောရ아요ဆန္ဒခံရတဲ့အခါမှာဒီဘက်ခေတ်လူရောဗီဒီယိုကောနေပါညာနေအဲ့လိုခံယူရတာဘလို့ဘလို့ပုံပါဘောဗီဒီယိုကောနေအော်ဗီဒီယိုကောနေမရပါဘူးကိုတိုင်းသွားရမယ်ပေါ့နော်အဲနောက်တစ်ခုယူတဲ့အခါမှာလည်းတတိထားစရာကဟိုတိမ်ထဲမှာယူလို့မရအောင်ဒါအရေးကြီးတယ်သူကဆန္ဒယူတဲ့အခါမှာတချို့တောင်းတိုင်းတွေမှာတိမ်သမုတ်ပြီးသားရှိတယ်လေအဲ့တော့ချုပ်ဆရာတော်တွေကတိမ်ထဲမှာသတင်းသုံးတယ်အဲ့တော့တိမ်ထဲမှာဆန္ဒယူလို့မရအောင်ဆိုတော့တိမ်တတိမ်ကဆန္ဒတည်နောက်တတိမ်ကိုမရောက်ဘူးသူကဒါကြောင့်သူကဆန္ဒယူရမယ်ဆိုရင်အဲ့ဒီဆရာတော်အသိအမြင်ထွက်ခိုင်းရမယ်။ဆရာတော်အသိအမြင်ကိုကြောက်ပြပါဗျာချောက်ရတယ်။တိမ်ထဲမှာဆန္ဒယူအဲ့တိမ်မအောင်တော့သမုတ်လို့မရအောင်။ဘာလို့အဲ့ဒီရဟန်းဒီသူတိမ်အပြင်ကိုထွက်လာခဲ့ရင်ကံပြတ်ပြီသူက။အဲ့တော့ဆန္ဒယူတဲ့အချိန်မှာတိမ်အပြင်ကိုထွက်ကြည့်ယူရတယ်။တိမ်ထဲမှာယူရင်အဲ့ဆန္ဒယူအောင်မရောက်တော့ဘူး။အဲ့လိုပြော။
တယ်မရှိတော့အစ်ပြာဟိုတိမ်မဖြစ်တဲ့စိတ်မှာအထိန်ခင်းတာလို့ဟိုရဟန်းလေးပါရဟန်းလူလိုက်တာရဟန်းဖြစ်ပြီဆိုလို့ရှိရင်အဲ့ရဟန်းလေးမှာလည်းဘယ်လိုဖြစ်စီပါလဲ။ကထိန်ခင်းတော့ကထိန်ကဘယ်လိုဖြစ်သွားပါလဲ။ပဋိင်မအောင်မှုဆိုရင်အဲ့တိမ်မှလည်းကတိန်ခင်းလို့မရဘူးပေါ့ကတိန်မဖြစ်တော့ဘူးပေါ့အာယဟန်လည်းမဖြစ်ဘူးကတိန်လည်းမဖြစ်ဘူးပေါ့အဲ့တော့ယဟန်မဖြစ်ဘဲနဲ့နေရပြစ်ရှိသလားဆိုခုနကဒကာလေးမေးတယ်ခုနကဘရိတ်တိုင်းတော့ကတော့သူကယဟန်မဖြစ်ဘဲနဲ့သူကယဟန်ဖြစ်တဲ့ထင်မနေနေတယ်ဥမာတချို့ယဟန်ဖြစ်ခဲ့ဘူးပေါ့ကံဘွားသားမပီခဲ့လို့ဖြစ်ဖြစ်ဒါယဟန်သူဖြစ်တဲ့ထင်ပြီးတော့သူကဝါးတွေလည်းကြီးသွားပြီပေါ့နော်ဝါး10ဝါး15ဝါးရသွားပြီဟိုဥပိ္ပဇေဆရာကြောင်းတိုင်ဘုံကြီးလည်းဖြစ်နေပြီဒါကတော့ယဟန်မဖြစ်ဘူးတော့သူ့ကသူယဟန်ဖြစ်တဲ့သူထင်နေတယ်နေတယ်အပြစ်မရှိဘူးသူရဟန်းကျောင်းတန်းကြီးနေဘာမှမဖြစ်ဘူးပြစ်မရှိဘူးအကောင်းတေလို့ချင်းလည်းကောင်းတဲ့သူကြီးရောက်တယ်ဟာ तू မသိမှမသိတာအဲသိတယ်ဆိုရင်တော့ तू ရဟန်းပြန်ခဲရမယ်အဲအဲ့တော့ तू ကရဟန်းမဟုတ်ဘဲနဲ့တပည့်တွေမွေးထားတယ်သူ့ကိုအကြောင်းပြပြီးတခြားဥစဉ်နဲ့ရဟန်းခန္ဓာအပြားကြီးပဲအဲ့တော့တခြားလူကရဟန်းဖြစ်သလားမေးရင်ဖြစ်တယ်အဓိကကမ तू ကကိုယ်ကရဟန်းမဖြစ်ဘူးပေါ့နော်ရဟန်းမဖြစ်ဘူးတခြားဥစဉ်တွေကိုရဟန်းခံပေးတယ်အဲ့တော့တခြားဥစဉ်တွေကိုရဟန်းခံတဲ့အခါမှာဟိုရဟန်းစစ်စစ်၅ပါးပါခဲ့ရင်ရဟန်းဖြစ်တယ်ကိုပါမငါးပါးပြည့်တယ်ဆိုရင်တော့သွားပြီမဖြစ်တော့ဘူးဝင်။ဟုတ်ပြီနော်။ကုကိုချန်တာ။ရဟန်းမဖြစ်တဲ့ရဟန်းကိုချန်တာ။ကျန်တဲ့ရဟန်းစစ်ငါးပါးပြည့်ရင်အဲ့ပုဂ္ဂိုလ်ရဲ့အဲ့ဥစဉ်နဲ့ရဟန်းဖြစ်တယ်။ဆရာသာရဟန်းဖြစ်တာတပည့်တွေရဟန်းဖြစ်တယ်။အဲ့ဒါဆရာကတိတဲ့နေ့မှာပြန်ရဟန်းပြန်ခံရမယ်ဆရာက။အဲ့တပည့်တွေကပြန်ငယ်သွားအောင်ဆရာက။အဲ့ဒီ။အဲ့တော့မတိလို့နေတာကအပြစ်မရှိဘူး။အဲ့တိတယ်ဆိုရင်တော့သူရဟန်းပြန်ခံရမှာသူ။အဲ့ဒါမျိုး Okay, okay. နည်းနည်းဆက်သွားကြအောင်နော်။တိမ်အကြောင်းလေးပဲနည်းနည်းရောက်သွားတော့။တိမ်ကလည်းဒါအရင်သိသင့်ပါတော့နော်။တော်တော်လေးအရေးကြီးတာပေါ့။သူဝီနီမှာတိမ်လို့ပြောတာပေါ့နော်။အဲ့တော့ဆာမျက်နှာလေးမှာဒါနအမိခံအာကုတ္တများဆိုတာမှာအရက်အလူပြီးသွားပြီ။ပွဲသပင်အလူပြီးသွားပါပြီနော်။အဲ့တော့ဦးဇင်းဗုဒ္ဓဘာသာတွေပြင်ရတော့မှာပါနော်။ပွဲသပင်အလူတွေမလုံးသင့်ပါအောင်။နောက်နံပါတ်3ကတော့ကာမဂုဏ်ခံစားရမျိုးသမီးအလူ။နားတော့ရှင်းတယ်နော်။အသိကျေမချဲ့တော့ဘူး။အဲ့တော့မျိုးသမီးလူလို့မရအောင်။နောက်နံပါတ်4မျိုးဘွားရဲ့နွားထီးအလူဆိုတော့နော်အချိန်ကတုန်းကဒီလိုနွားထီးတွေပါတယ်နွားမကြားတွေလှက်လွတ်ပေးတာကုသရတယ်ရှင်းတာလေအိန္ဒိယမှာပေါ့ဒါလည်းကုသမရပါဘူးနောက်နံပါတ်5ကတော့ကိလေသာဖြစ်စေသောမိမပုံစားသောပကြီကားအလူတင်မျိုးသမီးဓာတ်ပုံတွေပကြီကားတွေပေါ့နော်ကိလေသာဖြစ်စေတဲ့ဟာတွေရဟန်းတော်တွေမလူအောင်ပေါ့ဒါတွေကရဟန်းတော်တွေနံပါတ်အဆက်ဘူးထီးလို့လည်းမရအောင်ကြည့်ရင်လည်းဒါအကုသဖြစ်မဲ့ကိစ္စတွေနေဒါကြောင့်ဒါကမလူတဲ့ဥစ္စာပေါ့နော်ဒါအကုသဖြစ်စေတဲ့ကိစ္စတွေအဲ့တော့ဒါအလုံးပေါင်းအကုသဖြစ်တဲ့အလူ5ခုပေါ့နော်ဟိုပကြီကားကဖျားပကြီကားတွေရရရင်မဆိုင်ဘူးနော်။ဒါကကိရိတာအာယုံကိုထကြွစေတဲ့ပုံမတော်မရောပုံတွေကိုပြောတာပါနော်။နောက်တစ်ခုဦးဇင်းတို့ခေါင်းစဉ်ဝီနီပညာရှင်ရွေးချက်ဆက်ချက်ဒါသိထားတဲ့နဲ့။ဘာလို့လဲဝီနီကိုဘလောက်လေးနေတယ်ဆိုတာသိစေချင်လို့ဒါထည့်ထားတာပါဦးဇင်းကနော်။ဘာလို့တချို့ကဝီနီကိုခက်ပေါ့ပေါ့တွေးတာလေ။ဟိုခင်အားလျော်ဆိုတာပြင်သင့်တယ်လို့တချို့ကထင်နေကြတာလေ။နိုင်ငံပြောင်းရင်ပြင်သင့်တယ်ခင်ပြောင်းရင်ပြင်သင့်တယ်။မစ္စတာမီကဘလောက်လေးနေတယ်လဲဆိုတာဒီဆက်ချက်ကိုကြည့်လိုက်သွားပြင်ဝီနီဟာမပြင်သင့်ဘူးပြင်စရာမလိုဘူးဆိုတာပေါ်သွားအောင်လို့ဒီဟာလေးဦးဇင်းတို့ထည့်ထားတာပါ။ဒါဝီနီတော့မဟုတ်ဘူးအဲ့မဝီနီပညာရှင်ရွေချက်ဆယ်ချက်ပေါ့ဒါမျိုးဆိုပြာဝီနီတခုကိုဟောတိုင်းဟောတိုင်းဒီဆယ်ချက်ကိုအများနဲ့ပြောပါတယ်ငါဒီဝီနီကိုပြည့်ညတ်တော့မယ်ဒီရွေချက်ဆယ်ချက်ပါတယ်ဆိုတော့ဗျာအများနဲ့ပြောပါတယ်နော်298သက်ရှိတယ်298သက်ပြည့်ညတ်တိုင်းပြည့်ညတ်တိုင်းဒီစကားဆယ်ခုမျိုးဆိုပြာအများနဲ့ပြောတာနံပါတ်1ကအားလုံးဆိုကြည့်ပါနံပါတ်1ပါတော့သံဃာရောများလားလက်ခံရန်နိသံဃာချမ်းသာရန်3အာလိစီဒုတ်တိလာပုဂ္ဂိုလ်ရန်ရုပ်တို့ကိုနှိတ်ကွရန်လေတီလာကိုရှစ်တော့ရန်တို့ကိုဆန်းသွားစာနေနိုင်ရန်ငါရန်ဘဝ၌လောကပြစ်ဒဏ်အန္တရာယ်တို့ကိုစောင့်ရှောက်ရန်6နောင်တန္တရာယေရန်မေတို့ကိုတားမြစ်ရန်7မကြင်ညိုသေးသူများကြင်ညိုလာစေရန်8ကြင်ညိုပြီးသူများတရားတရားတိုးပွားစေရန်9သူတော်ကောင်းတရားတည်တန့်စေရန်10ဝိနည်းကိုခြင်းတရားများကိုချီးမြှောက်ရန်ဟုတ်ပြီဒါအမတန်ရေးကြည့်တယ်ဝိနည်းကအရန်လေးနဲ့တယ်တချို့ကကိုယ့်ရဲ့ပုထုဇဉ်ဉာဏ်ကလေးတပိုက်တစ်ထွာနဲ့အရန်ပြောအရန်ကာရောပြောကြတာပေါ့ဒါမပြောသင့်ဘူးမြတ်စွာဘုရားတန်ပြည့်ပြည့်ဉာဏ်တော်ကြီးနဲ့ပြည့်ညတ်ထားတဲ့ဝိနည်းကိုသွားမလုံနဲ့နော်သွားမထီးနဲ့နံပါတ်1တန်ခါတော်များကလက်ခံရန်တဲ့အဲ့တော့မြတ်စွာဘုရားဝိနည်းပြည့်ညတ်တာကဟိုလက်လွတ်စပယ်ပြည့်ညတ်တာမဟုတ်ဘူးတန်ခါတော်များကလက်ခံမှနော်တန်ဃာတော်များကြည်ကြည်နဲ့နဲ့ပါဠိလိုပြောရင်တော့ဟိုတန်ဃာတုတ်ထုဘန်းလေးပေါ့ကောင်းပါပြီဖုရားပြည့်ညတ်ပါဖုရားလို့တန်ဃာတော်များကကြည်ကြည်နဲ့နဲ့လက်ခံပါဖုရားကပြည့်ညတ်တာတန်ဃာတော်များကစူကံငေါ့ကအောက်ကနဲ့ဖုရားမကြင်မနဲ့ပြည့်ညတ်တာမဟုတ်ဘူးကြည်ကြည်နဲ့နဲ့တန်ဃာတော်များကောင်းပါတယ်သင့်တော်ပါတယ်ဖြစ်သင့်ပါတယ်ဆိုမှဖုရားပြည့်ညတ်တာအဲ့တော့ဝိနည်းပြည့်ညတ်တယ်ဆိုတာကအတင်းအဓမ္မကြီးစီကံကြီးထုတ်တာမဟုတ်ဘူးဆိုတာပြောချင်တာ
ချုပ်ချယ်တာမဟုတ်ဘူးအနိုင်ကျင့်တာမဟုတ်ဘူးတန်ခါတော်များကလိုအပ်လို့သူတို့ကနေငါကိုလက်ခံတာနော်လက်ခံတာဦးဇင်းတို့တခါပြောမှုတယ်လေဟိုမှာတက်သွင်းဖြူစားတဲ့ကိစ္စနော်အကျက်တောင်းတဲ့ကိစ္စနမူနာထင်ရှားတဲ့ဒီကိစ္စကရန်တပန်းကတက်သွင်းဖြူဒီတိုင်းစိမ့်စားတယ်တက်သွင်းဖြူကနည်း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 လေနော်မဆက်ကအနံ့ဆွဲတယ်အဲ့တော့တက်သွင်းဖြူစားတဲ့အနံ့ဆွဲနေရောဆွဲနေတော့သူကမင်းစွာဘုရားတရားဟောတဲ့အခါမှာသွားမနာရဲဘူးသူ့စီကအနံ့ထွက်မှာဆိုလို့အဲ့တော့သူကဟိုးနောက်ဆုံးမှာသွားထိုင်နေတယောက်တပါးတည်းပဲမင်းစွာဘုရားမြင်တော့မေးတယ်ဟိုယဟန်ကဘာဖြစ်လို့တန်ခါပြိတ္တချားတဲ့မဝင်တာလဲအနောက်မှာထိုင်နေတာလဲဆိုတော့အဲ့ဒီယဟန်ကတဲ့စက်သွင်းဖြူစားတာတဲ့တဲ့မင်းစားတော့အနဲ့နံမှာဆိုလို့တန်ခါပြတဲ့မဝင်ရဲဘူးဆိုတော့ဘုရားကအဲ့ဒါမေးတယ်အဲ့တော့စဉ်းစားကြည့်တယ်မင်းတို့တွေတဲ့ဒီချက်တမျိုးစားတဲ့အတွက်ကြောင့်သူခင်ဗျာတန်ခါအလေကမဝင်ရဲဘူးဖြစ်နေတယ်အနဲ့နံလို့အဲ့တော့ဒီချက်တမျိုးစားတယ်မစားသင်ဘုရားမေးပြီဆိုတော့တရားတော်မနာရတဲ့ဘောရောက်သွားတယ်ပေါ့လေအဲ့ဆိုယဟန်နေရဟုတ်တယ်ဘုရားမက်ဆော်ဘုရားချက်တမျိုးမစားသင်ဘုရားဆိုတော့အဲ့ဆိုချက်တမျိုးမစားနိုင်ဘူးဆိုတော့ပြတယ်လိုက်တော့သူကအဲ့တော့ယဟန်နေယဟန်နေချက်တမျိုးအစိမ့်လိုက်မစားရအောင်နော်ဒီတိုင်းဟိုဟင်းနေမှာတော့စားလို့ရတယ်နော်ချက်တမျိုးဒီတိုင်းအစိမ့်သက်သက်စားလို့မရအောင်အဘက်တဲ့နေယဟန်နေအဲ့လိုမျိုးဆရာတော်ကပြဿနာပြဆိုတာကတန်ဃာတော်မြတ်လက်ခံရန်ဆိုတာတန်ဃာတော်မြတ်ကကောင်းပါတယ်ပြညတ်ပါလက်ခံပါတယ်ဆိုမှဘုရားပြညတ်တာပြောပြတာပါနော်အဲ့တော့မြတ်စွာဘုရားကတန်ဃာတော်တွေကအဲ့လိုမျိုးအော်ဒါဟုတ်ပါတယ်ဒါပြညတ်တက်ပါတယ်ဆိုမှမြတ်စွာဘုရားပြညတ်တာအဲ့လိုမျိုးပေါ့နော်အဲ့ဒီတိုင်းပဲဦးဇင်းတို့အရက်ခုဆိုလဲအဲ့လိုပဲလေအရက်နဲ့ပတ်သက်တဲ့ပြညတ်တော်ကလည်းဒီတိုင်းပဲအရှင်သာကရဆိုတဲ့ယဟန်ကမြတ်စွာဘုရားရဲ့အလုကျွေးတော်မြတ်စွာဘုရားရဲ့ဥပထာပကကပိယပေါ့နော်ယဟန်တော်ကမြတ်စွာဘုရားရဲ့တပည့်သင်ငန်းတွေကိုတည်ပေးရဆေးပေးရတဲ့ယဟန်ပေါ့အဲ့တနေ့မြတ်စွာဘုရားနောက်ကလိုက်သွားတော့သူကတကိုးလဲရှိတယ်အဲ့ယဟန်ကလေဇန်အဘိညင်တကိုးတွေရထားတယ်ပုရုဇင်ပဲတနေ့အဲ့တော့ဘုရားနဲ့လိုက်သွားတဲ့ခါကျတော့စိတ်ကန်းတစ်ခုမှငကားနဲ့တွေ့ရတယ်ငကားကတော်တော်ကျန်းတာအဲ့တော့အဲ့ဒီယဟန်ကငကားစီကိုသွားတော့ငကားနဲ့ရံပြကြတာပေါ့နော်စစ်တိုက်ကြတာပေါ့ဟိုတကိုးနဲ့ဆိုတော့ငကားချုံတာပေါ့နော်ဆုံးတော့ငကားချုံလူတွေကတအားသဘောကျတယ်အိုးငကားတော်မှနန်အောင်တိုက်တဲ့ဆရာတော်ကြီးဆိုပြီးတော့အရှင်သာကရကိုအရန်ကြည်ညိုကြလူတွေကကြည်ညိုတော့ရှင်မယားနော်တိုက်တာပြောအောင်ပွဲခံတဲ့နဘာလူပေးရမလဲသူကတက္ကရာမတရားလေလေငကားကိုနိုင်သွားတဲ့အနေနဲ့အောင်ပွဲခံတယ်ခုနပူဇာခေါ်မလားမသိနော်အဲ့တော့ငကားကိုနိုင်သွားတာကိုသူကခုနပူဇာအဲ့တော့အရှင်မြတ်ဘာလိုချင်တယ်လဲပြောဒါပေမဲ့လို့ဘာလူပေးရမလဲဆိုတော့အဲ့တော့ဂျားပြက်ကခုနကနာမကျော်ဆက်ပက်ကြီးရောက်ချလာရောဆက်ပက်ကြီးရမ်းနေလာပြီအားတဲ့ငါတို့ဖုန်းကြီးတွေမှာအားတဲ့တခြားပစ္စည်းပေါ်တယ်တဲ့အရက်လူအရက်ကချားတယ်တဲ့သူကအရက်လူမဲ့လို့မရှိဘူးတဲ့ငါတို့ကအရက်လူပါဆိုတော့တက္ကရာမတရားလည်းအရန်ပျော်နေတဲ့အချိန်ဆိုတဲ့အခါကျတော့မစင်းသားတော့ဘူးအရက်လှူလိုက်ကောသူကတက္ကရာလူတွေကညံမရှိတာနော်ဖုန်းကြီးနဲ့ကြဘာမှမဆိုင်ဘူး။ဒါပေမဲ့အရန်ပျော်နေတဲ့အချိန်ဖြစ်နေတဲ့တူပါတယ်နော်။အပျော်နေတော့ဖုန်းကြီးတွေကအရက်လိုတော့အရက်ဆိုတော့အရက်လှုပ်ပေးလိုက်ကော။အဲ့တော့အရက်တွေတောက်ကြတော့မူးနေရော။ကျောင်းကိုပြန်မလာတော့လမ်းမှာလဲကောဖုန်းကြီးတွေရော။မူးပြီးတော့လမ်းလဲမှာဖုန်းကြီးတွေလဲနေကြအောင်။အဲ့တော့မင်းဆောင်ဘုရားမနဲ့ဆုံးခံကြွလာ။လမ်းမှာဘုရားဆုံးခံကြတဲ့လမ်းမှာကာယာကြီးခံနေဖုန်းကြီးကကန့်လိုက်ခံနေရော။အဲ့မင်းဆောင်ဘုရားဟာမှဘသူတော့ဟိုမှာလမ်းမှာပေါ့ဆိုတော့။အဲ့မင်းဆောင်ဘုရားရဲ့အလုပ်ကျွေးလေးအထားဆိုတော့နော်။ဟုတ်လားပေါ့။ကဲကဲထမ်းခဲ့ထမ်းခဲ့ဆိုတော့ထမ်းလာခဲ့ဖုန်းကြီးတွေကထမ်းပြီးတော့ចောင်းကိုမှသွားမှသွားတဲ့ခါကျတော့ဖះစီကိုခေါင်းရင်းဘက်ကိုပြုတ်ထားတာပါနော်ဖះဘက်ကိုခေါင်းလှဲ့အဲ့လက်တော့မူးနေတယ်ဆိုတော့မသိဘူးပြန်လဲပြီးတော့ဖះဘက်ကိုခြေတော်ထိုးတော့သူသားခြေကြီးဖះဖះဘက်ကိုခြေတော်ကြီးဆင်းပြီးအဲ့နေရောအဖះပြောတယ်မင်းတို့တွေ့တယ်မလားတဲ့အခုတာကရကြီးစမ်းဒီတာကရကအရင်တုန်းကတော့နဂါးကိုသူစစ်တိုက်ပြီးတော့နိုင်ခဲ့တယ်တကူအခုစဉ်းစားကြည့်တယ်ဒီချိန်မှာနဂါးနဲ့တိုက်ရင်ဘယ်သူနိုင်မလို့လဲဆိုတော့နဂါးပဲနိုင်မှာဖះတဲ့သူပဲလုံးနိုင်မှာတော့ဘောအဲ့ဒါဆိုအရင်တော့ဒီတက္ကရာငါ့ဘမှာယူသေးတယ်မလားမမအခုယူသေးသေးတာကြည်စမ်းနဲ့ငါ့ကိုချက်တော်ကြီးထိုးပြီးနေတာကြည်စမ်းနဲ့အဲ့တော့ယူသေးသေးတာမယူသေးတော့ဘူးတဲ့အဲ့တော့သာသနာဆိုတာသီလသမာဓိပညာအပြင်ကြီးပွားအောင်ကျင့်ရတာတဲ့အဲ့တော့ဒီတကယ်အရက်တောက်ထားတဲ့ပုဂ္ဂိုလ်ကသီလသမာဓိပညာကြီးပွားနိုင်မှာမလားဆိုတော့မကြီးပွားနိုင်ဘူးတဲ့အဲ့ဒါဆိုမင်းတို့စဉ်းစားတဲ့တောက်တင်မတောက်တင်ဆိုတော့မင်းဇေဟန်နေအားလုံးကနောဟိတံဖန်နေမတောက်တင်ဘူးဖျားတင်ကြီးတို့ကျင်းလဲပြောတာနော်အရက်ကိုတောက်တင်လာဆိုတော့မတောက်တင်ဘူးဖျားအဲ့ဒါဆိုမင်းဆိုဖျားဒီနေ့ကဆိုင်ဘယ်သူမှအရက်မတောက်ရအဲ့တော့အဘယ်တင်စီဆိုပညာတာအဲ့တော့ဆိုလိုတာကတန်ဃာတော်များလက်ခံရန်ဆိုတာပြောတာနော်ဘုရားရှင်ဝိနည်းပညတ်တယ်ဆိုတာတန်ဃာတော်များကလက်ခံမှပညတ်တာဟုတ်ပြီနော်ဟိုအနိုင်တက်ကျင်တာမဟုတ်ဘူးနော်လိုအပ်လို့ပညတ်တာလာပြောကျင်တာနော်တန်ဃာတော်ကလည်းလက်ခံထားတာနော်အဲ့ဒါဒီနေ့ခေတ်ကြမှာအာမလိုပါဘူးဆိုတော့မလုပ်နိုင်လေနော်တန်ဃာတွေလိုလို့လုပ်ခဲ့တဲ့ဝိနည်းတွေပေါ့နော်ကဲနောက်တစ်ခါနံပါတ်2တန်ဃာချမ်းသာရန်အဲ့တော့တချို့ကပြောဝိနည်းချင်းစင်းရဲတယ်လို့ပြောကြတယ်ဒီခေတ်မှာတော်တော်များများပြောလာကြတယ်လူတွေကလည်းပြောအရှင်များတို့ဝိနည်းချင်းအကျင့်ကြတာပေါ့နေရာထိုင်ရခက်တာပေါ့မြတ်စွာဘုရားပြောခဲ့ရှင်တန်ခါချမ်းသာဖို့အတွက်เนาะမြတ်စွာဘုရားကတန်ခါတင်ဆင်းရဲမှုမဟုတ်ဘူးတန်ခါချမ်းသာဖို့အတွက်ဆိုအဲ့ဝီနည်းနဲ့တန်ခါချမ်းသာဘာဆိုင်တယ်လဲဆိုပြောတာတန်ခါချမ်းသာလဲဆိုတာဒီလိုပါเนาะဦးဇင်းတို့သာသနာတော်မှာကเนาะဒီကောင်းတဲ့တန်ခါမကောင်းတဲ့တန်ခါတွေရှိတယ်အဲ့တော့ကောင်းတဲ့တန်ခါမကောင်းတဲ့တန်ခါတွေရှိတော့အဲ့တော့မကောင်းတဲ့တန်ခါတွေအတွက်ကတော့ဝီနည်းဆိုတာသူတို့တို့ကတကယ်မီးပဲအစိတ်ပဲဟုတ်တော့ဝီနည်းကသူတို့တို့ကတော့ဒုက္ခပေးတယ်လေချင်းကျက်တယ်နေရာထိုင်ခက်တယ်သူကအဲ့တော့ကောင်းတဲ့တန်ခါတွေကတော့ဝီနည်းရှိတယ်ချမ်းသာလေးပဲဝိနည်းဆိုတာတန်ဃာတော်မြတ်ကိုကာပါလုတ်ထားတာနော်ကာပါလုတ်ထားတာမ
မဖြစ်တဲ့နာနဲ့မဖြစ်ရအောင်ဝိနည်းကတန်ခါတွေကိုကာကွယ်ပေးထားတာဝိနည်းရနော်အဲ့တော့ဥစ္စာဥပမာဆိုရပါစို့ရဟန်းတော်တွေကိုဥစ္စာတို့မကောင်းတဲ့တန်ခါတွေကနှောက်ချက်ပေးခွင့်မရှိဘူးနှောက်ချက်လို့ရှိရင်ဥပမာပေါ့နမူနာတစ်ခုပြောမယ်ရဟန်းတစ်ပါးကိုဥစ္စာတို့မဟုတ်မမှန်ပဲနဲ့ဆွဆွဲလို့မရဆွဆွဲတဲ့ရန်အဘက်တင်တယ်နော်အမတကာရဲထုံးကသီလဆင်ကျယ်တယ်ပေါ့သီလဆင်ကျယ်ပါရတဲ့ကွာအမြင်ကက်လို့သွားဆွဆွဲမယ်ဆွဆွဲတဲ့ပုဂ္ဂိုလ်အဘက်တင်တယ်နော်ဘာလို့မဆွဆွဲပြရအဲ့ဒါဝိနည်းဆိုတာကာကွယ်ပေးထားတယ်နော်တန်ခါခေါင်းတွေကိုကာကွယ်ပေးထားတာတန်ခါချမ်းသာခြင်းဆိုတာအဲ့ဒါပဲအဲ့တော့မဟုတ်မမှန်လားဆွဆွဲလို့မရအောင်တန်ခါခေါင်းကိုဆွဆွဲရင်ဆွဆွဲတဲ့ပုဂ္ဂိုလ်အပြစ်ရှိတယ်အဲ့ဒါမဆိုပြတန်ခါချမ်းသာရဲ့ဥပဒေပြညာထားတာလာပြီးနှိတ်ကိုလို့မရဘူးနော်ဟိုချုပ်ချယ်လို့မရဘူးတန်ခါခေါင်းတွေကိုအဲ့တော့ဒီဥပဒေတွေအားလုံးကတန်ခါတော်တွေချမ်းသာဖို့ရေးဆွဲထားတဲ့ဥပဒေဟုတ်ပြီနော်ထိတ်အဲ့တော့တန်ခါမကောင်းတဲ့ပုဂ္ဂိုလ်တွေကဒီဥပဒေကတို့တွေကတကယ်ကိုမကောင်းတဲ့ဥစုဘယ်လိုပြောမလဲရန်သူတွေဖြစ်သွားဥပဒေတွေရအဲ့တော့အဲ့ဒုစရိုက်သမားတွေတော့ကဥပဒေဆိုတာတို့တွေကတော့မကောင်းဘူးလေအဲ့တော့လူကောင်းတွေကတော့ဥပဒေဆိုတာအရင်ကောင်းတယ်ကာဘာထားပေးထားတာလေဥပဒေဆိုတာနော်အဲ့ဒါမဆိုပြဥပဒေဆိုတာတန်ခါတွေကိုကာဘာပေးထားတာချမ်းသာဖို့အတွက်နော်မဖြစ်တဲ့နာတွေမဖြစ်အောင်ကာဘာပေးထားတာနော်နံပါတ်3နံပါတ်3ကတော့အလစီဒုတိလပုဂ္ဂိုလ်ယဟန်ယုတ်တို့ကိုနှိတ်ကိုယဟန်ဆိုတာဟိုယဟန်ယုတ်ဆိုတာပါဠိမှာပပပိကုလို့ခေါ်တယ်ပပပိကုကိုဓာတ်ရဘာသာပြောတော့ယဟန်ယုတ်လို့ခေါ်တာနော်အဲ့တော့အလစီယဟန်နေဒုတိလယဟန်နေနှိတ်ကိုဖို့ဆိုတာကအကေဘုရားရှင်သာဝီနီးမရှိခဲ့ရင်ပေါ့ဝီနီးမရှိခဲ့ရင်မကောင်းတဲ့ယဟန်တွေကတန်ခါတွေကိုနှိတ်ဆက်နိုင်တယ်ညှင်းဆဲနိုင်တယ်နှောက်ချက်ပေးနိုင်တယ်ဥပမာယဟန်နေကန်ဆောင်နေကန်ဆောင်လို့မရအောင်လာနှောက်ချက်ပေးလို့ရတယ်နော်အဲ့တော့တန်ခါတွေကိုကောင်းကောင်းမနေနိုင်အောင်နှောက်ချက်လို့ရတယ်အဲ့တော့ဝီနည်းရှိလာတဲ့အခါကျတော့ဒီအာလိစီယဟန်တွေကိုပြန်နှိတ်ကုတ်လို့ရတယ်ဥပဒေရဥမာကြီးဦးဇနုယဟန်တစ်ပါးကဘေးတွင်ဟောနေတယ်စိတ်ကုနေတယ်မကောင်းဘူးဒါအဲ့ဆိုရင်ဥပဒေအရသူ့ကိုအရေးယူလို့ရတယ်အသွားပြောလို့ရတယ်ရှင်မယားဒီအလုပ်တွေမလုပ်ပါနဲ့ဒါဥပဒေရှိတယ်အဲ့တော့အကေဒီရဆက်လုပ်နေမှဆိုရင်ဒီကြောင့်နေမှာချက်မနေနဲ့ဒီကောင်မှမနေနဲ့ထွက်သွားလို့ပြောခွင့်ရှိတယ်ဥပဒေရဝီနည်းဥပဒေရအဲ့တော့ဒါသူ့ကိုနှိတ်ကုတ်ဖို့အတွက်ဟုတ်ပြီနော်အကေအဲ့လိုဥပဒေသာမရှိဘူးဆိုရင်သူ့ကိုသွားပြောလို့မရဘူးမင်းဘာကောင်းလဲဘာဖြစ်တော့ငါလာပြောစတယ်ပြောမှာပေါ့အခုဦးဇင်းတို့ကဥပဒေရှိနေတဲ့ခါကျတော့ပြောခွင့်ရှိတယ်ဒီဥပဒေအရဒီဝီနည်းအရအရှင်မြတ်မလုပ်ရဘူးတပည့်တော်ကလည်းပြောခွင့်ရှိတယ်ဒါဒီဥပဒေမှာမင်းဆိုပါဗျာပြောခွင့်ပေးထားတယ်ဆိုတော့အဲ့တော့ဥပဒေရွှေဆိုတာမင်းဆိုပါဗျာကအာလစီတွေကိုတရားဝင်နှစ်ခုခုပေးထားတာဟုတ်ပြီနော်တရားဝင်နှစ်ခုခုပေးထားတာဥပဒေသာမစေးရေးမဆွဲထားဘူးဆိုရင်ဟာတခါရဲတော့မှဘေးတွင်ဟောနေတယ်ဦးဇင်းတို့ပြောလို့မရဘူးလေမင်းဘယ်သူလဲငါဘယ်သူလဲမင်းဘာကောင်းဘာကောင်းလဲဆိုပြောမှာပေါ့အခုဥပဒေရှိနေတဲ့ခါကျတော့တရားဝင်နှစ်ခုလို့ရတရားဝင်ပြောလို့ရအရေးယူလို့ရသွားတယ်နော်ဘာလို့အရေးယူဖို့လဲဆိုတော့ဒီပုံကိုယ်တွေအင်အားကြီးလိုက်တာတနာကွယ်သွားနိုင်တယ်နော်အဲ့ဒါမျိုးဆိုပြအင်အားမကြီးစေရှင်ဘူးဒါကြောင့်မျိုးဆိုပြဝီနီးနဲ့တရားဝင်နှစ်ခုခုပေးထားခဲ့တာအင်အားမကြီးစေရှင်ဘူးနော်ကောင်းတဲ့တန်ခါတွေပဲများစေချင်တယ်မကောင်းတဲ့တန်ခါမှများစေချင်ဘူးဒါကြောင့်မျိုးဆိုပြနံပါတ်3အနေနဲ့အန်ဒစီဒုတ်တိလာယဟန်ယုတ်တို့ကိုနှစ်ခုယဟန်တို့ဥပဒေပညာတာနော်နောက်နံပါတ်4ကသီလရှိသောယဟန်တို့ကိုချမ်းသာစွာနေနိုင်ရန်ဒါပဲသီလရှိတဲ့ယဟန်တွေကဥပဒေရတကယ်ရွှေပဲတန်ဖိုးရှိတယ်ကာဘာပေးထားတဲ့ဥစ္စာလေးနော်ဘယ်သူမှလာနှုတ်ချက်လို့မရအောင်အလစီတို့တိလာတွေဟာတိလာရှိတဲ့တန်ခါတွေနောက်ချက်ပေးခွင့်မရှိဘူးဥပဒေတွေအလုံးအပြည့်အဝကာယူထားပြီးသားနော်ကာယူထားပြီးသားအဲ့တော့ယဟန်တစ်ပါးဝိနည်းမလေးစားတာကိုပြောလို့ရှိရင်လည်းမင်းလာပြောမပြောနဲ့လည်းပြောလို့မရခံပြောရင်ခံပြောတဲ့ပုဂ္ဂိုလ်မှာအပြစ်ရှိတယ်နော်ဥပမာတခါရဲတုံးကငွေလူခံတယ်အဲ့ဒါဦးစီကသွားပြောဟာမောင်ရဲတုံးယဟန်ဆိုတာငွေလူမခံဘူးသွားပြောမယ်အဲ့ဆိုရင်တခါရဲတုံးကဟာမင်းကဘာကောင်းမလို့ကလာပြောတာလည်းပြောရင်အဘက်တင်တယ်ပြောတဲ့ပုဂ္ဂိုလ်ကဘာတော့ဦးစီနောက်ပြောမဲ့ဝိနည်းထဲမှာအဲ့ဒါပါတယ်သူကအနာတရိယခေါ်မယိုးသေးတာပုဂ္ဂိုလ်ကိုမယိုးသေးခြင်းဓမ္မကိုမယိုးသေးခြင်းနော်ဝင်းနည်းနဲ့ပြောလာတဲ့ပုဂ္ဂိုလ်လူကပြောပြောဖုန်ကြီးကပြောပြောပြောလာခဲ့ရင်ဓမ္မကိုလေးစားသွားအပြင်ငြိမ်းပြီးနားထောင်အောင်ပဲပြန်မပြောအောင်နော်အဲ့တော့ပြန်ပြောတယ်ပုဂ္ဂိုလ်ကိုပြန်ပြောတယ်ဆိုရင်အာဘက်တင်တယ်ဓမ္မကိုပြန်ပြောတယ်ဆိုရင်အာဘက်တင်တယ်ဟာဒီဝင်းနည်းတွေဘာလို့လဲလဲဆိုတော့လက်လက်ကြမလိုပါဘူးကွာလို့နေတာဝင်းနည်းကိုဆော်ကားတာအဲ့ဒါအာဘက်တင်တယ်မင်းကဘာကောင်မလို့လာပြောနေတာလဲဆိုရင်ပုဂ္ဂိုလ်ဆော်ကားရင်အာဘက်တင်တယ်နော်အဲ့တော့ဝင်းနည်းနဲ့လာပြောတဲ့သူကိုဆော်ကားလို့ရှိရင်ဆော်ကားတဲ့ရဟန်းမှာပဲအာဘက်တင်တယ်နော်အဲ့တော့ဝင်းနည်းနဲ့ပြောနေသည်ပြောတဲ့ပုဂ္ဂိုလ်တွေလူဖြစ်စေဖုန်ကြီးဖြစ်စေပြောခွင့်ရှိတယ်ဥမာဦးစင်းကပတ်စံကိုင်းတယ်။မောင်ရဲတော့လူနေနဲ့ဦးစင်းလာပြောတယ်။အရှင်မင်းကယဟန်ဆိုတာပတ်စံမကင်ရဘူးလာပြောတယ်။အဲ့ဒါဦးစင်းကမင်းကဘာမလို့ငါလာပြောတာလဲပြောရင်ဦးစင်းအဘက်တင်တယ်။ဟုတ်ပြီနော်။ပြောလာတဲ့ပုဂ္ဂိုလ်ကဒါကြီးသူတော်နေရမှာ။မယုံမသိမလို့အောင်ပုဂ္ဂိုလ်ကိုမလေးစားတာ။မင်းကဘာကောင်းမလို့ငါလာပြောရလဲသူပြောအောင်။နောက်တစ်ခုကဓမ္မ။ဟာအဲ့ဒီဝင်းနည်းတွေကမလိုပါဘူး။အဲ့ဒီဝင်းနည်းတွေကြောင့်ယဟန်နေနောက်ချက်ဖြစ်တာပါလို့ဝင်းနည်းကိုမလေးမစားပြောရင်အဘက်တင်တယ်။ဟုတ်ပြီနော်။အဲ့တော့ပြောလာတဲ့ဝင်းနည်းကိုလည်းမလေးမစားမလို့အောင်ပြောလာတဲ့ပုဂ္ဂိုလ်ကလည်းမလေးမစားမလို့အောင်အဘက်တင်တယ်။နောက်ပြောမဲ့ဝင်းနည်းခံမှာအဲ့ဒါပါတယ်။နောက်တစ်ခုကဆိုတော့ဝီနီးတွေမကောက်တုတ်တန်သဘောနဲ့ပြောလာရင်နားထောင်ပါမယ်အဲ့တော့တုတ်တန်သဘောနဲ့ပဲပြောပြောဝီနီးသဘောနဲ့ပဲပြောပြောလာတဲ့ပုံကိုမယုံမသိမလုံးအောင်အဲ့တော့ဆိုတော့ဒါတိလားရှိတဲ့တန်ခါတော်ကြီးချမ်းသာသွားဖို့တော်မျိုးဆိုပါဗျာထိတ်ကိုပေးထားတာကာဘာနော်အပြည့်ဝကာဘာပေးထားတာနော်တိလားရှိတဲ့တန်ခါကြီးချမ်းသာဖို့အတွက်ကိုနောက်တော့နံပါတ်5ကယခုဘဝ၌လောကပြစ်ဒဏ်အန္တရာယ်တို့ကိုစောင့်ရှောက်ရန်အကင်းယဟန်တွေကိုဒါဦးဇနုဝီနီးမရှိဘူးဆိုရင်ပေါ့ယဟန်တွေခိုးမယ်လိမ်မယ်တတ်မယ်ဖြတ်မယ်လေအဲ့ဒါဆိုရင်ဒီဘဝမှာပဲဦးဇနုဘာဖြစ်လို့
အဖမ်းခံရမယ်သူများပြောခံရမယ်လေဘုန်းကြီးတမ်းမဲနဲ့ဒီလောက်ရသလားဆိုပြောခံရမယ်လေအဲ့တော့အခုယဟန်တော်တွေကဝင်းတိုင်းနေတဲ့ခါကျတော့လူတွေစီမှာလည်းပြောမခံရတော့ဘူးနိုင်ငံတော်ဥပဒေရလည်းအရေးယူမခံရတော့ဘူးဘုန်းကြီးဖြစ်ပါရဲ့တန်းနဲ့ဝက်တော်ကားတွေတွင်းနေမယ်အဖမ်းခံရမှာပဲလေဘာဘုန်းတော်ဥပဒေမလိုက်နိုင်ဘူးလေအဲ့တော့ဘုန်းတော်ဥပဒေဆိုတာလောကဒီပြစ်စုံပံဘဝမှာအန္တရာယ်တွေမဖြစ်အောင်ကာကွယ်ပေးထားတာအန္တရာယ်ဆိုနှမျိုးပေါ့အဖမ်းစီခံရမခံရတော့ဘူးယဟန်ယဟန်လို့နေဘလို့လို့ဖမ်းခံရမှာလဲနော်ယဟန်လို့မနေတော့ဖမ်းခံရမှာပဲဟုတ်တယ်နော်အဲ့တော့ရန်လိုမနေရင်တော့တို့အဖမ်းခံရမယ်အဲ့တော့မြတ်စွာဘုရားကဒီအန္တရာယ်တွေကိုကာကွယ်စေခြင်းလို့တက္ကရာမရေစီမှာအပြောမခံရစေခြင်းမူယဟန်တွေကိုနော်ယဟန်လိုမနေရင်တော့အပြောခံရမှာပဲယဟန်လိုမနေအပြောခံရမယ်အဖမ်းခံရမယ်အဲ့တော့မြတ်စွာဘုရားအကြောင်းလောကပြစ်ဒဏ်မခံရစေခြင်းလို့ဝိနည်းပညာထားတာအဲ့တော့ဝိနည်းတော်နဲ့အညီနေတဲ့ယဟန်ဘယ်သူမှမကဲ့ရဘူးဘယ်သူမှလာမဖမ်းဘူးအဲ့တော့မြတ်စွာဘုရားကလောကပြစ်ဒဏ်မခံရစေဖို့အတွက်နံပါတ်5နဲ့ဝိနည်းပညာတာနံပါတ်6နောက်တန်တရာကြီးယဟန်ဘေးကိုတားမြစ်ရဆိုတာအဲ့တော့ဒီဘဝမှာကောင်းကောင်းမွန်မွန်နေသွားရင်တေလို့ချင်တဲ့အပေဒုက္ခတွေရောက်မှာပဲလေအဲ့တော့ကောင်းကောင်းမွန်မွန်နေလို့ချင်အပေဒုက္ခတွေမရောက်တော့ဘူးမြတ်စွာဘုရားကအပေဒုက္ခတွေမရောက်အောင်ကောင်းကောင်းနေစေချင်လို့ဝိနည်းပညာခဲ့တာဒီဝိနည်းတဲ့နေ့လုံးဝအပေမကြောက်ဒီသဘောနော်နောက်တစ်ခါနံပါတ်9ကမကြည်ညိုသေးသူများကြည်ညိုစေရန်မကြည်ညိုသေးသူများဆိုဘာသာကြားတွေကိုပြောတာဘုရားဘာသာမဖြစ်သေးတဲ့ဘာသာကြားတွေအဲ့တော့ယဟန်ဝိနည်းတော်နဲ့အညီသာနေကြည့်အမတကြည်ညိုမကောင်းနဲ့အဲ့တော့ဘာသာကြားတွေမြင်လိုက်လို့ချင်လဲကိုယ်ဘာသာမဟုတ်တော့လဲငင်းချမ်းလိုက်တာဆိုတာဖြစ်သွားတယ်လေဘုန်းကြီးတမောင်ကိုမြင်တဲ့နောက်ဟောငင်းချမ်းလိုက်တာလို့စိတ်ထဲမှာခံစားသွားရတယ်။သူ့မှာသူအစွဲကြီးလို့ဘာသာမရောက်တာပဲရှိမယ်။ဒါပေမဲ့စိတ်ထဲမှာတော့ကြီးညိုစိတ်ကိုဖြစ်ကိုဖြစ်သွားတယ်။နော်။မြင်လိုက်တဲ့နေ့ကိုအော်ဦးစင်းလေးဘဝလေးအေးချမ်းလိုက်တာကြီးညိုစရာကောင်းလိုက်တာလို့ဖြစ်သွားတာ။အဲ့တော့ဝင်းနီတော်နဲ့အညီနေချင်းသည်မကြီးညိုသေးတဲ့ဘာသာကြားတွေကိုကြီးညိုစေဖို့အတွက်။အဲ့တော့နံပါတ်8ကကြီးညိုပြီးသူများတရားတရားတိုးပါစေဗုဒ္ဓဘာသာဝင်နေ။ဗုဒ္ဓဘာသာဝင်နေကိုတိုင်ကလည်းပို့ပြီးတရားတရားတိုးလာတယ်။အော်တို့ဆရာတော်တွေကဒီလိုဝင်းကြီးတွေကျင့်နေတာပါလားဒီလိုနေရတာပါလားဆိုတော့ငါတို့မကျင့်တဲ့အကျင့်တွေကိုကျင့်နေပါပို့ပြီးတော့တရားတရားတွေတိုးတိုးလာတယ်အခုကြည့်ရှင်လေဘောင်ရဲစလုံးကပ်ပြက်ကလည်းတင်းနဲ့တက်လိုက်တော့အော်ယဟန်တွေမှာဒီလိုဝင်းကြီးတွေကျင့်နေရတယ်ဒါတော့ဒီအသေးစိတ်ကျင့်နေရတာပါလားငါတို့ဆိုရင်ဒါမကျင့်နိုင်ဘူးဆိုတော့ပို့ပြီးတရားတရားတွေတိုးလာတယ်နော်တန်ခါတွေတကယ်ကြည့်ကြည့်ပါလားအော်ဒုက္ခွယ်တဲ့ဆရာတော်ကြီးကဒီလိုနေတာပါလားဆိုတော့ပို့တရားတရားတိုးလာတယ်မသိခင်တမျိုးသိခင်တမျိုးမသိတော့ကတော့ရိုးရိုးပဲကြည့်ညိုတာသိတော့ပိုးတော့ကြည့်ညိုသွားသေးတယ်နော်သိတော့ဆရာတော်တွေကအကျင့်တွေကိုသိလင်းလေးပို့ပြီးကြည့်ညိုလာလေးပဲနော်ကြုံရတဲ့ခါတလေအော်တို့ဆရာတော်ကဒီလိုနေခဲ့တာပါလားဒီလိုကျင့်တာပါလားပိုးပေါင်းကြီးညိုရတယ်ချွတ်နော်အကြောင်းစလို့ကြီးညိုပြီးနားဗုဒ္ဓဘာသာဝင်နေပိုးကြီးညိုစေဖို့အတွက်ဘုရားပညာတာနံပါတ်9တူတကောင်းတရားတည်တန့်စေရန်နော်သာသနာတည်တန့်ဖို့အတွက်မှာဝိနည်းပါနော်တူတကောင်းတရားတည်တန့်စေရန်ဆိုတော့ဝိနည်းကိုဒီသာသနာကိုပြောတာနော်သာသနာတော်တည်တန့်ဖို့အတွက်ဝိနည်းပညာတာတဲ့အဲဝိနည်းနဲ့သာသနာဘာဆိုင်လဲဆိုတော့အစလို့ဝိနည်းရှိမှတန်ခါဆိုတာရှိတာလေတန်ခါရှိမှဒီသာသနာဆိုတာရှိမှလေနော်တချို့ဟိုတနေ့ကစာတပုတ်တွေ့လိုက်ပါတယ်ဟိုဝိနည်းဒီသာသနာတော်ကြီးအသက်ဆိုတာမားတယ်ဆိုတာနော်ဝိနည်းဆိုတာယဟန်ရဲ့အသက်ဆိုတာမှန်တယ်သူပြောတာအနေနဲ့တွေ့လိုက်တယ်ရေးတာပြောတာတွေ့လိုက်ပါတယ်ဝိနည်းဒီသာသနာတော်ကြီးအသက်မဟုတ်ဘူးတဲ့သူဝိနည်းဆိုတာယဟန်ရဲ့အသက်သာသနာတော်ရဲ့အသက်ကဝိနည်းမဟုတ်ဘူးပြောတာအမှန်တော့စကားနှလုံးကိုကတ်ချုပ်သွားတာဝိနည်းမရှိရင်ယဟန်မရှိဘူးယဟန်မရှိရင်ဘာမှသာသနာရှိမလဲစဉ်းစားကြည့်လေစဉ်းစားကြည့်တော့ကဲဝိနည်းမှမရှိတော့ယဟန်လည်းမရှိတော့ယဟန်မရှိသာသနာဆိုတာလည်းမရှိတော့ဘူးလေအဲ့တော့အရင်စလိုက်တော့သာသနာဒီဝိနည်းပဲပေါ့နော်အဲ့တော့စကားနှလုံးကတ်ချုပ်သွားတာအဲ့တော့ယဟန်ဝိနည်းဆိုတာယဟန်ရဲ့အသက်ပဲသာသနာသက်မဟုတ်ဘူးဆိုတော့အဲ့တော့ယဟန်မှမရှိမှတော့ဘလို့လို့သာသနာကျန်တော့မှာလဲမကျန်တော့ဘူးယဟန်မရှိသာသနာမကျန်တော့ဘူးအဲ့တော့ဒီသာသနာကိုထိနေတာယဟန်တွေကထိနေတာလေအဲ့တော့ယဟန်ရှိမှသာသနာရှိမယ်အဲ့တော့ယဟန်ရှိဖို့တဲ့ဝိနည်းရှိမှဖြစ်မှာဝိနည်းကိုဖယ်လိုက်ရင်ယဟန်မရှိတော့ယသိတွေဖြစ်ကုန်လိမ့်မယ်အကုန်လုံးနော်မာကရုံဆရာတော်ကြီးပြောသလိုငါပြောပြင်ကိုသိပင်ပြတ်ပတ်ထားသလိုဖြစ်သွားလိမ့်မယ်နော်အဲ့တော့ကျွန်တော်ဝိနည်းရှိမှယဟန်ရှိမယ်ယဟန်ရှိမှသာသနာရှိမယ်အဲ့ကြောင့်သာသနာရှိဖို့အတွက်ကဝိနည်းလိုတယ်ဒါကြောင့်နံပါတ်9သူတော်ကောင်းတရားတည်တန့်စေတော့ဝီနီးပဲဒါပဲနော်နောက်နံပါတ်10ဝီနီးကိုကျင့်တရားများကိုချိမြောက်ရရင်ဆိုတော့ဒီဝီနီးဥပဒေတွေကိုမြတ်စွာဘုရားကတော့မဟောခဲ့ဘူးဆိုလို့ရှိရင်နော်ဘလို့ကျင့်ရမယ်ကိုမသိတော့ဘူးဘာတွေကျင့်ရမယ်လဲဘုရားမသိဘူးလေသူတော်ကောင်းစိတ်ရှိတဲ့ယဟန်နေငါတို့သာသနာမှာနေတဲ့ဘာတွေကျင့်ရမလဲမသိဘူးအဲ့တော့မြတ်စွာဘုရားကတရားဝင်ထုတ်ဖို့ပြညတ်ဖို့လိုလာတယ်တရားဝင်သားမပြညတ်ခဲ့ဘူးဆိုရင်သူစံတဝါဝါသူလည်းစံတဝါဝါကျင့်ချင်တာချင်းကိုလည်းကျင့်ချင်တာချင်းဖြစ်နေမှာပေါ့ရမေဆောဘုရားကအဲ့တော့ဝိနည်းသာသနာတော်ကိုရှင်းပြတဲ့အနေနဲ့တရားဝင်ထုတ်ပြန်ပြညတ်ခဲ့တာအဲ့တော့တရားဝင်ထုတ်ပြန်ပြညတ်ခြင်းဒီတာဝိနည်းကိုကျင့်တရားကိုရှင်းပြပေးတာနော်အဲ့ဒီဆယ်ချက်နဲ့အညီမေဆောဘုရားဝိနည်းပြညတ်ပေးတာဖြစ်ပါတယ်နော်အဲ့တော့တချို့ကအဲ့ဒါကိုခပ်ပပတွေးကြတာခရဘုရားကလက်လွတ်စပယ်ပြညတ်ခဲ့တယ်လို့ထင်နေကြတာဝိနည်းကိုလက်လွတ်စပယ်ပြညတ်ပေးတာမဟုတ်ပါဘူးတကယ်ကိုတပည့်တော်ညံတော်ကြီးနဲ့အနာဂတ်ကိုပါကြည့်ပြီးတော့ပြညတ်ထားတာဒီနေရာမှာဦးစင်းပြောစရာတကူရှိလာတာဒေသအပြောင်းရင်နော်နိုင်ငံမတူရင်ဥပဒေကပြင်လို့ရတယ်တချို့ထင်းနေကြတာဒါကလူဥပဒေမဟုတ်ဘူးဘုရားဥပဒေဘုရားဥပဒေပြင်အောင်ကဘုရားလည်းမဟုတ်ဘူးဘုရားဥပဒေကိုဘုရားပဲပြင်ခွင့်ရှိတယ်ဘယ်သူမှပြင်ခွင့်မရှိဘူးနော်အဲ့တော့ဘုရားရှင်ကတပည့်တော်ညံတော်နဲ့ဟောထားတာအယံပြည့်စုံတယ်
ဒေတာပြောင်းတာနဲ့နိုင်ငံပြောင်းလိုက်တာနဲ့ဥပဒေပြောင်းစီရမလိုအောင်ဘုရားပြည့်ညက်ခဲ့ပြီးသားအဲကြောင့်ဝိနည်းပညာမှာ2မျိုးရှိတယ်တပ္ပထာပညာနဲ့ဗေဒပညာဆိုတာရှိတယ်နော်တပ္ပထာပညာဆိုတာနိုင်ငံအားလုံးနဲ့ဆိုင်တဲ့ဥပဒေဗေဒပညာဆိုတာအိန္ဒိယနိုင်ငံနဲ့ဆိုင်တဲ့ဥပဒေဘုရားခွဲခဲ့ပြီးသားတပ္ပထာဉာဏ်အမတန်ကြီးမားပါတယ်တပ္ပထာဉာဏ်အဲတော့ဦးဇင်းတော်ပုရုษေဉာဏ်တမိုင်ကလေးတစ်ထွာကလေးနဲ့ဘုရားကိုသွားပြီးတော့ရှင်းကြည့်နေတာဘုရားကိုသွားပြီးတော့ဘုရားကအစကတည်းကခွဲခဲ့ပြီးသားဗေဒပညာတပ္ပထာပညာဗေဒပညာအများကြီးမရှိဘူး၄ခုပဲရှိတယ်အိန္ဒိယနိုင်ငံမှာလိုက်နိုင်တဲ့ဥပဒေ၄ခုပဲရှိတယ်အဲ့တော့နံပါတ်၁ကတော့ရေရှိုးတဲ့ကိစ္စအိန္ဒိယနိုင်ငံမှာရေရှိုးမယ်ဆိုလို့15ရက်မှတခါရှိုးရမှာမြန်မာနိုင်ငံမှာမဟုတ်လို့ကျွန်တော်ရေရနေတိုင်းရှိုးလို့ရတာရဟန်းတွေရအဲ့တော့အဲ့ဒီဥပဒေဒီအိန္ဒိယနိုင်ငံပဲဆိုင်တယ်15ရက်မှတခါရှိုးရမယ်ဆိုတော့ရဟန်းဥပဒေတစ်ခုရှိတယ်ဝင်းနည်းရှိတယ်ရဟန်းတော်တွေရေနေတိုင်းမရှိုးရအောင်ရဟန်းတွေရေနေတိုင်းရှိုးခွင့်မရှိဘူး15ရက်မှတခါရှိုးရမှာရဟန်းတွေရရေရှိုးရမှာလူတွေဆိုတော့ညစ်ပတ်တယ်ပြောမလားမသိဘူးနော်အဲ့တော့15ရက်မှရဟန်းရှိတယ်အဲ့တော့အဲ့ဒီဥပဒေဒီမြန်မာနိုင်ငံလိုက်နိုင်စရာမလိုဘူးမြန်မာနိုင်ငံရဟန်းနေနေတိုင်းရေချိုးလို့ရတယ်ဒါပေမဲ့အိန္ဒိယကိုကြွရင်တော့15ရက်မှတခါရှိုးရမယ်ဟုတ်ပြီနော်အဲ့တော့အဲ့ဒီဥပဒေကိုအိန္ဒိယနဲ့ပဲဆိုင်တဲ့အကြောင်းသူကိုဗေဒပညာလို့ခေါ်တယ်ဗေဒဆိုတာအဲ့ဒီဒေတာတစ်ခုအတွက်ပဲနော်အဲ့တော့15ရက်တခါမှရေချိုးရခြင်းဆိုတဲ့ဥပဒေသည်မြန်မာနိုင်ငံနဲ့လုံးဝမဆိုင်ဘူးတခြားတစ်ကမ္ဘာတခြားနိုင်ငံနဲ့မဆိုင်ဘူးအိန္ဒိယနဲ့ပဲဆိုင်တယ်ဗေဒပညာတစ်ခုနော်အဲ့တော့ဒါပေမဲ့တခုတော့ရှင်းချက်နေနေဦးဇင်းတို့နေတိုင်းရှိုးခြင်းလဲဆိုတော့တန်ရှင်းတွေလုတ်ဝရဝိစာတွေလုတ်ခကြီးတွေပါသွားရှိုးလို့ရတယ်ခီးသွိုင်းနဲ့ရွှေပြန်တဲ့ဖုံတွေပါတွေကတ်တော့ချိုးလို့ရတယ်။ခီးသွိုင်းရွှေလို့ရတယ်။တပြက်စီလဲရေချိုးလို့ရတယ်။ဝေယဝိစားတို့တဲ့နေ့တွေဆိုရေချိုးလို့ရတယ်။ဒီတိုင်းဘာမှမလုပ်ဘူးဆိုတော့ရေမချိုးအောင်ပေါ့။15ရက်မှတခါချိုးရမှာပေါ့။အဲကြောင့်ရေချိုးခြင်းတပြက်စီလဲပဲ။တပြက်စီလဲမှရေချိုးရမှာသူက။အိန္ဒိယနိုင်ငံမှာလေ။အဲ့တော့ဟုတ်ပြီနော်။ဒါတစ်ခုပေါ့။15ရက်ပြန်ရေတခါချိုးရမှာ။နောက်တစ်ခါဖနက်ကိစ္စ။အိန္ဒိယနိုင်ငံမှာဆိုရင်ဖနက်တည်းတလွှာပဲစီရမှာ။တလွှာဖနက်ပဲစီရမှာ။လွှာပါပါလေးဖနက်တလွှာဖနက်ပေါ့။နှစ်ထက်သုံးထက်ရှိတဲ့ဖနက်အိန္ဒိယနိုင်ငံမှာမစီရအောင်။ဥပမာမြန်မာနိုင်ငံမှာထုတ်တဲ့ဖနက်ဆိုအနည်းဆုံးသုံးထက်လောက်ပါမှထင်တယ်နော်။ဖနက်တွေလူဖနက်ဖြစ်ဖြစ်ဘုံကြီးဖနက်ဖြစ်ဖြစ်သုံးထက်လောက်တော့ရှိမှထင်တယ်။အဲ့လိုဖနက်တွေအိန္ဒိယနိုင်ငံမှာစီလို့မရအောင်။အဲ့တော့တလွာရှိတဲ့ဖနက်သားလည်းအိန္ဒိယမှာစီရမယ်။ဒါဗေဒပညာ။အဲ့ဒီပညာတွေတခြားနိုင်ငံနဲ့မဆိုင်ဘူး။အိန္ဒိယနိုင်ငံမှာဆိုင်တယ်။နော်။နောက်တစ်ခါဥပမာတယွန်နယ်ကိစ္စ။ဒီထန်ခင်းတယွန်နယ်တွေဆိုလို့ရှိရင်အိန္ဒိယနိုင်ငံမှာသုံးလို့မရအောင်။ဥပမာမြန်မာနိုင်ငံမှာဖြစ်လို့ဥပမာသုံးလို့ရတယ်။အိန္ဒိယနိုင်ငံဆိုဒီတယွန်နယ်မသုံးပါဘူး။နော်တရင်နဲ့ဒီတားကောင်တွေရဲ့အရေးပေါ့နော်စိတ်တရေကြီးတရေအဲ့ဒါတွေဒီအိန္ဒိယနိုင်ငံမှာမသုံးအောင်နောက်သုံးရင်အာဘက်တင်တဲ့ယဟန်ကြီးမသုံးကောင်းဘူးနံပါတ်3ပေါ့နော်နောက်တော့နံပါတ်4ရောက်ခဏယဟန်ခံတာ10ဘာပြည့်မှယဟန်ခံရမယ်မြန်မာနိုင်ငံမှာကျတော့9ဘာနဲ့ခံလို့ရတယ်သူတို့နိုင်ငံကျတော့10ဘာပြည့်မှယဟန်ခံရမယ်အဲ့ဒီဥပဒေ4ချက်နော်အဲ့တော့15ရက်ပြည့်မှယေရှုရမယ်နောက်တစ်ခါခွင့်တာပါလဲဒီဖနက်နော်အလွာလွာဟိုတလွာရှိတဲ့ဖနက်ပဲစီရမယ်နောက်တရင်နဲ့မသုံးပါဘူးနောက်ပါလဲ10ဘာဖြစ်မှရဟန်းခံရမယ်အဲ့ဒီဥပဒေ4ခုသည်အိန္ဒိယအတွက်ပဲဆိုင်တယ်အဲ့ဒါကိုဗေဒပညာ4ခုလို့ခေါ်တယ်เนาะအိန္ဒိယနိုင်ငံမှာလိုက်နိုင်မဲ့ဥပဒေတခြားနိုင်ငံမှာအဲ့ဒီလိုက်လာစရာမလိုဘူးတခြားဥပဒေမြန်မာနိုင်ငံမှာဆိုရင်အထက်ထက်လော်လာရှိတဲ့ဖနက်စီးလို့ရတယ်ရေနေတိုင်းရှို့လို့ရတယ်တရင်နဲ့သုံးလို့ရတယ်9ဘာနဲ့ရဟန်းခံလို့ရတယ်နိုင်ငံခြားမှာလည်းဒီတိုင်းပဲမြန်မာနိုင်ငံတစ်ခုဟိုအိန္ဒိယနိုင်ငံတစ်ခုပဲအဲ့ဒီဥပဒေ4ခုတည်တက်လိုက်နိုင်ရတယ်အဲ့တော့တဲ့နဲ့ဝိနည်းတွေအားလုံးဒီတပ္ပထပညာခေါ်တယ်နိုင်ငံအားလုံးလိုက်နိုင်မယ့်ဥပဒေလို့ဘုရားခွဲခဲ့တာဒါဘုရားခွဲတယ်ဟောခဲ့ခွဲပြီးသားနော်ဘုရားကိုယ်တိုင်ကတပ္ပညာဉာဏ်တော်ကြီးနဲ့ခွဲခဲ့ပြီးသားတဲ့နဲ့ဥပဒေများဒီဘယ်နိုင်ငံရောက်ရောက်လိုက်နိုင်မှာဖြစ်ပါတယ်ဟာဟိုနိုင်ငံရောက်လို့ဒီနိုင်ငံရောက်လို့ဥပဒေတွေပြင်လိုက်မယ်လို့မပြင်မစဉ်းစားနဲ့ဘုရားကအစကတည်းကခွဲခဲ့ပြီးသားခွဲတဲ့နဲ့လူတွေခွဲခဲ့မရှိတော့ဘူးတပ္ပထအဲ့တော့ခုနကဥပဒေ၄ခုကလွဲလို့တဲ့နဲ့ဥပဒေအားလုံးဘယ်နိုင်ငံရောက်ရောက်လိုက်နိုင်မှာဥပမာဥထုပ်ဆောင်တဲ့ကိစ္စတွေအင်ဂျင်ဝတ်တဲ့ကိစ္စတွေဒါတွေကအနိုင်ငံအလုံးနဲ့ဆိုင်တဲ့ဥပဒေဖြစ်သွားပြီ။ဘယ်နိုင်ငံရောက်ရဟန်းနေအင်ဂျင်ဝတ်ခွင့်မရှိဘူး။ဥထုပ်ဆောင်ခွင့်မရှိဘူး။တပ္ပထပညာလို့ခေါ်တယ်။နိုင်ငံအလုံးလိုက်နိုင်မဲ့ဥပဒေဒါကအဲ့တော့ဘုရားရှင်ကဥပဒေ2မျိုးခွဲခဲ့ပြီးသား။တပ္ပထပညာ၊ဗေဒပညာနော်အဲ့လို2မျိုးခွဲထားပြီးသား။အဲကြောင့်ဘုရားရှင်တပ္ပထဉာဏ်ကအမတန်မှပြည့်စုံပြီးသားပါ။ဒါကိုဦးဇင်းတို့ပုထုဇဉ်ဉာဏ်ကလေးကသွားပြီးတော့ဟာဒီနိုင်ငံမှာဒီလိုဟိုနိုင်ငံမှာဒီလိုတော့မလုပ်ရပါဘူး။ဘုရားအရာပါနော်ဒါကဘုရားအရာပါ။မေးဖို့ရှိသလားမသိဒီမှာမေးဖို့ရှိသေးတယ်ဟုတ်ပါဘူးဗျာဘုရားရှိမှာပေါ့ဆရာဗျာဒီလိုတော့ဘုအနောက်တိုင်းမှာသွားပြီးတော့သာသနာပြုနေပါတယ်ဆိုရင်ဆရာတော်ကကျတော့အင်္ဂီတွေဝင်ပြီးတော့ဘုပ္ပတ္တိစီးရအဲ့ဒါတော့ဖြစ်ရှိတယ်အဲ့ဒါဝိနည်းရဘုရားကတပ္ပထပညာပြောထားပြီးသားနော်ဟိုဘယ်နိုင်ငံရောက်ရောက်ဒီရန်တော်တွေကဘုပ္ပနဲ့မစီရအောင်အင်ဂျင်မဝေးရအောင်အထုမဆောင်အောင်လေအဲ့တော့စူးစမ်းပြီးတော့ဒီတိုင်းနေနိုင်အောင်စူးစမ်းမှာပေါ့နော်
တော့မဖြစ်နိုင်ဘူးဝင်းနေနိုင်ခြင်းမနေနိုင်ဘူးဆိုတော့နေလို့ရတဲ့နေရာပဲကြွားမှာပဲလေဒါဥစဒါ rule ပဲလေဒါဥပဒေပဲနော်ဝင်းနေနဲ့အညီနေလို့ရရင်အဲ့ဒီမှာနေမရရင်ရတဲ့နေရာမှာရွှေ့နေပဲဒါပဲရှိတယ်ဦးဇင်းကနော်ဒါပဲရှိတယ်နောက်ပါရှိတယ်ဒီလိုမျိုးဆက်ပြီးပြန်ရှာရတယ်။အဲပြားရှယ်ဟောကြားလာတဲ့ငါးတင်ငယ်ပတ်သက်လို့တရား35ခန်း55ခန်း35ခန်း25ခန်းဝင်နေရပြည့်တဲ့ခန်းကအတိအကျဆုံးမှာလေပါဠိတော်အထက်ကရာနဲ့တကွာစာမျက်နှာအတိအကျညွှန်ပြပေးပါမယ်ကျမ်းစာတော့ရမယ်။စာမျက်နှာတော့လွတ်မရဘူးပေါ့နော်။ तू ကအထက်ကရာပါဠိတော်မှာတော့ तू ကအခန်းတမချက်မရှိဘူး။အထက်ကရာမှာတော့အခန်းတမချက်ရှိတယ်။ तू ကအထက်ကရာအဲ့ဒီပရိဝါအထက်ကရာခေါ်ပါတယ်နော်။အဲ့ဒီပရိဝါအထက်ကရာမှာလည်းပါတယ်။နောက်မဟာဝါအထက်ကရာလို့လည်းခေါ်တယ်။အဲ့ဒီအထက်ကရာနှစ်ကျမ်းထဲမှာပါပါတယ်။ဘာပါလဲဆိုတော့ तू ကဒုက္ခသင်္ကန်းတွေကိုချုပ်တဲ့အခါမှာ तू ကပင်စဝါဆိုတာ၅ခန်း။နောက်တစ်ခါတတဝါဆိုတာ9ခန်းပေါ့နော်။နောက်တစ်ခါဒီနဝဝါ9ခန်းပေါ့။နောက်ဧကရတ္တဝါ71ခန်းလို့ခေါ်တယ်။71ခန်းတိပြထားတယ်ဆားထဲမှာ။နော်သူက5ခန်းအနည်းဆုံး5ခန်းအောက်ရော့လို့မရဘူး။71ခန်းထက်ကျော်လို့မရအောင်။ဒါဆားထဲမှာဓာတ်ရိုက်ပါတဲ့ပုံစံပြောတာနော်။ဆားထဲမှာဓာတ်ရိုက်ပါတဲ့ပုံစံအထက်ကရာမှာမဟာဝါအထက်ကရာနဲ့ပရိဝါအထက်ကရာမှာပေါ့နော်။အဲ့တော့5ခန်း9ခန်း9ခန်း71ခန်းမာကနန်းနေနော်။စုံကနန်းမဟုတ်ဘူး။အခန်းဖွဲတဲ့ကမာကနန်းဖွဲရတယ်သူက။နော်5 9 71နော်။အဲ့တော့အဲ့တော့71ခန်းအလုံးစုံပဲစာထဲမှာပါတယ်။ဒါကြောင့်ဆယ်တော်ကြီးတွေကအဲ့ဒီထက်ကရာကိုကြည့်ပြီးတော့71ခန်းတဲ့အပူဒုက္ခမချုပ်ရဘူးဆိုပြီးတော့71ခန်းပဲချုပ်ကြတယ်။အစတော့ယူရီးယားနိုင်ငံမှာလည်းဝင်းနေလေးစားတဲ့ဆယ်တော်တွေက9ခန်းပဲချုပ်ကြတယ်။အခက်မြန်မာနိုင်ငံတော့အခက်တင်းလေးတွေတရားကျော်တော့ဘာလို့မချုပ်ကြဘူး။မနေ့ကလည်းဦးစင်းတပါအဲ့ဒါလာမေးတယ်ပေါ့။အဲ့ဒီကိစ္စလေးလာမေးတယ်။ဟိုအဲ့ဒီအခန်းများထားတာဟာအတ္တလားဆိုတဲ့ကိစ္စပေါ့။အဲ့တော့စာအတိုင်းကြည့်ကြပြပါဆိုရင71ခန်းအလုံးစုံပဲ။နော်စတဲ့ကတော့စတဲ့ကနဲ့ပို့အများကြီးအခန်းမလို့ပါဘူးအဲ့တော့ဒုက္ခသင်္ကန်းနဲ့ဒီဝတ္တဧကတိကဘာကွာလဲမေးနှစ်ထပ်ပဲကွာဘာမှမအခန်းဖွဲ့တာအလုံးတူတူပဲသူကလက်ရှိဦးဇနောဝတ္တသင်္ကန်းတွေ၅ခန်းရှိတယ်အဲ့တော့ဒုက္ခသင်္ကန်းဆိုတာအဲ့ဒီ၅ခန်းသင်္ကန်းကိုနှစ်ထပ်ထပ်လိုက်ဒုက္ခသင်္ကန်းဖြစ်သွားတာပဲယူယူလေးပဲအခန်းတွေအများကြီးလုံးချာမလို့အဲ့တော့သင်္ကန်းဆိုင်တွေကအလကအလှထွင်တာတကယ်တော့အခန်းတွေအများကြီးချောက်တော့အချိန်လဲကုန်တယ်ငွေလဲကုန်တယ်အဲ့တော့ယူယူတန်းတန်းလေးသင်္ကန်းချုပ်တယ်လို့ပဲနှစ်ထပ်ချုပ်နိုင်ပြီးသွားပြီဒါအဲ့တော့သူများနိုင်ငံတွေမှာအဲ့လိုပဲချုပ်တာအဲ့ဒါမြန်မာနိုင်ငံတခုပဲအခန်းအများကြီးချုပ်တာတရားနိုင်ငံမှာမရှိဘူးမြန်မာတိုင်းကတော်တော်ထွင်တဲ့လူတွေပေါ့နော်မဟုတ်တဲ့နေရာဆိုတအားထွင်တာတော့ထွင်တာဟုတ်တဲ့နေရာမှာဆိုလောက်ပါဆိုမလောက်ဘူးသူကနော်ဟုတ်တယ်ဘလို့လဲမသိဘူးမဟုတ်တာဆိုတော်တော်လောက်ကြတာအဲ့တော့ဒုက္ခသင်္ကန်းကိုအကျဉ်းချမထွင်တာအဲ့တော့အချိန်လဲကုန်တယ်ငွေလဲတအားကုန်တာလက်ဝင်တယ်သူကနော်အဲ့တော့ဧကတိသင်္ကန်းနဲ့အတူတူပဲအဲ့တော့၅ခန်းအနည်းဆုံးဒုက္ခသင်္ကန်းချုပ်လို့ရတယ်၅ခန်းဆိုတာဒီဝတ်တင်တဲ့ဧကတိသင်္ကန်းနဲ့အတူတူပဲဘာမှအခက်တိတိလေးအများကြီးလောက်ကြမလို့လက်ရှိဝတ်နေတဲ့သင်္ကန်းနဲ့ဒပုံချန်နဲ့ချုပ်လို့ရတယ်နှစ်ထပ်ထပ်လိုက်ပြီးသွားပြီသူကနှစ်ထပ်ထပ်လိုက်ရင်ဒုက္ခဖြစ်သွားတယ်အဲ့တော့အခန်းထပ်ပြီးတော့တိုးကျင်လဲဆိုရင်9ခန်းတိုးလို့ရတယ်9ခန်းတိုးလို့ရတယ်7ခန်းတိုးလို့ရတယ်စာတိုင်းပေါ့ဟုတ်ပြီနော်ဒါကဆယ်တော်ကြီးတွေအလေးဖက်လိုက်တဲ့ဝါဒပေါ့အဲ့တော့စာထဲမှာအခန်းအများကြီးမပါဘူးဒီတော့ဆယ်တော်တချို့ကသောတကတက်လာတယ်အဲ့ဒီမှာပါဠိသဘောနဲ့ပြောမယ်ဆိုအဲ့ဒီမှာဧကတတဝါဆိုပြီးတော့ဝါရေချဝါဆိုတော့ဝါသရာပါလာတယ်အဲ့ဒီဝါသရာကသူကနောက်ထပ်အခန်းအများကြီးကိုလည်းဆက်ဆွဲပါတယ်ဆိုပြီးတော့ပြောပြန်သွားသူကဝါသရာနဲ့စာမတော့မပါပါမိမှလည်းအဲ့ဒီဝါသရာအယနောက်ထပ်အခန်းလေးမှာထပ်ဖွဲ့လို့ရပါတယ်ဆိုပြီးတော့ချွတ်ဆယ်တော်များလည်းကြံစလာတယ်ပေါ့ဒါကြောင့်အခန်းအများကြီးလည်းအပ်ပါတယ်ဆိုပြီးတော့ပြောလိုက်တဲ့ဆယ်တော်ကြီးလည်းရှိတယ်အကြောင်းဒီနေ့ချွတ်ဆယ်တော်လည်းအကြောင်းအခန်းအများကြီးဝတ်ကြတဲ့ဆယ်တော်ကြီးလည်းရှိနေတယ်ပေါ့နော်အခန်းအများကြီးအဲ့လိုဝတ်တဲ့လူလည်းရှိတယ်ဒါပေမဲ့စာထဲမှာတတိယပြောပါဆို7ခန်းအလုံးစုံပဲပါတယ်စာထဲမှာဒါရိုက်ပါတာက7ခန်းပဲနော်အဲ့တော့ဆယ်တော်တွေကကြံဖန်ပြီးတော့အခန်းများတဲ့ဟာလည်းရပါတယ်ဆိုပြီးတော့ခုနကဝါသလားဆိုပြီးတော့ဆက်ဆွဲလိုက်တဲ့သဘောပေါ့နော်ဆက်ဆွဲလိုက်တဲ့သဘောပဲအဲ့တော့တချို့ကလည်းပြောတာပေါ့ပန်းတကူသင်္ကန်းနဲ့ဆိုဘယ်လိုလုပ်မလဲပန်းတကူသင်္ကန်းဆိုအခန်းတွေအများကြီးဖြစ်နေမှာပေါ့ဆိုတာနော်အဲ့လိုမျိုးတော့ရှိတယ်တချို့အဲ့လိုပြောကြတာပေါ့ဒါတော့တကူတကချုပ်တာမှမဟုတ်တာအဲတကူတကချုပ်ခဲ့ရင်တော့အများကြီးချုပ်ရင်လက်ဝင်တယ်လေပြင်စဉ်းစားကြည့်ပေါ့ရှေ့တုန်းကကထင်ခင်းနေဆိုတာသင်္ကန်းကချုပ်ပြီးသားသင်္ကန်းလှူတာမဟုတ်ဘူးပိတ်အဖြူစားကြီးကိုဒီတိုင်းလှူတာကထင်သင်္ကန်းကဒီခေတ်တော့ဒီခေတ်ကထင်သင်္ကန်းဆိုဆိုင်ကောက်ဝယ်ပြီးတော့လှူလိုက်ကြတာရှေ့ခေတ်ကထင်သင်္ကန်းဒီခေတ်သင်္ကန်းနဲ့မတူပိတ်ဖြူပဲလှူတာသူကယဟန်နဲ့ကိုယ့်ဘာကိုချုပ်ကိုယ့်ဘာကိုဆေးဆူအဲတရရဲပြီးလောက်အောင်ပါနောက်တည့်ရကူလို့မရအောင်အဲကြောင့်ကထေသင်္ကန်းကပ်မဲ့လူကမနဲ့ဆိုရကသင်္ကန်းကိုចောင်းပို့အောင်မှာသူကဒါမှမိမလေညနေလောက်မှသွားပို့လို့ချင်းဘုန်းကြီးနေဘယ်ချိန်မှဆေးဆိုးဖို့ချင်းချုပ်ဖို့ချင်းမရှိတော့ဘူးအဲကြောင့်ကထေသင်္ကန်းလူတဲ့လူတွေရရှိခဲ့တော့ကမနဲ့ဆိုရသွားလှူတာအဲ့ဒါမှယဟန်နေကအဲ့မှာသူသင်္ကန်းဆိုးဖို့အတွက်ဆေးကြိုတဲ့လူကကြိုမီးမွေးတဲ့လူကမွေးအဲခုနကသင်္ကန်းကိုဖြတ်တဲ့လူကဖြတ်အချီချုပ်တဲ့လူကချုပ်ဝါကြောင်းလုံးဝိုင်းလို့ပါလားသူအဲ့သင်္ကန်းတစ်စုံရဖို့အတွက်ကို
ဲ့တော့အခုလို့တာအခုခေတ်လို့တာကထင်းတင်ငယ်ဟိုအခန်းကြီးတွေအရင်များနေမယ်ဆိုရင်တရားနဲ့ဘလို့မှမပြီးဝဲတင်ငယ်နော်နောက်နေကူးသွားမှာနောက်နေကူးသွားရင်ကထင်းတင်ငယ်ခင်းလို့မရတော့ဘူးကထင်းတင်ငယ်နေမကူးအောင်နေချင်းခင်းရတာသူကအဲ့တော့ခမ်းများတာဟာသဘောမကြောက်ဘူးဆိုပြောပြတာပါဆာမလည်းခမ်းများတာမပေါဘူးပေါ့နော်သဘောကလည်းမကြောက်ဘူးပေါ့အဲ့တော့မအပ်ဘူးလို့တော့မပြောနိုင်ဘူးခုနဆရာတော်တချို့ကလည်းဒါဟိုဝါဒနာပါတဲ့အတွက်ကြောင့်အခမ်းများရင်လည်းအပ်ပါတယ်လို့ပြောကြတာပေါ့နော်အဲ့တော့အသက်တော်ဆုံးကတော့စက်တခန်း၉ခန်းအသက်တော်ဆုံးပါပဲနော်ဒီလိုအသင်အဲ့လိုရှင်ခုလိုဘာရောင်လို့အလိုရောင်လို့ပဲတပြီတော့ပဲမှန်တာပါဗျာရှင်ကတော့ရှင်ပြပြသလိုအဖြူရောင်ကိုပဲသင်္ကန်းလို့တပြီတော့လောက်ပတ်ပြီးတော့ပြူပါမှာလူကောင်းပါလေသူကသင်္ကန်းပါဠိမှာစီဝရခေါ်တာပေါ့နော်ဘုရားငယ်ငယ်တုန်းကလည်းပါဠိစာမကျွမ်းကျင်တော့စီဝရဆိုရင်ယနေ့ခေတ်ချုပ်ပိသားသင်္ကန်းမျက်စိနဲ့ပြေးမြင်တာ哦ဒါကတော့စီဝရဆိုတာပိတ်ဖြူကိုလည်းစီဝရခေါ်တယ်သူကနော်စီဝရဆိုပါဠိလိုစီဝရမြန်မာလိုပြောရင်သင်္ကန်းပေါ့အဲ့တော့စာပေထဲမှာသင်္ကန်းလူတဲ့သင်္ကန်းလူတဲ့ဆိုတာမချုပ်ရသေးတဲ့ဟာလူတာပဲသူကရှင်းကတော့ပါလေချစ်ကေတော့မချုပ်ရသေးတဲ့ပိတ်အဖြူကိုပဲသင်္ကန်းသင်္ကန်းဆိုလူကြတာရဟန်းတွေကအဲ့ဒီပိတ်စာတွေကိုတိမ့်ထားပြီးတော့ချုပ်ပြီးတော့ဝတ်ကြတာပဲအဲ့ဒီခေတ်ကျတော့ဆိုင်တွေကချုပ်ပြီးသားရောင်းနေတဲ့ခါလူတွေကလည်းအဲ့ဒါဝယ်ပြီးလူလိုက်တော့ဖြန့်စင်ပြေးသွားတာပေါ့နော်ဟိုအဲ့လိုပါအဲကြောင့်ဟိုပိတ်ဖြူလူလို့ရပါတယ်နော်တူတယ်ပါဘုန်းကြီးကျောင်းတက်လို့ရှိရင်ဘုန်းကြီးတို့ကကိုယ်တိုင်တစ်ခေါက်ကြီးနဲ့စိုးပြီးတော့မှာပေါ့တော့ဆိုတဲ့အခါကျတော့ဘုန်းကြီးတို့ကျောင်းမှာပြုမယ်လို့ရှိရင်ဘယ်လိုပိတ်ဖြူလူလာဆင်ပြေတာဒါမှမဟုတ်လူလို့ရအောင်ဝယ်ပြီးပြန်ဆင်ပြေတာလူပါနဲ့နှမျိုးလုံးလူလို့ရပါဦးဇင်းတို့ကျောင်းမှာကဟိုကိုရင်နေဆိုလို့ရှိရင်တော့ဒီစိုးပြီးသားသင်ငယ်ဝတ်ခိုင်းပါတယ်ဦးဇင်းတွေကိုတော့ပိတ်အဖြူကိုပဲကိုယ်တိုင်ဆေးဆိုးပြီးတော့ဒီတက်ခေါက်ဆိုးပြီးတော့ဝတ်ခိုင်းပါတယ်ဟိုတမနာတင်ညာလေးနည်းနည်းဖြစ်သွားအောင်လို့ပါဟိုဒီချေမူလေးတွေနည်းနည်းထိမ့်တဲ့အနေနဲ့ပေါ့ဘုန်းကြီးဆိုင်ကဟာလေလူတွေကရနေဝင်နေတော့မူရင်ဒီမူတွေပျောက်သွားမှာတပြေးပြေးပျောက်သွားမှာဒီသာသနာရင်ချင်းမူတွေကဒီလူတွေမှမထိမ့်ရင်ကွယ်သွားတော့မှာတပြေးပြေးကွယ်သွားမှာเนาะအဲ့တော့ဒါတွေအရေးမကြီးဘူးမထင်နဲ့သာသနာရင်ချင်းမူဆိုတာထိမ့်ရတာပဲလေเนาะနိုင်ငံတကာမှာသူရင်ချင်းမူသူထိမ့်နေကြတာပဲသာသနာမှာလည်းသာသနာရင်ချင်းမူထိမ့်ရမယ်အဲကြောင့်ကျွန်တော်အဲ့ဒီသဘောအနေနဲ့ဟိုကျောင်းလိုက်မှာတော့ဥစဉ်နေဆိုရင်တော့ဒီအဖြူသင်္ကန်းကိုပဲကျွန်တော်ကဟိုကိုယ့်ကိုယ်ဆေးဆိုးပြီးတော့ဝတ်အဲကိုရင်တွေကတော့နည်းနည်းများတယ်လေကိုရင်တွေတော့တဘာချင်းလိုက်ဆိုးဖို့ခက်နေတယ်အဲ့တော့ကိုရင်တွေဆိုရင်တော့သဘောပဲပေါ့ရိုးရိုးဆိုင်ကချုပ်ပြီးဆိုးပြီးသားကိုလည်းဝတ်ချင်လည်းရတယ်ဟိုကိုပါကိုဆိုးဝင်ချင်လည်းရတယ်ကိုရင်ကတော့နှမျိုးခွင့်ပြထားတယ်အဲဦးစင်းတွေကတော့ဟိုကိုပါကိုဆိုးဝတ်တဲ့စနစ်ကိုလက်ကျင်ပေးထားပါတယ်အဲနှမျိုးလုံးလူလိုတော့ရပါတယ်နော်ဟုတ်ပါဘူးသူကလူတဲ့နေမှာပဲခင်ရမှာလူတဲ့လူကတော့အဲ့ဒီတလအတွင်းကြိုက်တဲ့နေမှာလူခွင့်ရှိတယ်ဒါလူတဲ့လူအတွက်သတ်မှတ်တာအဲ့ဒါလူတဲ့လူအတွက်ကတော့ဘယ်နေ့လူလူရတယ်အဲ့ရတဲ့သင်္ကန်းရတဲ့နေမှာပဲခင်ရမှာဒီနေ့သင်္ကန်းလူရဲဆိုဒီနေ့ခင်နောက်နေ့မရတော့ဘူးနော်အဲ့တော့တလသတ်မှတ်ခြင်းဒီလူတဲ့လူအတွက်သတ်မှတ်ထားတာခင်တဲ့လူကတော့ရတဲ့နေမှာခင်ရမှာပေါ့ဟုတ်ပါဗျာနောက်တချို့ရှိပါတယ်ဗျာဟိုဒီတလအတွင်းမှာမဟုတ်ဖင်းနေပေါ့ဗျာဈာတွေကအရင်လာတွေထဲမှာကထိန်ညူပါတယ်ဆိုပြီးတော့သင်္ကန်းတွေလူတာတွေကိတယ်မှာတွေ့နေပါတယ်ဗျာအဲ့ဒါလည်းကထိန်မြောက်ပါဘူးမမြောက်ပါဘူးသူကကထိန်ကာလအတွင်းလူမှကထိန်သင်္ကန်းဖြစ်မှာပေါ့နော်မတိုင်ခင်လွင်ကထိန်သင်္ကန်းမဟုတ်ဘူးလကြော်သွားမှလွင်လည်းကထိန်မဟုတ်ဘူးအဲတချို့ညွန်ကြားဘူးတချို့ဆယ်တော်တွေတောင်အဲ့လိုမျိုးကြော်သွားပြီပေါ့ဒါဆောင်မုံလာပြစ်ကြော်သွားပြီဟိုကထိန်ဆိုပြီးတော့ခင်းရတာကြားဘူးတယ်ဥတို့အိမ်မော်ဘီနေတော့ကလည်းတချို့ဖိတ်စာတွေလာပြီးတော့ကြိလိုက်တော့ရက်ကကြော်နေပြီဒါဆောင်မုံလာပြစ်ကြော်နေပြီကထိန်ခင်းကြတော့မယ်ဒါကထိန်မဟုတ်ဘူးရိုးရိုးသင်္ကန်းအလူပဲဖြစ်တယ်ကထိန်သင်္ကန်းလူမဖြစ်တော့ဘူးနော်တော့အရင်သင်္ကန်းတွေမှာလည်းရှိတယ်သူကကထိန်ညက်သင်္ကန်းကတော့ကထိန်ခင်းတဲ့သင်္ကန်းခေါ်တယ်ပေါ့သူကအဓိကသင်္ကန်းအဲ့ဒီညက်သင်္ကန်းကိုယူပြီးတော့ကထိန်ခင်းရတာပေါ့အဲ့တော့တခြားသင်္ကန်းတွေအရင်သင်္ကန်းအဲ့ဒီသင်္ကန်းတွေမှာလည်းသူကအာနိသင်ရှိတယ်ဘလို့ရှိလဲဆိုတော့ဆိုစာပေထဲမှာပလီဘောဒါနှစ်ခုခေါ်တယ်စီဝရပလီဘောဒါလို့ခေါ်တယ်သင်္ကန်းပလီဘောဒါနဲ့အာဝါဒပလီဘောဒါခေါ်တယ်ကျောင်းပလီဘောဒါနှစ်ခုရှိတယ်ကထိန်ခင်းပြီဆိုလို့ရှိရင်ကထိန်အကျိုးကဥစ္စာတို့ရဟန်းတွေက၅လရတယ်၅လတိတိကထိန်အကျိုးခံစားခွင့်ရှိတယ်ပေါ့ဟုတ်ကဲ့အကျိုးဆိုတာနမူနာတစ်ခုပြောရမယ်ဆိုရင်ရဟန်းတော်တွေကဥစ္စာတို့တိစီဝရိဆောင်ရတယ်ပေါ့နော်သင်းပိုင်ဧကတိဒုက္ခပေါ့သုံးထည့်ဆောင်ရတယ်ဘယ်သွားသွားသူက
อยู่ตัวขี้ตัวเองอยู่ตัวยาเลยเป็นงั้นต้องเทียมอยู่ตัวเลยไม่ยุ่งอาบัดเด่นเลยบ่ส่วนนอกก็แต่ขนาดนี้ดูก็อยู่บัวเนี่ยแค่เดี๋ยวบ่ตลอดจีได้เชิญเราเลยส่วนยังไอ้ดอกกระเทงขึ้นไล่ไปส่วนยังงาละไม่อยู่เว้ยหนีรู้ยาตัวเลยไอ้ดิอโจลีได้สิเลยบ่เนาะแต่บ้องลาทีบ่งาลาบ่ยาตัวเลยไอ้อโจสิเลยไอ้ดอกกระเทงอโจยาได้คามากระเทงขึ้นไล่ไปส่วนไอ้ดิอโจดิงาลายาเลยไอ้ดอกงาลายาบ่ตัวก็ปลีบอดา2คู่บ่သင်္ကန်းပလီဘောဓာနဲ့ចောင်းပလီဘောဓာအဲ့နှစ်ခုတစ်ခုခုရှိရမယ်သင်္ကန်းပလီဘောဓာဆိုတာကရှေ့ကတည်းကခုနကဦးသိန်းပြောသလိုသင်္ကန်းကိုချုပ်ပြီးသားလူတာမဟုတ်ဘူးမချုပ်ရသေးတာလူတာအဲ့တော့သင်္ကန်းမချုပ်ရသေးတာလူတဲ့အတွက်ကြောင့်အဲ့သင်္ကန်းချုပ်လို့မပြီးမချင်းခရိယာနေ့တင်ရနေတယ်သူကအဲ့တော့သင်္ကန်းချုပ်လို့ပြီးသွားရင်ဒါသင်္ကန်းနဲ့ပတ်သက်တဲ့ကိစ္စပြီးသွားပြတ်သွားပြီဒါပေမဲ့သူကဒီចောင်းမှာနေနေတဲ့ပြည့်သူကညနေတည်ရသေးတယ်အဲ့တော့သင်္ကန်းကလည်းချုပ်လို့ပြီးသွားပြီចောင်းကလည်းထွက်သွားပြီဆိုရင်အဲ့ဘုံကြီးခရိယာနေ့တင်မရတော့ဘူးသူကနော်အဲ့တဘာပြောတာနော်ကျွန်တော်ပါတော့ရာသေးတယ်အဲ့တော့ចောင်းကလည်းမနေတော့ဘူးဒီចောင်းကလည်းထွက်သွားပြီသူကသူဝါဆိုတဲ့ចောင်းကလည်းထွက်သွားလိုက်ပြီအဲ့ចောင်းနဲ့ကိစ္စပြီးသွားပြီနော်တင်ငန်းကလည်းချုပ်ပြီးသားဖြစ်နေတော့တင်ငန်းနဲ့ကိစ္စပိတ်ကိစ္စလည်းပြီးသွားပြီအဲ့လိုတင်ငန်းကိစ္စចောင်းကိစ္စနှစ်ခုလုံးပြတ်သွားတယ်ဆိုရင်ကထင်အနေနဲ့မရတော့ဘူးအဲ့တော့တင်ငန်းကိစ္စဖြစ်စေចောင်းကိစ္စဖြစ်စေတစ်ခုခုရှိနေမှာနော်အဲ့တော့တင်ငန်းចောင်းကနေအပြီးထွက်သွားပြီမဲ့လည်းတင်ငန်းချုပ်လို့မပြီးသေးဘူးဆိုလို့မပြီးသေးဘူးဆိုရင်သူကထင်အနေနဲ့ရာသေးတယ်သူကနော်အဲ့တော့တင်ငန်းကချုပ်လို့ပြီးသွားပြီမဲ့လဲအเจ้าမှမထွက်သေးဘူးအเจ้าမှနေသေးတယ်ဆိုရင်ကထင်းနဲ့ရရတယ်အဲ့တော့တင်ငန်းကလည်းချုပ်လို့ပြီးအเจ้าကလည်းထွက်ဆိုရင်တော့သူကထင်းကမရတော့ဘူးအဲ့တော့အဲ့ဒါထောက်ဆောင်တော့အပြင်ဒီအရန်တင်ငန်းတွေမှာလည်းကထင်းအကျိုးအရှိနေတယ်အဲ့ဒါပဲဒီနေ့ခေတ်ကတော့တင်ငန်းတွေကတော့ချုပ်ပြီးသားဖြစ်နေတော့တင်ငန်းကိစ္စပြီးပြီးသားဖြစ်နေရောအဲ့တော့အเจ้าမှနေတဲ့ဟာတစ်ခုပဲကျန်တော့တာအဲ့ဒါအဲ့ဒီဦးစိန်ကဒီအเจ้าတိုင်းကနေအပြီးထွက်သွားပြီဆိုရင်သွားပြီကထင်းနဲ့တင်မရတော့ဘူးခီးထွက်တာခီးထွက်တာကတော့ရတယ်နော်ခီးထွက်တာရတယ်အပြီးထွက်သွားမှအเจ้าပြောင်းသွားရင်ပြောတော့တောင်းပြောင်းသွားရင်သူဒီကထင်အနေနဲ့တင်ကထင်အကျိုးမရတော့ဒီခေတ်ကတင်ငန်းကချုပ်ပြီးသားဖြစ်နေတော့နော်ဟုတ်ပါဗျာဟုတ်သူဝါဒင်း3လမှာဒီเจ้ามาตะดิน3ท้าပါတယ်ဗျာဟုတ်ပါအဲ့တော့ဒီ9လမှာကထင်တင်ငန်းကတ်ဖို့အတွက်ကိုတခြားရှောက်ထားပါတယ်ဗျာဒီလူရဲ့ဒီရဲ့မှာတပီတော်လို့တင်ငန်းဟိုကထင်တင်ငန်းခင့်ကျင်ပါတယ်လို့ပြောထားပြီးရဲ့အဲ့ဒီမှာเจ้ามาရှိတဲ့တန်ကဒီအပြင်ကိုဒီတန်ကဒီကထင်ခင်းတဲ့ရဲ့မှာမရှိပဲအပြင်ကြွလို့ရပါလားဟုတ်မရဟုတ်ตัวไอ้นี่กระเด็นขึ้นแน่เนี่ยมาตูชื่ออ่ะมั้ยตูโกไรลูกก็เลยสวออกมาตัวอุ้งซิง50ชื่อแหละ50ลงอ่ะกระเด็นขึ้นในคํามาป่าวินยามั้ยมาป่าวินรู้จริงไอ้พวกกูกระเด็นไม่อยากว่าสุบิ่มแล้วตูไม่ป่าวินตูกระเด็นไม่อยากไม่อยากครับตัวชื่อกระเด็นเนี่ยปะทะดูเยอะมากเลยตะชู่เจ้านี่มาจ้ะใช่มั้ยตะหลาล้นๆเจ้าได้ดูตั้วๆพี่แล้วกระทิงติงงานมาพี่อ่ะกระทิงติงงานมาဆိုပြီးတော့လုပ်ပြီပေါ့ဗျာဒါပေမဲ့အဲ့ကระทิงติงงานလှူလိုက်တိုင်းねတန်ဃာတွေရဲ့အဲ့ဒီမှာกระทิงမခင်းဘူးဗျာသူတပတ်ရက်มาပဲกระทิงခင်းနေပေါ့ဗျာဒီတလာလုံးတွေမှာအဲ့เจ้าတွေကိုအတီးတီးသွားတော့အဲ့ติงงานเนี่ยกระทิงติงงานဖြစ်มาတော့ဗျာအမှန်ကအဲ့ဒါအဲ့လိုမချောက်အောင်တကယ်တော့တိလာအဲ့လိုချောက်ရင်အဲ့ဘုန်းကြီးနေနေခက်သွားမှာဟုတ်တယ်အမှန်ဆိုရင်အဲ့ဒီกระทิงတွက်ပါဖရားလို့ပြောအဲ့ติงงานกระทิงติงงานဖြစ်သွားမှာဖြစ်သွားရင်သူခင်းရတော့မှာတကယ်ဆိုရင်ဟုတ်တယ်အဲ့ဒါမှန်တယ်တကယ်တမ်းပြောတာမှန်တယ်တကယ်တော့ကထိန်သင်္ကန်းမှလည်းမချောက်အောင်သူကကထိန်သင်္ကန်းမှလည်းချောက်လိုက်အဲ့ဒီဘုံကြီးကထိန်သင်္ကန်းခင်းရတော့မှသူမခင်းရင်သူအဲ့ဒီသင်္ကန်းကသူကထိန်မဟုတ်ဘူးပေါ့နော်ဟိုကထိန်သင်္ကန်းမဖြစ်ဘူးပေါ့အဲ့တော့သူတတ်မှတ်ထားတဲ့ချက်မှသူခင်းတယ်ဆိုရင်တော့အဲ့ဒီနေ့ပါကထိန်ဖြစ်မှာပေါ့အဲ့တော့ဟိုသင်္ကန်းတွေကကထိန်သင်္ကန်းမဖြစ်တော့ဘူးပေါ့အဲ့တော့တကယ်တော့သူကဒီကထိန်တော့ပါလို့ပြောရင်အဲ့ဟာမဟုတ်သူခင်းရမှသူကအဲ့လိုမျိုးအားကြောင့်တကယ်တော့မချောက်တာအကောင်ပါတယ်ရိုးရိုးတန်းတန်းသင်္ကန်းကတ်လိုက်ပြီးတာပါပဲနော်ဒီကောင်းနေမယ့်အဖြစ်ရှိပါတယ်။အရှင်မြတ်ရဟန်းတော်ရည်စရာကာမစီရာအပြည့်ရှိပါတလားဆရာ့ရဲ့ကာမရဟန်းအနေနဲ့ရောအော်ဘက်တက်ပါတလားဆရာ။ရဟန်းတော်ကြီးကကာမစီရင်တော့ဟောပေါ့ပစ္စည်းငားလို့ရတယ်ပေါ့ကိုကစီကိုစီနဲ့ကိုစီပေါ့နော်စီကိုတော့တန်ခါရည်စရာစီမသုံးနဲ့ပေါ့အဲ့တော့ကိုကားငားတာတော့ငားလို့ရပါတော့စာထဲမှာလည်းပါလေပစ္စည်းငားတာပါတယ်ငားလို့ရတယ်အဲ့တော့ကားကကုန်သွားတာမဟုတ်ဘူးလေသူကပစ္စည်းငားတဲ့သဘောဖြစ်သွားတော့စီကိုတော့ကိုယ်စီနဲ့ကိုယ်စီပေါ့အကင်းကားထဲမှာတန်ခါစီရှိတယ်ဆိုရင်ကိုယ်တော့ပြန်အစားပြန်ထည့်ပြေပေါ့စီပေါ့စီပေါ့ပြန်ပြေပေါ့နော်အဲ့လိုဆိုတော့ရတယ်ငားလို့ရပါတယ်ပစ္စည်းငားတာငားလို့ရပါတယ်လူပစ္စည်းကိုလည်းတန်ခါငားလို့ရတယ်တန်ခါပစ္စည်းလည်းလူငားလို့ရတယ်ဟိုကုန်သွားတဲ့ဟာတော့ပြန်ပေးရမယ်နောက်ထပ်မိခေါ်တကူကကြာတော့ဖျားပွဲလို့ဖို့ဆိုပြီးတော့ပေါ့နော်တအိမ်စီကနေအလူငွေကောက်ပါတယ်ဖျားပွဲပြီးတဲ့အခါမှာအဲ့ဒီပိုးရဲငွေနဲ့ចောင်းစောက်ရင်၃ခေါက်မှလာဖျားရဲ့ចောင်းစောက်လူရလို့ရပါတလားဖျားตัวป่วยโหพญาอั่วล้วนงวยส่วนเนาะไม่ชอบหรอกปะเนาะคุณน่ะပြောตัวพญาอั่วส่วนปะไอ้หล่มโบ้เนี่ยโหพญาป่วยมาตัวตัวป่วยอั่วล้วนหลุได้หลาမျိုးส่วนเนาะพญาเนี่ยไม่ใส่หมู่ปะป่วยมามาดีแต่ตัวမျိုးส่วนปะเลย
ပွဲဖြစ်မြောက်ရေးအတွက်ကိုလူတဲ့ပတ်စံဆိုရင်တော့ပိုးတဲ့ပတ်စံကိုကြောင်းဆိုတာဒါရတယ်ဖရားနဲ့မဆိုင်သေးဘူးအဲ့ဖရားအတွက်ခေါင်းစဉ်တက်ပြီးတည်ပြီးဆိုရင်တော့ဖရားကိုပဲဟိုပိုးတဲ့ဥစ္စာလူပေးရမယ်ကြောင်းတန်ခါတွေနဲ့မတုံးအောင်အဲ့တော့ဦးဇင်းတို့ခေါင်းစဉ်ကိုတိတိကျကျခွဲဖို့တော့လိုတယ်နော်ဒီဟာဘာအတွက်ဆိုတော့တိတိကျခွဲဖို့လိုတယ်ယောဂောတကောလောက်ရင်တော့ယောဂောတကောဖြစ်သွားတာပေါ့ပါရှင်ဗျာနောက်ထပ်တစ်ခုကမိခိုးတော့ပါလေဆရာတော်ကမိထားပါဝန်ကြီးเจ้าနေဟိုးတဲ့အခုလိုမျိုးဖြစ်ကြပြည့်အတွက်ကျေးဇူးတင်ပါတယ်ဟိုဆရာတော်လေးရဲ့ဘဏ္ဍာဝရှိပြီလဲဆိုတာသိချင်ပါတယ်ခင်ဗျာ73ပါပဲရှိပါသေးတယ်နော်73ပါပါတင်ပါခင်ဗျာကျေးဇူးတင်ပါတယ်ခင်ဗျာရှင်ဗျာဟိုဒီဒီတော့ဟိုစိုးစံစိမ့်တို့ပါလို့ပေါ့နော်ကြွရဲဆိုရင်အရှိမဖျားလဲဆိုတာရှိရဗျာအဲဟိုဘလိုပုံလဲဖြစ်ဟိုနှစ်ကြိမ်ရှိစုတို့ပါတော့မှဆိုတော့အရှိမဖျားလဲလို့ပါတော့အဲ့လိုမျိုးရှိရဗျာပြီးတော့စိုးစံစိမ့်ဆိုလဲဖျားလဲဆိုတော့အဲ့ဒီမှာလူတွေများအားလုံးအသင်းကနေတော့သူတို့အသင်းပုံစံမျိုးပဲရှိပုံစံလိုက်တာပါဗျာကျန်တဲ့တန်ခါတွေတော့အတီးတီးခွဲပြင်ပေါ့ဒီပုံမှာရှိလာတဲ့ငွေတွေအကုန်လုံးကြတော့ဒီဓမ္မရုံလေးပဲထည့်လိုက်တာလို့ရှိတယ်အဲ့ဒါကြတော့အဲ့မလို့တင်ဘူးပေါ့နော်ဟိုကိုကကိုတိတန့်လူခံပေါ့ဖခင်ကိုရှေ့မှာထားရင်တော့ဘုရားကိုပေးရတော့မှာပေါ့ဒါနော်အဲ့မဟုတ်ရင်ဖခင်ကိုမထားနဲ့လीအဲ့တော့ဖခင်အခါတော်ဝါလည်းဖြစ်တယ်ပေါ့အဲ့တော့ဖခင်ကိုလည်းရှေ့မှာထားသေးတယ်ဖခင်လည်းဘာမှမပေးဘူးဆိုရင်တော့မကောင်းဘူးပေါ့နော်ဖခင်ကိုဆုံးခံကြွားလည်းဆုံးခံကြွားပေါ့အဲ့ဖခင်အတွက်ဟိုဖခင်ရှေ့မှာလာလို့ရင်တော့ဖခင်နဲ့ဆိုင်သွားမှာပေါ့နော်ဟုတ်ပါရှင်ဖခင်ဆင်းလို့ရောခင်ဗျာပြီးတော့စိတ်ထဲမှာလည်းဘယ်လိုကြားရလဲရှိနေတယ်ဒီဘုရားဆင်းရဲတော်ရဲ့အောက်မှာဆင်ရုပ်တွေညီရုပ်တွေအဲ့ရုပ်တွေနဲ့ခံပြီးတော့ထုလုပ်ပြီးကိုးကွယ်တာရဲ့နောက်ဒီဘုရားဆင်းရဲတော်တွေမှာဘေးကနေပြီးတော့အရင်တွေကိုစားတော့မနန်းတက်ပြီးတော့ပြုတ်ရတာခင်ဗျာဖြစ်ပေါ်ပါရဲ့ခင်ဗျာဒီဘုရားလက်ထက်တော်အရာတွေရှိပါ့မရှိပါဘူးသူကဘုရားဆင်းရဲတော်ပေါ်တာကဘုရားလက်ထက်မှာမရှိဘူးလေဘုရားရှင်ကိုတော်တိုင်းတတ်တော်တရားရှိတော့ဘုရားဆင်တို့ဘုရားခန်းတို့ဆိုတာမရှိဘူးရှေ့ကတော့မှရှိတာတစ်ခုပဲရှိတယ်ထိုင်ခင်းပဲရှိတယ်ဘုရားကြွလာရင်သတင်းသုံးရအောင်ဆိုပြီးတော့တိတန့်ဖရားအတွက်အိမ်တိုင်းအိမ်တိုင်းမှာထိုင်ခင်းလေးပြင်ဆင်ထားတာရှိခဲ့တယ်မှာလေဒါပဲရှိတယ်ဖရားကြွကြမကြွကြအိမ်မှာအိမ်တိုင်းအိမ်တိုင်းမှာဖရားအတွက်ဒီလိုအခင်းလေးတွေခင်းခင်းထားတာဖရားကြွလာအစင်းသိမ့်မယ်နော်ဖရားကြွလာအစင်းသိမ့်အဲ့လိုလုပ်တာတော့ရှိတယ်ဖရားဆောင်ဖရားခန်းမရှိဘူးအဲ့တော့နောက်ပိုင်းမှာဖရားဆင်းလို့တော်တွေကကိုစားဆိုပြီးတော့ပေါ်လာကြတာဖရားမရှိတဲ့နောက်ပိုင်းမှာဖရားကိုကြီးမန်းပြီးတော့ထုတ်လုပ်ကြတာဥဒိဋ္ဌစီတီခေါ်တယ်နော်ဖရားဆိုတာကဥဒိဋ္ဌစီတီဖရားမရှိတော့လို့ဖရားကိုစားကြီးမန်းပြီးတည်ထားတာဥဒိဋ္ဌစီတီအဲ့တော့အဲ့ဒီဟာကိုဘိုးတော်တွေဘေးတင်တွေဝိဇ္ဇာတွေကသူတို့ရဲ့အတက်ပညာနဲ့ပေါင်းလိုက်တဲ့ခါမှာအောက်ကစင်ခံမြင့်ခံတွေပါလာတာဘာသာရေးကိုဝိဇ္ဇာတွေအတက်ပညာတွေနဲ့ပေါင်းမလိုက်တာသူတို့ကအဲ့ခါကျတော့စင်ခံရင်ဟိုစီးပွားတတ်တယ်လို့မြင့်ခံရင်ဘာဖြစ်တယ်လို့နော်အဲ့လိုမျိုးတွေဖြစ်လာတာဒါတွေကသူတို့ရဲ့ဒီလော့ကီအစီအစဉ်တွေပေါ့ဒါတွေကဘာသာရေးနဲ့ဘာမှမဆိုင်ဘူးလော့ကီအစီအစဉ်တွေကငကားတွေစင်တွေခံကြတာလေအဲ့တော့မြတ်စွာဘုရားဟာလုံးဝမဖြစ်နိုင်တဲ့ကိစ္စကတတိယဆံမှမရှိတာဘုရားကဖခင်ကတရိစ္ဆာန်ယဟန်တွေတရိစ္ဆာန်စိတ်ကိုမပေးထားဘူးလေယဟန်တွေကမြင်းလဲနွားလဲမစည်းရအောင်လေမြင်းလဲနွားလဲယဟန်တွေစီးခွင့်မရှိဘူးအဲ့တော့ဖခင်ကဘလို့လို့မြင်းပေါ်တက်ထိုင်မှာတော့နွားပေါ်တက်ထိုင်မှာစဉ်းစားကြည့်လေနော်အဲ့တော့ဒီဟာတွေကလော့ကီ line တွေလောက်ထားတဲ့ကိစ္စလေဘုရားမသားတွေကဥယောင်ယောင်နဲ့လိုက်ပြီးတော့ကိုးကွယ်နေကြတာမစဉ်းစားတာပေါ့နော်ဒါတွေကဘဲကစခဲ့တာဆိုတော့တိဘက်ကစတဲ့ဇလံပဲတိဘက်မှာကလော့ကီတန်တရာမန္တရာတွေကရောထွေးသွားတာအဲ့တန်တရာမန္တရာအနီးပညာတွေနဲ့ပေါင်းဆက်ပြီးတော့ဒီစင်ယုံနဲ့ဒီဖျားနဲ့ပေါင်းလိုက်ရင်တော့စီဝံတိုးပဲလို့ယာထုတက်မယ်လို့အာနာမြဲလို့ဖြစ်ကုန်ကြတာအဲ့တော့အဲ့ဒါလူတွေကလည်းပုထုဇဉ်တွေဆိုတော့ဒါကိုသဘောကျတယ်လေစီဝံဟုတ်ဟုတ်မဟုတ်စီဝံတက်တယ်ဆိုသဘောကျကိုးကွယ်ထားပဲလေအဆောင်သဘောဖြစ်သွားတယ်ဖျားကိုးကွယ်တာပေါ့ဖျားကအဆောင်ထားတာအိမ်မှာကိုယာထုတက်အောင်စီဝံတက်အောင်ဖျားကိုပင့်ထားတာအိမ်မှာကိုးကွယ်ခြင်းလို့မဟုတ်တော့ကိုးကွယ်ခြင်းတက်တက်ချင်းချင်းကြီးကြီးလေးလေးနဲ့ကြီးညိုစရာကောင်းတဲ့ဖျားဆင်းတို့ကိုးကွယ်တာအကောင်းဆုံးပဲယာထုတွေအာနာတွေယူရပြီးတော့ဒီလိုမျိုးစင်ခံမြင့်ခံတွေကမလုံတင်ဘူးဘာသာရေးမှာအဲ့လိုလော့ကီအစီအစဉ်တွေမပါတင်ဘူးပေါ့နော်အဲ့ဒါကြောင့်ယူယူလေးတက်တက်ချင်းချင်းကိုးကွယ်တာကောင်းတယ်ဝီနီတော်ရလည်းလုံးဝမအပ်ဆက်တဲ့ကိစ္စဖခင်ဆိုတာဆင်းပေါ်မှာမထိုင်ဘူးမြေပေါ်မှာမထိုင်ပါဘူးနော်ငကားပေါ်မှာလည်းမထိုင်ဘူးဖခင်ကခုနကယနေ့မြန်မာနိုင်ငံမှာငကားယုံဖခင်ကမားနေငကားထိုင်ဖခင်ဖြစ်နေတယ်လို့ကဖခင်ငကားယုံမရငကားထိုင်ဖခင်ဆိုတာငကားရဲ့အခွေပေါ်မှာတက်ထိုင်နေတာဥစဉ်တခါပြောဘူးပါလိမ့်မယ်နော်ငကားယုံဆိုတာငကားကပတ်ထားတာဖခင်ကိုဖခင်ကအထဲမှာရှိရမှာငကားကဟိုအပေါ်ကမိုးတွေယွာလို့နေနေပူလို့ဆိုပြီးတော့ဖခင်ကကိုပတ်ထားတာငကားကပတ်ပြီးတော့အပေါ်ကနေပြီးတော့အုပ်ထားလိုက်တာအဲ့တော့ဘုရားကအခွေထဲမှာရှိတယ်အပေါ်မှာထိုင်တာမဟုတ်ဘူးယနေ့ကျတော့သူကအခွေရဲ့အပေါ်မှာဘုရားတက်ထိုင်နေတယ်သူကအဲ့တော့ငကားထိုင်ဘုရားဖြစ်သွားတယ်နော်ငကားယုံဘုရားမဟုတ်တော့ဘယ်အဲ့တော့အဲ့ဒါကျတော့လော့ကီစီစဉ်မယ်အဲ့ဒါလဲသူကယတရားတွေခြေသားနဲ့စတဲ့ဇလန်းနေပဲသူကအဲ့တော့တချို့ကလည်းပြောလေမာကနောဆရာတော်စာအုပ်ကိုဖတ်ဖို့လည်းတည်လိုက်မယ်ဟိုဇံဘူပတိမင်းရှုခန်းဆိုပြီးတော့ပြောကြတာဟို
ဒါဘယင်ကအတ္တတွေမာနတွေအမတန်ကြီးတယ်ဒီတိုင်းတရားတော့ဟောလို့မရဘူးဘယင်အောင်ဖန်ဆင်းရမယ်ဆိုပြီးတော့ဘုရားကဘယင်အောင်ဖန်ဆင်းပြီးတော့သွားဟောပါတယ်ဗောအဲ့အဲ့ဒါကိုညီမှန်းပြီးတော့ဘုရားကိုမင်းဝတ်တန်စာဆင်နာပါတယ်ဆိုတော့ပြောကြတယ်တကယ်တော့ပိဋကတ်တော်မှာလုံးဝမရှိတဲ့ဇလံထွင်ထားတဲ့ဇလံဖြစ်တယ်လောကီသမားတွေကသူတို့ဟာဒီစာပေမှာမပါဘူးဆိုတာပြောခံရမှာဆိုလို့ထွင်ထားတဲ့လောက်ကျန်ဇလန်းတစ်ခုသာဖြစ်ပါတယ်เนาะဒီမင်းမြောက်တန်စာဝတ်တဲ့ဇလန်းလုံးဝစာပေထဲမှာမရှိဘူးအဲ့တော့ယတရားရှိတဲ့အနေနဲ့ဒီမင်းမြောက်တန်စာ၆ထုတ်ကြတာအဲ့တော့မင်းမြောက်တန်စာတက်တက်လွင်တော့ကြည့်လိုက်မေးကြည့်လိုက်အားလုံးကသူတို့ယတရားရှိတဲ့အနေနဲ့တက်ကြတာကြီးပဲเนาะဘုရားကိုမျက်မှန်တက်ပေးရတဲ့လူနဲ့နော်မျက်မှန်တက်ပေးရတဲ့လူရှိတယ်နောက်ကြရင်ဘုရားကိုကွန်ပျူတာတွေပိုင်လူရောက်မလာတော့မသိဘူးဘုရားเนาะဆိုတော့ဆိုရတယ်ခင်မြအောင်ဘုရားအဲ့တော့စိတ်ကူးတဲ့တာ၆ထုတ်ကြတာပေါ့เนาะသူစာပေထဲမှာတင့်တော့ရင်မတင့်တော့ရင်မစင်းစားတော့ဘူးပေါ့เนาะအဲ့တော့ဒါရီကဘုရားဆိုတာမျက်မှန်မျက်စိမှမမုံတာဘုရားဘာလို့မျက်မှန်လဲကိုမုံတာကိုဘုရားမုံနေခိုင်းနေတယ်ဘုရားဆိုတော့နော်သူကအမေကမုံတာကိုမုံတာအဲ့တော့ကိုမျက်စိကောင်းတော့ဘုရားကိုမျက်မှန်သွားထူလိုက်တယ်သူကနောက်ဘုံကအဲ့ဒါမျိုးလှူချင်တဲ့အောက်မှာချပေးလှူလိုက်ပေါ့နော်ဘာလို့ဘုရားမျက်မှန်သွားတက်ရတာတော့ဘုရားကမျက်စိမုံလို့လားဘုရားဆိုတော့နော်ဘာသာကြားနေမေးပြီလေအဲ့ဒီဘုရားကမျက်စိမုံလို့မျက်မှန်တက်ပြရသလားဆိုတော့ဘုရားကတော်တော်ဖြစ်သွားအဲ့ပြောကြခတ်သွားပေါ့နော်အဲ့တော့ဘုရားဆိုတာတော့ပါရမီဘုံတော်ကြီးမာနေမဲ့ဆိုဘုရားမျက်စိမမုံပါဘူးအဲ့တော့မျက်မှန်တက်ပေးကြမလို့ဘုရားကိုလှူချင်ကိုယ့်ကိုအေးစေးစေးလေးအောက်မှာချပေးလှူလိုက်ပေါ့နော်ဘုရားစီမှာပေါ့အေးဟုတ်တယ်အဲ့ဒါပြောပြပြလေလဝတ်တန်စာအားလုံးကယဟန်တော်မှာမအပ်တာလေဘုရားသားတော်ယဟန်တော်နေတော့မှလဝတ်တန်စာမဝတ်တဲ့ဥစ္စာကိုဘုရားရှင်မှာသွားပြီးတော့အဲ့ဒီလယ်ဘင်းမှာဆွဲကြိုးနေဆွဲပေးတဲ့ကိစ္စတွေကမဖြစ်တဲ့ကိစ္စလှူချင်လဲဆိုရင်လှူလို့ရပါတယ်ဒါပေမဲ့ဒီတိုင်းပဲရံမုံငွေနဲ့လှူလိုက်လေဒီဆွဲကြိုးနှစ်ဒေါင်းနဲ့လက်စွပ်တွေကိုဘုရားရံမုံငွေတက်လှူပေးလိုက်ရတယ်ဘုရားမှာသွားဆွဲပေးနေစရာမလိုဘူးပေါ့နော်ဘုရားဆိုပြီးတော့လို့အဲ့လိုမျိုးပေါ့ဖျားအဲ့လိုမျိုးမဖြစ်တဲ့ကိစ္စပါနော်ပြန်နောက်ပြီးတော့ဟိုကဖျားဆင်းလို့တော့အဲ့ပကံဒီနာမှာတော်တော်များလေးလာမိကလေးဘုံကြီးပေါ့လေဗျာတပီတော့တငယ်ချင်းအသိရေဆိုမင်းဖျားဟိုယောက်ျားလာမိမှလာလို့မိခံဗျာပြီးတော့ဒီဖက်ဒီမှာလည်းနိုဒီကောင်းလေးပေါ်လာရင်အဲ့ဒီအကြည့်ဆိုရဗျာအဲ့ဒါကြတော့ဗျာအဲ့ဘောမဖြစ်တင်တာပေါ့နော်။ဟိုတော့သင်္ကန်းဝတ်တယ်ဆိုတာရဟန်းတွေတောင်မှလုံးလုံးချုံချုံဝတ်ရတယ်လေ။အဲ့တော့ဘုရားဟာမဖြစ်တင်တဲ့ကိစ္စပါ။ချက်ပေါ်တာတို့ခုနတို့ဒီရင်ဘတ်တချမ်းကြီးတွေဟိုပေါ်နေတာမျိုးတော့အဆင်မပြေဘူးပေါ့နော်။အဲ့တော့ကြီးညိုပွဲကောင်းအောင်ထုလုပ်တင်တယ်ပေါ့။ဟိုကုသိုလ်ကတော့ဘယ်လိုပဲပူဇော်ပူဇော်ကုသိုလ်ရပြီးသားပါ။ဘာလို့တော့ဩဒိဋ္ဌဇေတိလေ။ကိုတတ်တော်တင်ကြဘုရားကိုမှန်းပြီးတော့ကိုယ်ကိုပူဇော်တာဖြစ်တဲ့ကြောင်းဘယ်စင်းလူပဲပူဇော်ပူဇော်ပါ။ကုသိုလ်ကတော့ရပြီးသား။သို့တော့ကိုကိုယ်ကိုယ်နဲ့ဘုရားကတော့ကြီးညိုပွဲဖြစ်ဖို့လိုတယ်လေ။ကိုကြည့်လိုက်တာနဲ့စိတ်ထဲမှာကြီးညိုစရာကောင်းပြီးတော့တရားတရားတက်စင်နိုင်တဲ့ရုပ်ထုမျိုးစင်းလူမျိုးဖြစ်တင်တာပေါ့နော်။အဲဒါဥစ္စနောအကြောင်းစင်းလူတော်တွေမှားလို့ရှိရင်ဥစ္စနောကစိုက်မရောင်းရင်ဘယ်တော့မှမယူ။စိတ်တိုင်းကြကိုကိုတိုင်းလိုချင်တဲ့ပုံစံစာမပါတဲ့ပုံစံတိုင်းပေါ့။သဘင်ပုံစံတန်းလက်ပုံစံတန်းတင်မနေခွင့်ပုံစံတန်းသင်္ကန်းပုံစံအားစကိုစိတ်တိုင်းကြကိုရမှာဥစ္စနောယူတယ်။သူများလူတွေလက်မခံအောင်။ကျွန်တော်စင်းလူလိုချင်တဲ့တော့မယူဥစ္စနောမယူ။ကြည့်လိုက်ရင်ကြီးညိုစရာမဖြစ်ရင်ကိုယ်စင်မှလားအကုသို့ဖြစ်တယ်တကယ်ဆိုရင်။ကြီးညိုစရာကောင်းနေမှာကြည့်လိုက်တာနဲ့ကိုတရားတရားဖြစ်နေရမှာ။အကြောင်းသလိုစဉ်လူတော်ဆိုလို့ချင်းလူနိုင်ငံဆိုလို့လက်မခံအောင်စိတ်တိုင်းကြရမှာအဲ့တော့ကိုယ်တိုင်အော်ဒါသွားမှာမယ်လိုချင်တဲ့သဘင်နဲ့ဒီနေ့မြန်မာနိုင်ငံမှာဆန်နှုံးကြီးတွေဖြစ်နေဖေဗျာမကြိုက်ဘူးဒါလုံးဝမဖြစ်တဲ့ကိစ္စလေဖေဗျာမှာဆန်နှုံးမရှိပါအောင်နော်ဖေဗျာသဘင်ကလက်နှစ်သက်ပဲရှိတယ်လက်နှစ်သက်ပဲဖေဗျာကဒီအနော်မတောင်ငန်းမှာဖျက်လိုက်ခဲ့တဲ့လက်နှစ်သက်ပဲရှိတယ်အဲ့တော့ဖေဗျာသဘင်နဲ့လက်နှစ်သက်ပဲဖျက်ရမယ်တီဝန်နိုင်ငံစဉ်လူတော်တွေကြည့်လိုက်အတူတူကြအောင်တယ်တီဝန်နိုင်ငံစဉ်လူတော်တွေကအဲ့ဒီနီးကိုလိုက်ထားတယ်သူတို့ကတီဝန်စဉ်လူတော်တွေမြင်မှုကြလိုက်မယ်ဆန်နှုံးလုံးဝမပါအောင်ဒီရဟန်းတွေတိုင်းမဲ့ကတော့နိုင်ပဲနည်းနည်းလေးမို့နေတာပဲရှိတယ်နည်းနည်းလေးမို့နေတယ်ဘုရားကမြန်မာနိုင်ငံကဇလုံးဖြစ်သွားတဲ့ပြဿနာကဘယ်ကစလဲဆိုတော့ဥဒ္ဓမသိရတဲ့လောက်ကတော့ရောင်ကြီးတော်ပြဿနာစတာစပင်ရနေပြီးတော့ဥဒ္ဓမဘုရားရှင်ရဲ့စပင်ကလက်နှစ်သိရှိတယ်ပြီးအလဲမှာနည်းနည်းလေးစုနေတယ်ဘုရားစပင်ကအလဲမှာနည်းနည်းလေးမို့နေတယ်ဘုရားစပင်ကလေအဲ့တော့မင်းဘုရားစပင်ကလက်ရရစ်ဒီတရုတ်ဘုရားလေးဆိုနည်းနည်းကြည့်လိုက်ဘုရားအခွေခွေလေးတွေဖြစ်လာတွေ့တယ်အဲ့ဒါမှန်တယ်အဲ့ဒါအမှန်ပဲလားဘုရားစပင်ကအခွေလေးခွေလေးရစ်ရစ်သွားတာလက်ရရစ်ရစ်သွားတာဘုရားစပင်ကလေအခွေလေးခွေလေးရစ်သွားတာအဲ့ဒါမှန်တယ်အဲ့တော့ပြင်အလဲမနည်းနည်းစုနေတယ်သူကပြင်အဲ့ဒီကနေရောင်ကြီးတော်တွေထွက်တယ်သူကမောင်းတော့ရောင်ကြီးတော်ခေါ်တယ်ရောင်ကြီးတော်အမဲအောင်တွေထွက်တယ်အဲ့တော့အဝေးရကြီးလိုက်ရင်ခေါင်းပေါ်မှာအမဲကြီးပေါ်နေတာပေါ့နော်အဲ့ဒါကိုပကြီးဆွဲတဲ့ပုံကိုရရောင်ကြီးတော်နဲ့ဇတုံးမကွဲဘူးဖြစ်သွားတာအဲ့ပကြီးဆွဲတဲ့ပုံကဇပင်ပေါ်ကနေရောင်ကြီးတော်ဆွဲတဲ့ခါမှာဇတုံးလိုဖြစ်သွားအောင်နောက်ကြာတဲ့ခါကျတော့ကာလာတစ်ခုကြာသွားတဲ့ခါမှာမပူစရာလည်းရန်သမန်းသန်းဇတုံးထင်ပြီးတော့ထုကြတာသူကအဲ့တော့ဖခင်မှာဇတုံးကြီးဖြစ်နေတော့တော်တော်ကိုယုံဆိုးတဲ့ကိစ္စဖခင်ကဇတုံးထုံးစရာလားလို့ဂရုံးတော့မှာဆိုတော့ဖခင်ကနော်အဲ့တော့ဒါတနိုင်ငံလုံးပြင်ရမယ်ကိစ္စနော်အဲ့တော့ဘုရားမှာဇလုံးကိစ္စပြင်သိပြီဒီဝန်နိုင်ငံကိုတွေ့ကြည့်တဲ့အဲ့တော့စဉ်နုတော်ထုတဲ့ပြိခရာဆိုင်တွေဘာညာအကောင်လုံးကဒါတွေပြင်ရမယ်ကိစ္စတယ်နော်အဲ့တော့ဥစ္စာစိတ်တိုင်းကြသွားမှာဇလုံးမကြိုက်ဘူးပြန်ပဲတခါပြောရတယ်စဉ်နုတော်ကိစ္စတော့ကအဲ့ဒီထုတဲ့လူကရှင်မရတဲ့ဒီတနိုင်ငံလုံးဒီလိုပဲလုပ်နေတာမလုပ်တနိုင်ငံလုံးဥစ္စာမလုပ်ဘူးလို့ပြက်ပြက်လို့ဆိုအဲ့တော့ပြန်ဖြတ်ခိုင်းရတော်တော်ဖြတ်ခိုင်းရတယ်သူမဖြတ်ချင်ဘူးသူကဇလုံးနဲ့မှကြည့်ကောင်းနေတာဘုရားဇလုံးနဲ့ကြည့်ကောင်းမလားလို့ဘုရားကိုတို့နော်အဲ့တော့မရဘူးလို့အဲ့တော့လက်နှစ်သက်ပဲဘုရားသခင်လက်နှစ်သက်ရှိရမယ်လက်နှစ်သက်ဆိုတော့တော်ပြီပေါ့ဘုရားကောင်းပါပေါ့နော်အဲ့ဒါဆိုရင်လက်နှစ်သက်ထားပြင်နှရွက်
မင်းမဆိုလည်းတို့တွဲကြနေတယ်ဒါလည်းဥစဉ်မေးချက်ဘာလို့တွဲကြတယ်လဲမေးတော့ပထမရည်ရွယ်ချက်ကတော့ तू ကတောက်စင်းလူတော်တွေကသူကတွဲကြနေတဲ့ခါပဲ့သွားမှာဆိုလို့နည်းနည်းလေး तू ကထိနေတာပခုံးမှာထိပေးထားတာနရွက်ထိတာမဟုတ်သူကအောက်ကကြောက်ဆွဲလေးရထိနေတာအဲ့နောက်ပိုင်းလူတွေကနားမနေတဲ့ခါကျတော့ဘုရားတွေကပခုံးထိပါတယ်ဆိုပြီးတော့အကုန်ထိကုန်ကြတာကျင်းစင်းတော်တွေမှာကောဒီတောက်စင်းလူတော်တွေမှာအကုန်လုံးပခုံးထိကုန်တာဘုရားတွေကပခုံးထိမထိပါဘူးခြေတာတော့မှန်ပါတယ်ဒါပေမဲ့ဟိုပခုံးထိလောက်အောင်ဒီမခြေပါဘူးအဲ့တော့ပခုံးထိတဲ့ကိစ္စလည်းဖြတ်အကုန်ဖြတ်ရအောင်ဖြတ်ရအဲ့လိုမျိုးတွေပေါ့နော်အဲသင်္ကန်းဆိုရင်လည်းခုနကရင်ဘက်ဒီဒီဟာတွေညင်သားတွေမပေါ်ပါဘူးဖုံးလုံးလုံးချုံချုံရှိနေရမယ်ဒါမျိုးပေါ့နော်အဲ့လိုပြောပြရအဲ့လိုမျိုးရှင်ကအွန်လိုင်းကနေပြရပါဗျာဆရာတော်ဗျာရဲ့တပည့်တော်ရှော့တာခွင့်ပြပါအရှင်ဗျာရဲ့အနောက်တိုင်းတွင်လည်းတန်တာပြည့်နေသောတန်ဃာတော်တို့အားယာတိရူတာအေးသောကြောင့်ဆရာတော်များသင်္ကန်းရောင်အင်ဂျီများဝတ်တာမြင်ရ၍ဒွဲတော်မှာအင်းကြီးအုတ်ထုတ်ခြေအိတ်ကျိုးတိုင်းဖက်နှံများလှူခဲ့ပါရဲ့ဗျာ။ဒီမှာအဲ့လိုလှူခဲ့လို့လေဒွဲတော်မြတ်စွာဘုရားရှင်ချမှတ်ခဲ့တဲ့ဝီနီးနဲ့မညီတဲ့အတွက်ဒွဲတော်မှာငရေကြီးပါလားဗျာ။ဒွဲတော်ကငရေရဲ့ချားမှနေနေတာပါရှင်ဗျာ။ဟိုတီလန်းဖြတ်စီလို့တဲ့စေတနာမပါတော့ကြောင့်အကုသိုလ်တော့မဖြစ်ဘူးပေါ့နော်။ဒါပေမဲ့တီလန်းဖြတ်တယ်လို့တော့ဖြစ်နေတယ်။အဲ့တော့ဟိုခြေအိတ်ကတော့လှူလို့ရပါတယ်။အင်းကြီးတို့ဘောင်းပင်တို့ခုနကျိုးတိုင်းဖက်နဲ့တော့တော့မလူပါဘူးရဟန်းနဲ့မစည်းကောင်းဘူးရဟန်းတို့နဲ့ SMS ခြုံထဲနှစ်ထပ်ပင်ကန်းဒုဂုတ်เนาะဟိုဆောင်အဲ့ဒါတွေပဲလူရမှာပေါ့ရှေးအိတ်လူလို့ရတယ်ပေါ့နော်အဲ့ဒါတွေကရတယ်အဲ့တော့ကိုကတော့သီလဖြတ်စေလို့တဲ့စေတနာမပါတဲ့အတွက်ကြောင့်တော့ကို့မှာတော့အကုသိုလ်ဖြစ်မသွားဘူးပေါ့ဒါပေမဲ့သာသနာပြုပြောပြီးတော့သာသနာဖြတ်တယ်လို့ဖြစ်သွားနေတယ်မနေ့ကမှဥစဉ်စာတစ်ပုဒ်ရေးလိုက်ပါတယ်เนาะမြောင်မြတ်စေတော်ကြီးကိစ္စတုံးကလေမြောင်မြတ်စေတော်ကြီးကနေမကောင်းဖြစ်တော့စေယုံတက်ရတယ်လေမြောင်မဆရာကြီးနေမကောင်းဖြစ်တော့ဆေးရုံတက်တော့တကားဥထင်ဝင်းเนาะဆရာတို့ရဲ့တကားကြီးဥထင်ဝင်းကဒီဟွာပေါ့เนาะဒီတာသနာဝန်ဆောင်အသင်းပေါ့เนาะဆရာကြီးအဲ့တော့တကားဥထင်ဝင်းကနေပြီးတော့ဆရာတို့ကြီးကိုလာကြည့်တယ်လာကြည့်တဲ့အခါမှာအဲ့ဒီကလားလေးတယောက်ကနေပြီးတော့ညနေဘက်လာကြည့်တာဆရာတို့ကြီးဟိုတကားဥထင်ဝင်းကအဲ့တော့တကားအဲ့ဒီကလားလေးဆေးရုံဆောင်ကလားလေးကနေပြီးတော့အကိုကြီးအကိုကြီးတဲ့ဆရာကြီးကိုကက်ဖို့တဲ့ညစာသမင်းယုံမလားပေါ့သူကကလားလေးလာပြီးတော့ဟာတဲ့မင်းကလည်းကွာတဲ့ဆရာတော်ကြီးညနေစားမလားကွာလဲဆိုတော့ဟာတဲ့အကိုကြီးကလည်းတဲ့ဟိုဘက်အခန်းမှာဆရာတော်ကြီးကုန်စားနေတာတဲ့ဆိုတော့ကလားလေးကပြောတယ်ကျွန်တော်ပဲစီစဉ်ပေးနေတာပေါ့တော့မင်းဟုတ်လို့လားဟုတ်တယ်တဲ့ကျွန်တော်ကိုယ်တိုင်ဝယ်ပေးနေရတာတဲ့ဆရာတော်တွေကညနေစားဆိုတော့အဲတကားဥထင်ဝင်းကသွားကြည့်ရောသွားကြည့်တော့အခန်းထဲမှာတကယ်ကိုချက်ချနနခရင်နဲ့ဇုံးနဲ့ဆရာတော်တွေကုန်စားနေကြတာပေါ့အဲတော့တကားဥထင်ဝင်းကဆရာတော်ကြီးကိုပြန်ပြောပြတာဒီလိုဒီလိုပဲဆိုတော့ဆရာတော်ကြီးကဆေးရုံကဆင်းတော့တန်ခါးတွေကိုဩဝါဒပြန်ပေးတာအဲကိစ္စအောင်အဲတော့တကားတကားမတွေဟာတဲ့ဟိုကောင်းစီလို့လည်းစင်တယ်လောက်ကြပြီမဲ့သာသနာကြောင့်နားမလဲဘူးဖြစ်နေတယ်တဲ့သာသနာကြောင့်နားမလဲပဲနဲ့ဂိလန္ဒာပဲစားခေါင်းတယ်အားစားမှအားရှိမယ်အားရှိမှတရားဟောနိုင်မယ်စားချနိုင်မယ်ထင်ပြီးတော့ကဲ့နေကြတယ်တဲ့သာသနာကြောင့်နားမလဲလို့ဖြစ်တာတဲ့အဲ့တော့ကိုကတော့တိလားဖြစ်စီလို့လည်းစိတ်မပါပြင်မဲ့လေတဲ့သာသနာဖြတ်ရောက်နေတယ်တဲ့ဆရာတို့ကပြောတယ်သာသနာပြုတ်ကမရောက်ဘူးတဲ့ဒကာမတွေချက်ချက်သတိထားဆိုဆရာတို့ကဩဝါဒပြန်ပေးတယ်အဲ့ဒါသာသနာပြုတ်ကမရောက်သာသနာဖြတ်ရောက်နေတယ်နော်မရွယ်ဘူးနော်ဖြတ်ဖို့လုံးဝမရွယ်ဘူးမရွယ်မဲနဲ့ယူဖြစ်သွားတယ်သာသနာဖြတ်တယ်လို့ဖြစ်သွားတယ်အဲ့တော့ညနေစာလုံးဝမကဲ့ရအောင်အဲ့တော့ဂိလန္ဒာပဲနေမကောင်းကတ်ရမယ်နေကောင်းမှအလုပ်လုပ်နိုင်မယ်စားရမယ်ဆိုတော့ပြောတာနော်မဟုတ်ပါဘူးနော်အဲဆယ်ရိုးရအကြောင်းသာသနာဖြတ်ရောက်နေတယ်ပြောတာအကြောင်းသူတို့ကိုကတော့သာသနာဖြတ်ဖို့မကြည်ရွယ်ဘူးဒါပေမဲ့သာသနာဖြတ်တယ်လို့ဖြစ်နေတယ်ဆိုတော့ပြောပြတာနော်ရှင်များတို့ကတော့ဒီကဟောရတဲ့မှာဒီဘုရားရှင်တို့ရဲ့ရှင်ဘုရားရှင်လက်ထက်မှာမရှိဘူးလို့ပြောတာဒီလိုလည်းမှတ်ပြီးတော့ကတော့အီဂျစ်နိုင်ငံနေပြီးတော့ဘုရားရှင်တို့ကပေါ်လာတယ်လို့ပြောကြတာပေါ့ဒါပေမဲ့ဟိုတဲကူကဟိုဒီကနေ့ထူထားတဲ့တရားရည်မှာတဆူကဘာရေးထားလဲဆိုတော့လွန်ခဲ့သောနှစ်ပေါင်း2600ကျော်ဘုရားရှင်လူလူတွေရေးထားတာအကြောင်းတို့အများကြီးအောင်ဒီကုဋေကဆက်ပေါ်လာပြီးတော့ဒီဖြစ်နေဆိုတာလေးရှင်းပြပြောပြပါအဲ့တိတိကျကျရတော့ခုနတခါပြောသလိုပါပဲเนาะအဲ့လိုမျိုးအဲ့ဒီခုနကခက်ကပဲဦးဇနုတိတိကျကျတော့ဦးဇနုတက်ကြီးတော့မမှတ်မိတော့ဘူးပေါ့အကျမ်းပြန်တော့အဲ့လိုမျိုးတော့ဦးဇနုခုနမမှတ်ထားပါတယ်အဲ့ဖတ်ပြထားဖတ်ပူထားတယ်ပေါ့เนาะအဲ့လိုအေဂျင့်တို့ဘာတို့ကစတယ်ပေါ့တို့ဒီစင်းနုတို့ဟွာတွေကအေဂျင့်တို့ sorry စင်းနုတော်ကြတော့ဦးဇနုဒီနောက်ပိုင်းဦးဇင်းတင်တာအာတော့ကခက်ဖြစ်လိမ့်မယ်အာတော့ကခက်ရောက်တဲ့ခါမှာဦးဇနုစင်းနုတွေထုခဲ့ကြတာတော့ဖတ်ရတယ်အဲ့လက်ရှိဒီဗိုလ်တက်ကရကစင်းနုတော်တွေဆိုလို့ကျင်တာအာတော့ကလက်ရအောင်ယူဆကြတာလေအဲ့လိုမျိုးပေါ့အဲ့တော့အာတော့ကခက်ရောက်တဲ့ခါတော့တေချာသွားပြီဘုရားစင်းနုတော်စပေါ်နေပြီပေါ့အဲ့ဒီမှာဘုရားစင်းနုတော်တွေကိုတို့စပြီးတော့ထုလုပ်နေကြပြီပေါ့နော်အဲ့လိုမျိုးရှိတယ်အဲ့တော့ဘုရင်စင်းနုတော်ကဦးဇနုဘုရားထံမှာလုံးဝမရှိတာတော့တေချာတယ်အဲ့တော့အာတော့ကလက်ထက်လောက်မှာတော့ပေါ်လိမ့်မယ်လို့ယူဆရတယ်ပေါ့နော်ဘုရားစင်းနုတော်တွေကဒီဘုရားရှင်ကိုစားထုလုပ်ဦးဆိုရင်ကိုယ်ကြကြတာပေါ့နော်2600ပါဆိုတော့2600လုံးဝမဖြစ်နိုင်ပါဘူးလုံးဝမဖြစ်ပါဘူးဖြစ်ပါဦးရှင်ပြဖုန်ကြီးចောင်းနေမှာမင်္ဂလာအဲ့ခံပွဲတွေလုပ်လို့တင့်ပါလားအော်မတင့်ပါဘူးခုနကတကယ်ရောမေးသေးတယ်သူကဖုန်ကြီးဆောင်ဆိုတာပရိယပတိပဲလုပ်တဲ့နေရာပါမင်္ဂလာဆောင်တဲ့နေရာမဟုတ်ပါဘူးနော်အဲ့တော့ပရိယတိအလုပ်ပတိပတိလုပ်ကိုလိုအပ်မဲ့နေရာသာဖြစ်ပါတယ်အဲ့တော့ဒါသာသနာမြေမှာအဲ့လိုလောကိစ္စတွေလုပ်တာလူတွေတော့မကောင်းပါဘူးနော်မကောင်းပါဘူးအကုသိုလ်ဖြစ်စီပါတာအဲ့တော့ဦးဇနုဖျားပွဲတွေလုပ်တဲ့ခါမှလည်းအဲ့လိုပြောဖြစ်တယ်ဖျားပွဲနဲ့မှဖျားပွဲလုပ်တယ်
ပြီးရင်လူတွေကအိမ်မှာအမိုက်တွေပြစ်ကြတယ်ဘုရားဝန်ထဲမှာအမတန်အပြစ်ကြီးပါတယ်နော်ဘုရားပွဲစည်းတဲ့လောက်ကြတယ်ဘုရားဝန်ထဲမှာပဲလေအဲ့တော့ဒီဘုရားဝန်ထဲမှာပဲအမိုက်တွေပြစ်ကြတယ်လူတွေကဖနက်စည်းမှာဆိုကြောက်နေကြမပြစ်မှာကြမကြောက်ကြအောင်ဘုရားဝန်ထဲမှာအမိုက်တွေပြစ်တယ်ဘူးခုံတွေပြစ်ပခဲ့တယ်တချို့အညစ်အကြေးတွေဆုံးခဲ့ကြသေးတယ်နော်ဒါအဲ့ဒါကျတော့တို့မကြောက်ဘူးပေါ့ကျွန်တော်အဲ့လိုမျိုးပေါ့အဲကြောင့်ဘုရားဝန်ထဲမှာကျောင်းဝန်ထဲမှာအဲ့လိုမင်္ဂလာဆောင်တွေကမလုပ်သင့်ပါဘူးဒါဘုရားဝန်ကျောင်းဝန်ဆိုတာတရားဓမ္မတွေနဲ့ပြောင်းလဲရမယ့်နေရာပါအာဟုသူတွေနဲ့ပြောင်းမယ့်နေရာမဟုတ်ပါဘူးနော်ဒီမှာဟောလေးနာဒီကရောက်ပြီးမိတဲ့ဘေးပေါ်ထပ်ဖြည့်ဆော့ပြီးတော့မိတာပါဟုတ်ပါဘူးတချို့ဟိုတချို့မင်္ဂလာပွဲကြီးတော့အဲ့လိုမဟုတ်ဘဲနဲ့ဆုံးကျွေးတဲ့မင်္ဂလာပွဲကြီးလည်းရှိတယ်အဲ့လိုမျိုးကြီးတော့အဲမင်္ဂလာဆုံးကျွေးကြလीနော်အဲ့လားလည်းကတော့ကြပါတယ်ဟိုသူတို့တို့ဆိုင်းနေပုံနေတဲ့အခမ်းအနားတွေကတော့တောင်းမှလုတ်ခွင့်မရှိဘူးပြောတာပါနော်ဟိုမင်္ဂလာဆောင်တဲ့အနေနဲ့ဘာမှအထူးမလုပ်ဘူးတောင်းမှပဲဆုံးခဲ့တဲ့တရားနာတယ်ဆိုဒါကလုတ်ကောင်းတဲ့ကိစ္စပါလုတ်တင်ပါတယ်နော်ဘုရားရှင်လည်းလက်ထက်မှာလည်းဒီမင်္ဂလာဥတရားတွေဘုရားရှင်လည်းဟောနေတာပဲလေဒါရပါတယ်ဘေကုန်းမိမယုံကြည်ရှိပါဘူးရှင်တော်ရှိတော်ရှင်လားကြောင်ကြောင်သားပြီဒီတမေကုန်းမေးလို့ကောင်းနေကြတယ်ကဲအဲ့ဒါတိတ်လိုက်ကြအောင်နော်ဆရာရှင်ပြန်ပြန်မင်းပြည့်တော့ကုသိုလ်ဝါးဝါးတွေကိုအများသိမှုပေးပါရင်ဒီပေးစွာရှောက်ပြပါတယ်ခင်ကဲအလုံးလိုက်ဆိုမယ်အရှင်ဖေယျာဘုရားတပည့်တော်တို့သည်ယနေ့ယခုဣင်္ဂဗျာကာရကသင်္တန်းကိုโยเทสวาตะหยอกตินอยู่ลิลาจะบากงอิอะရှင်พยาอิงกุโตก้องมุตินิพพานยอกจองท่องปันก้องติจิตปาเสตาอะရှင်พยาอิงกุโตอิพ่อบากะโกมิบาสยาตังการออปองกายกาไดกามะอปองกายกาไดกามะอปองแนอปองเนตะกวะตัตตวะหุตะมะโรอาตัตตวะหุตะมะโรอาอะมะเมวีจาบากุงอิอะมะเมวีจาบากุงอิอะมะยาจาหฺยีจันมาจาติจันมาจาติชันตาจาติชันตาจาติวันตาจาติชันตาจาติชิจาบาสิโตชิจาบาสิโตอาโลจาจาตะมะอะมะရှိတော်မူကြပါကုန်သောသာဓုသာဓုသာဓုအာလောသာသာသမယအမယအမယအမယရှိတော်မူကြပါကုန်သောသာဓုသာဓုသာဓုအာလောသာသာသမယအမယအမယအမယရှိတော်မူကြပါကုန်သောသာဓုသာဓုသာဓု